ပရိသတ်များအားလုံးပဲမင်္ဂလာပါရှင် NK Storybook Channel ရနေပြီးတော့ပရိသတ်ကြီးအားလုံးကိုပြန်လည်ပြုစုစုပါရရှင်ဒီနေ့ပရိသတ်ကြီးကိုရွေးချယ်ပေးထားတဲ့ဇာတ်လမ်းလေးကတော့ဝေဝေအောင်ရေးသားထားတဲ့ရှင်ခွင်ဦးဆိုတဲ့ဇာတ်လမ်းလေးကိုရွေးချယ်ပေးထားတာဖြစ်ပါတယ်ဟုတ်ကဲ့ပရိသတ်များရှင်ဇာတ်လမ်းလေးမစသေးခင်မှာတော့အရင်ဆုံးချစ်တဲ့ NK Storybook Channel လေးကို Subscribe နဲ့ Notify Bell လေးဖွင့်ပြီးတော့အားပေးသွားဖို့အတွက်ကိုတောင်းဆိုချင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ရှင်ဒါဆိုရင်တော့ပရိသတ်ကြီးအတွက်ဝေဝေအောင်ရေးသားထားတဲ့ရှင်ခွင်ဦးဆိုတဲ့ဇာတ်လမ်းလေးကိုအခုပဲစတင်မှာတော့မယ်ရှင်။ရွှေတကုံရှင်ပြန်มาဖြစ်ပါတယ်။တနင်္ဂနွေနေ့ညမို့ခရိုင်းညတွေထက်ကိုလူစီကားနေပါတယ်။ចောင်းပေရဲ့ရုံပေရဲ့မို့ရုံသမားចောင်းသမားတွေနဲ့ဖះရင်ပြန်တစ်ခုလုံးကစီကားနေပါတယ်။ဒီလိုမျိုးစီကားနေတဲ့လူအုပ်ထဲဝတ္တန်နဲ့ဟေမန်လည်းပါပါတယ်။ပြီးတော့သူတို့ရဲ့အန်တီလေးမေသူလည်းပါပါတယ်။ဖះဖူးလာသူတို့ရဲ့ထုံးစံအတိုင်းဖះကိုជីညိုလိုက်ဖះဖူးလာသူတွေကိုငေးမောလိုက်နဲ့ရှင်ပြန်မှာမျက်ဝန်းတွေကဟိုမသည်ကူးလူးနေကြပါတယ်။အထူးသဖြင့်ဝတ္တန်ဟေမန်နဲ့မေသူတို့စီအကြည့်ပေါင်းစုံကရောက်နေပါတယ်။ဝတ္တန်ဟေမန်တို့ကလူငယ်ပြီးပြီးကယူမဆိုင်အရေးမထားသလိုပုံစံမျက်နှာပေးလေးတွေနဲ့လမ်းကိုဟန်မပြက်ရှောင်နေကြပေမဲ့မေသူကတော့အရင်ပြုံမထွက်တာကြပြီဖြစ်တယ်။ဝိပုနေကြဖျားကြီးလေးစုဖြစ်တဲ့ကောနာကုံကကုတန်ဂောရမကတ္တပမျက်စွာဖျားကြီးလေးစုကိုလက်ရရဲ့ပူဇော်ကတော့ပြီးတော့စိတ်ပတိစိတ်နေကြဆူတောင်းပြည့်ဖျားဘက်ကိုသွားဖို့လဲစိတ်ကစောနေမိပါတယ်။မေသူကစိတ်စောနေပေမဲ့ဝတ္တန်နဲ့ဟေမန်ကလှပတဲ့မျက်နှာလေးတွေကိုမော့ပြီးတော့မော်ရဂယ်လေးတွေလိုလမ်းလျှောက်နေကြတဲ့ဖျားဆောင်ထဲမှာထိုင်နေကြတဲ့ရွယ်တူယောက်ျားလေးတွေတည်းကမျက်စိစပွဲထိုင်စရာဖြစ်နေတယ်။သူတို့အရွယ်ပြီးတော့သူတို့ item ထုတ်တာကိုမေသူမတားမြစ်ချင်ပေမဲ့ဂျားရီကနေအနီးခတ်တာကမေသူပါ။မေသူဒီလောက်လူများကြားထဲမှာမနေချင်ဘူး။ဒါကြောင့်တူမနှစ်ယောက်လက်ကိုဆွဲရင်းနဲ့လောလောလေးကိုရှောက်လိုက်ပေးပါတယ်။လာပါဟေမန်ရဲ့ဒီဘက်ကလူများပါတယ်ဆူတောင်းပြည့်ပဲပဲသွားရအောင်ပါဟေမန်သွားလာလာလေးတွေကိုဖော်ပြီးတော့ရည်ရင်နဲ့သူ့အတော်ဆလိုက်ပါတယ်ဘာလဲလူတွေများလို့အန်တီလေးရရှက်နေပြီလားဒါကြောင့်အန်တီလေးရအပြိုကြီးဖြစ်နေရဝတ်တန်းကလည်းဟုတ်သွားပဲအန်တီလေးရလူများလည်းဘာဖြစ်လဲသူတို့ပြန်ကြည့်ရင်ကိုကလည်းပြန်ကြည့်လိုက်ပေါ့ဒါများခက်ခက်လွန်းလို့ခေတ္တသမီးပြီပြီသူတို့ကရရဲ့တင်းတင်းပို့ပွင့်လင်းလင်းနဲ့ပြောရဲလွန်ကြည်ရဲလွန်ဖြစ်ကြပြီမဲ့မေသူဘသူ့ကိုမှမကြည့်ချင်ဘူးကြည်လည်းမကြည့်ရဲဘူးကိုကြည့်မှလည်းမလို့လားတာကြောင့်ကဲပါဟိမန်ရဲ့အန်တီလေးဆူတောင်းပြည့်ပဲသွားခြင်းမီတူမနှစ်ယောက်ကိုဆွဲပြီးတော့ဆူတောင်းပြည့်ဘက်ကိုရှောက်လာတာကြောင့်ဝတ္တန်နဲ့ဟိမန်စိတ်ထကြသလိုမျက်နှာလေးတွေနဲ့အတော်ခွန်ရာကိုပါလာကြပါတယ်စိတ်ထဲမှာတော့အန်တီလေးကိုမကြည့်ဘူးတကယ်ဆိုအန်တီလေးအသက်ကဘယ်လောက်ရှိသေးလို့လဲ30ကျော်40နေပါဆိုတော့အခုခေတ်မှာတက်တက်ကြွကြွနဲ့သွားလာနေကြစေအရွယ်ပါသူတို့အကြောင်းကဆီယမတွေဆိုတာပြန်လို့ကားကိုကိုယ်တိုင်မောင်းပြီးတော့အကြောင်းကိုလာပြီးတော့စာတင်ကြတာပြီးတော့နောက်ထပ်တန်းတန်းနေလဲဆက်ပြီးတော့တက်နေကြတယ်တက္ကသိုလ်ဝင်ထဲမှာအားလုံးကတက်တက်ကြွကြွနုံနုံကြကြပဲအခုကြည့်ပါဦးအန်တီလေးပုံစံကသူ့ကိုယ်သူ50ကျော်60နီးပါးအဖွာကြီးအလားသပင်ထူထူကိုအပြောင်လှန်သိမ့်ပြီးတော့နောက်ဖက်မှာနောက်တွဲစုံထုံထားတယ်။အနက်ပေါ်မှာအဝါဇက်ပါတဲ့စိမ့်မိုက်ကဲအင်ကြီးလက်ရှိလုံကြီးကအနက်ပေါ်အဝါဇက်တွေပါတဲ့အင်ဒိုနီးရှားလုံကြီးကိုဝတ်ထားတယ်။တကယ်ဆိုစိမ့်မိုက်ကဲဝမ်းဇက်ဖြစ်ဖြစ်ပါတီဝမ်းဇက်ဖြစ်ဖြစ်ဝတ်လဲရတာကိုမဝတ်ဘဲနဲ့တမင်လွှဲဝတ်ပြီးတော့သူမအလားကိုအင်ကြီးဘဝနဲ့ဖုံးကွယ်ထားတာ။တကယ်ဆိုအန်တီလေးကမမေထက်တနည်းနည်းမြငယ်ပါတယ်။အန်တီလေးကလူကြီးပုံဖမ်းပြီးတော့လူကြီးဆန်တလောက်မမေကသူ့ကိုယ်သူငယ်အောင်စပင်ကောက်ပြီးတော့ခတ်တူတူထားပြီးဝတ်တာစားတာကလည်းမိမအင်ကြီးထက် ready made အင်ကြီးတွေသာအဝတ်များပါတယ်။တကယ်လို့ရှင်ကြည့်မယ်ဆိုရင်တော့လှတာအန်တီလေးပါကိုကုတ်ကိုလည်းလှမှန်းတည်ရဲနဲ့ဘာဖြစ်လို့များအလှကိုဖုံးကွယ်ထားရတာပါလဲ။ဟေမန်တို့သဘောအရဆိုရင်တော့အန်တီလေးကိုအလှပြင်ဆိုင်ကိုခေါ်သွားပြီးတော့စိတ်တိုင်းကြတာပြင်ပေးလိုက်ချင်ပါတယ်။ဒါပေမဲ့တိုင်ဝတာလှုပ်ပါများရင်လှုပ်လာမှာအန်တီလေးကတော့မလှုပ်ရေးချမလှုပ်ပါသူ့ရဲ့ mobile style ကိုလည်းပြောင်းလဲပြဖို့စိတ်မကူဒီလိုနဲ့ဆူတောင်းပြဖေဟာကိုရောက်လာခဲ့ကြပါတယ်အတိတ်ထံဝင်သူဖေဟာရှိခိုးသူတွေနဲ့ပြည့်နှက်ပြီးတော့ခုံမြင့်မြင့်ပေါ်မှာနေရာလည်းမရှိရမို့ဝတ်တန်တဲ့ဟေမန်ဖေဟာရဲ့ဘေးဘက်တီမှာရှိနေမိကြပါတယ်မေသူတသားကုတ်ပြက်လေးနောက်မှာရရင်နဲ့ဒူမနှစ်ယောက်ကိုလှည့်အကြည့်မျက်ခုံးအစုံကပင်တက်သွားပါတယ်။ဝတ္တနဲ့ဟေမန်ရဲ့အနာမှာကောင်လေးနှစ်ယောက်ပါလား။အသားဖြူဖြူမုံမုံရီရီပုံပေါက်နေတဲ့ကောင်လေးနှစ်ယောက်ရဲ့မျက်ဝန်းတွေကဝတ္တနဲ့ဟေမန်စီပဲရှောင်းနေပြီးတော့ဝတ္တနဲ့ဟေမန်ကလည်းမသိလို့လားတိရက်နဲ့မမြင်ဟန်ဆောင်နေရလားမသိဘူး။မေသူသူတို့ကိုကြည့်နေမှသိတော့အငယ်မဟေမန်ကသူ့စီကိုပြေးလာပြီးတော့မေးပါတယ်။ဘာလဲအန်တီလေးဒီနားမှာလာနေလေ
တို့မနေ့ရောက်လုံးအနားကိုရောက်လာမှာလူနေတဲ့ကိုပြပေါ်တက်ပြီးတော့မိသူစိတ်ပတိစိတ်လိုက်မိတယ်အတော်ဖြစ်သူရဲ့အဖြစ်ကိုကြည့်ပြီးတော့ဝတ်တန်ကိုဟိမန်မှာကြည့်ပြီးတော့ရှိလိုက်မိပါတယ်အန်တီလီကတော့မှန်းလေဦးအန်တီလီအေးစိစိထိုင်ပြီးတော့ပတိစိတ်နေမှာသူတို့နေ့ရောက်ပထမနေ့ရောက်ပြန်ရှောင်းလာခဲ့ကြတယ်ဒီချိန်ထိတိုင်အောင်ခုနကောင်းလေးနေ့ရောက်ပထမနေ့ရောက်မှရှိနေကြတော့မှာနေ့ရောက်
ားပေါ်မှာမြင်နေရတဲ့အဝေးရအဆောက်အဦးတွေကိုငေးကြည့်နေမိကြတယ်။ဟေမန်တင်းရင်မှာဝတ်တန်ကိုတီးတိုးပြောလိုက်မိပါတယ်။ဝတ်တန်အခုကိုမကြည့်နိုင်အောင်နော်။အဲ့ဒီရက်နေတဲ့နှစ်ယောက်ထဲကဟိုဘက်ကတယောက်အတိတ်ကမလား။ဟေမန်ရဲ့စကားကြောင့်ဝတ်တန်ကမကြည့်သေးဘဲနဲ့ဟိုလိုလိုဒီလိုလိုလုပ်နေပြီးတော့မှသူတို့နဲ့မလမ်းမကမ်းမှာရက်နေတဲ့လူရဲ့နှစ်ယောက်ကိုလှမ်းကြည့်လိုက်ပါတယ်။နှစ်ယောက်စလုံးကဖြူဖြူမြင့်မြင့်ချောချောလေးတွေပါ။နှစ်ယောက်ထဲကပုံမြင့်ပြီးတော့ပိုချောတဲ့လူရဲ့ကိုကြည့်ရင်းနဲ့ဝတ်တန်ကောင်းကျင်လိုက်ပါတယ်။ဟုတ်တယ်ဟာအတိတ်ကပဲဘသူ့ကိုလာဆောင်နေရလဲမသိဘူး။အေးဟာငါတို့ရောက်ကြတဲ့ဟာသူတို့အရင်ရောက်နေကြတာ။သူတို့နှစ်ယောက်အဓိကရှိရာကိုကွက်ကြီးကွက်ကြီးနဲ့လုံနေကြသလိုအဓိကတို့နှစ်ယောက်ကလည်းသမတို့နှစ်ယောက်ရှိရာကိုမသိမသာလှမ်းကြည့်နေကြတာတွေ့ရတယ်။ဟေမန်ပါဇက်ကလေးပိတ်ပြီးတော့ခူးခူးခက်ခက်ရှည်လိုက်မိတယ်။ငါသူ့ကိုမြင်တော့ရှုခင်းသာတော့အဖြစ်ကိုသတိရတယ်။ဝတ်တန်ကလည်းဟေမန်နေတူမျက်နှာကိုမော့ပြီးတော့အာပါတရားကိုရေးပြလိုက်တယ်။အေးလေအဲ့ဒီတော့ငါတို့ကိုမြင်တာသူမသိလို့မဟုတ်ရင်သူဒီလိုတောင်ရဲရဲမှာမဟုတ်ဘူး။သူတို့နှစ်ယောက်စီကရည်တန်ကြတော့အတီကပခုံးတွန်းတွန်းနဲ့သူတို့စီကိုစူးစမ်းတယ်လို့လန့်ကြည့်နေတယ်လို့တငယ်ချင်းဖြစ်သူကြည်သားကလည်းမတိမသားလေးဆွေကြည့်နေပါတယ်။ဝတ်တန်မျက်ခုံးတွန်းပြီးတော့လန့်ကြည့်နေတဲ့အတီကကိုကြည့်ရင်ကြံခဲ့တဲ့၃လနှစ်ကအဖြစ်ကိုပြန်လည်ပြီးတော့သတိရမိပါတယ်။အဲဒီတုန်းကဝတ်တန်ကဟေမန်မှာရန်ကုန်တက္ကသိုလ်မှာတက်နေစဉ်ဖြစ်ပါတယ်။ဝတ်တန်တို့အုပ်စုမှာဝတ်တန်အပါအဝင်တငယ်ချင်း၁၀ယောက်လောက်ရှိတယ်။ဝတ်တန်တို့နဲ့ပြန်ပတ်အုပ်စုအတီကတို့အုပ်စုပါစာလဲတော်မိဘတွေရလဲအပြန်စားမို့အဓိကတော့အုပ်စုကသူတို့အုပ်စုကိုတိတ်အထင်ကြီးလာတယ်မဟုတ်ပါသူတို့အုပ်စုထဲမှာကဝတ်တန်နဲ့ဟေမန်နှစ်ယောက်သာအင်ရကားနဲ့ကျောင်းလာနိုင်ကြတာကျန်တဲ့လူတွေကလိုင်းကားနဲ့ဖြစ်သလိုကျောင်းလာကြတဲ့အာမန်အဆင့်ကျောင်းသူတွေဖြစ်တယ်အဓိကတော့အုပ်စုထဲမှာတော့အဓိကအပါအဝင်အားလုံးဒီပါကိုပိုင်ကားတွေနဲ့ကျောင်းကိုလာတဲ့ကျောင်းသူတွေများတယ်ရုပ်တရားလဲပတ်စံရှိသားသမီးတွေပြီးပြီးအားလုံးကတာတာနာနာချောချောမွေ့နဲ့တာမန်လူတွေကိုအရေးမလုပ်ကြသူတွေပါဝတ်တန်အုပ်စုကလည်းဒလားကလည်းပါတယ်တန်လင်းကလည်းပါတယ်ဒါပြင်အုတ်ကလာတင်ငန်းကျွန်းစတဲ့အလွာဆောင်ကဆိုတော့ပုံစံအမျိုးစုံနဲ့ဝတ်တန်တို့ဟေမန်တို့လိုခက်ဆန်တဲ့အပြန်စားလေးပါသလိုစပင်တကောက်ကွေးလောင်းနဲ့တောမမတွေလည်းပါပါတယ်စင်ရဲလိုဝတ်သားတို့တို့ရောင်းရတဲ့သူရဲ့သမီးလည်းပါတယ်ဘလို့ပဲဖြစ်ဖြစ်ပတ်စံမရှိတာလွဲရင်တော့ရင်းနေနေပေါင်းတဲ့လို့အကောင်းလို့ဝတ်တန်ရောဟေမန်မှာသူတို့အုပ်စုနဲ့သူတို့ပျော်ပါတယ်အတန်းထဲမှာဆိုဝတ်တန်တို့အတန်းအကျယ်ဆုံးစီအရီနဲ့ဆိုရင်လည်းဝတ်တန်တို့အုပ်စုကအခင်ဆုံးမှာဒါဟုအဓိကတော့အုပ်စုကအမြင်ကက်ကြတယ်အဓိကထက်အုပ်စုခေါင်းဆောင်အုပ်စိုးကပိုဆိုးတယ်သူတို့အုပ်စုကိုအုပ်စိုးကပါလီယာလို့နာမည်ဆိုပေးထားတယ်လို့အုပ်စိုးတို့အုပ်စုကိုလည်းဝတ်တန်တို့ကအညောင်အုပ်စုလို့နာမည်ဆိုပေးထားတာပါသူတို့ကိုသူတို့လူချမ်းသာသားသမီးတွေဆိုပြီးတော့စကားပြောရင်မပွင့်တပွင့်ပြောတာကြောင့်ကျဲကျဲလောင်လောင်ပြောတတ်တဲ့ဝတ်တန်တို့အုပ်စုနဲ့ဘယ်တော့မှအစည်းကက်တယ်ဆိုတာမရှိဘူးဒီလိုအစည်းမကက်တဲ့ကြားကပဲဂုံဒူရန်ကိုအထူးထူရောက်လာခဲ့ကြတာဖြစ်ပါတယ်။အတန်းတူပါသာတို့တော့လေဒီအုပ်စုနှစ်စုကမကြည့်ချင်မြင်ရတာဖြစ်ပြီးတော့ထပ်လို့သာရန်လိုနေကြပါတယ်။ဒီအထဲမှာဝတ်တန်ရဲ့အဓိကကတော့မပါဝင်ဘူး။အသားဖြူဖြူအရင်မြင်မြင်နဲ့စာကြိုးစားတဲ့အဓိကကိုဝတ်တန်စိတ်ဝင်စားသလိုကျန်အုပ်စုတွေရသူတွေနဲ့တခြားစီဖြူပွေးတန့်စင်ပြီးတော့အေဂျင့်နဲ့ဝတ်တန်ကိုလေအဓိကကစိတ်ဝင်စားတာဝတ်တန်သိနေပါတယ်။ခက်တာကဝတ်တန်ကလွဲရင်ကြံတအုပ်စုလုံးကအုပ်စုတို့အုပ်စုကိုအမြင်ကြည့်တာဆိုတော့ဝတ်တန်ကိုယ်တိုင်လည်းအမြင်ကြည့်တဲ့ပုံစံကိုမပြရဲဘူးဖြစ်ချင်းတော့အရင်နေ့ကဝတ်တန်တို့အုပ်စုတာဂီတရှုခင်းတာကိုရေလွှာလျှောစီးဖို့ကြောင်းလင့်လာတဲ့နေ့ပါတိုက်တိုက်ဆိုင်ဆိုင်ဝတ်တန်တို့အရင်ရောက်နေတာအုပ်စုတို့အုပ်စုပါဝတ်တန်တို့ဘက်ကမိုးစံလာလို့ခေါ်တဲ့မမိုးကအသက်အကြီးဆုံးဖြစ်တာကြောင့်ဆရာအတင်ခံရပြီးတော့ဟိုဘက်အုပ်စုမှာမျက်မှန်တဲ့ပိန်ရှိရှိအုပ်စုကခေါင်းဆောင်ဖြစ်ပါတယ်သူတို့အုပ်စုကနောက်မှရောက်လာတဲ့ဝတ်တန်တို့အုပ်စုကိုမမြင်ပေမဲ့သူတို့အုပ်စုကိုမြင်လိုက်ရတဲ့မမိုးကရှုံ့မဲ့ပြီးတော့လှည့်ပြောင်းလိုက်ပါတယ်ဟေးကိုမရက်ထားတဲ့ crazy color နဲ့ sunny picket ကအုပ်စုရဲ့ကားမလားအုပ်စုကိုသူတို့အုပ်စုကပေးထားတဲ့နာမည်ဝက်ဖြစ်ပါတယ်တိတ်တေးကြတာပေါ့ဒီဘက်က sunny super long ကလည်းအဓိကရဲ့ကားပဲက
ကနောက်ဘက်မှာကပ်လီအယုံလေးကိုချိတ်ဆွဲထားတာကိုဝတ်တန်ကောင်းစွာမှတ်မိနေပါတယ်။အိုဆူရောအိုဆူကလည်းဘောလင်းကစားခွင့်ထဲမှာဘောလင်းကစားနေကြတာဖြစ်တယ်။ကောင်မလေးတွေကတော့ရှေးလွှာရှော့စင်းရဲ့နဲ့တက်ပုံရိုက်နေကြတယ်။သူတို့အိုဆူကအရင်ရောက်နေတော့နောက်မှရောက်တဲ့ဝတ်တန်တို့အိုဆူဘာလို့မှမသိဘူး။မမိုးကတော့ဘာဖြစ်တာလဲဟာ။သူတို့လည်းပတ်စံပေးကစားတာငါတို့လည်းပတ်စံပေးကစားမှာပဲ။ရှေးလွှာရ
အဓိကမျက်လုံးတွေကလည်းအန်တီလေးနဲ့စကားပြောနေတဲ့လူကြီးစီမှာရောက်နေရမို့ဒီလူကြီးကအဓိကရဲ့အဖေများလားအဓိကရဲ့ဖခင်ဆိုတဲ့အသေးကြောင့်အဲ့ဒီလူကြီးကိုအသေးချာကြည့်မိကြတယ်အသေးချာကြည့်မိတော့မှမျက်လုံးမျက်ခုံမျက်နှာကျတာမှကအမှုရာဟန်ပန်ကပါအဓိကနဲ့တူညီနေတာကိုတွေ့ရတယ်ဝတန်အဓိကကိုမတိမတာလှမ်းအကြည့်ဝတန်ကပါအကဲခတ်တယ်လို့လှမ်းကြည့်နေတဲ့အဓိကရဲ့မျက်လုံးလေးကြောင့်အရင်ဆုံးမျက်လုံးလွှဲအဖြစ်မှာအဲ့လူကြီးစီကအားပြောတယ်လို့ခတ်တိုးလေးတန်းထလာခဲ့ပါတယ်။မိသူ့ကိုမိတ်ဆက်ပေးအောင်မယ်။ဒါကိုသားအဓိကပဲ။ပြီးခဲ့တဲ့လမှာနိုင်ငံသားတဲမောကပြန်လာတာ။ဒါသားရဲ့တငယ်ချင်းမောင်ကြီးသားရဲ့သားနဲ့အတူတူဟောင်ကောင်ကပြန်လာကြတာ။အော်မေသူအတန်တန်လေးနဲ့ကောင်းကြီးလိုက်မိရဲ့ကိုမောက်မှာဒီလိုအရွယ်လောက်အသားရှိနေလိမ့်မယ်လို့မေသူဘယ်တော့မှမထင်ခဲ့ဘူးအခုတော့ထင်ယုံသားမကမြင်မှမြင်နေရတဲ့အဖြစ်မို့ကိုမောင်နဲ့တူလာတဲ့လူရွယ်ကိုကြည့်ရင်းနဲ့ဟန်မပြတ်နှုတ်ဆက်လိုက်မိပါတယ်အေးကွယ်တွေ့ရတာဝမ်းသာပါတယ်အန်တီကိုလည်းမှတ်ထားနော်မေသူတဲ့နောက်တွေ့လဲခေါ်ဖို့ဟုတ်ကဲ့ပါအန်တီအဓိကအကောင်းလေးညွတ်ပြီးတော့ပြောနေပုံကကိုမောင်ငယ်စဉ်တော့အတိုင်းပါပဲလားမိသူမျက်လုံးတွေကိုစုံမိတ်ပြီးတော့အန်ချိပြီးပြုံးလိုက်မိတယ်ကိုမောင်ကတော့မိသူအဖြစ်တွေကိုခန်းစားချက်တွေကိုသိပါလေစားဝတ္တနဲ့ဟေမန်ကိုသာစူးစမ်းလေးကြည့်နေပါတယ်သူတို့နှစ်ယောက်ကမိသူနဲ့ပါတော့လဲသမီးတွေပါအမမထင်မိသူရဲ့နှုတ်ကထွက်သွားရတာကိုပါဇက်ကိုအံ့ဩသလိုမင်တက်သလိုကြောင်နေစဲမှာသမီးတွေဟုတ်လားကိုမောင်ကလည်းမေသူကိုကြည့်ပြီးတော့မယုံနိုင်ခြင်းအံ့ဩခြင်းတွေပေါင်းဆက်ပြီးတော့မျက်ဝန်းမှာအယောင်လေးအမျိုးမျိုးပြောင်းလဲနေပါတယ်။နောက်မှဝတ္တနုဘက်ကိုလှည့်ပြီးတော့ဟန်မပြတ်မေးလာပါတယ်။တမီးတို့ကဗန်နတန်းရောက်ပြီလဲ။တင်ချာဂုံလူရက်နဲ့ကျောင်းပြီးသွားပါပြီအကဲ။မာစတာဆက်တက်နေကြပါတယ်။ဩကျောင်းတောင်ပြီးသွားကြပြီဟို။ဒါအထီးကလည်းသင်းမောမတက်ဖြစ်ပဲကျောင်းသာတက်ဖြစ်ရင်တမီးတို့လိုပဲဖွဲ့ရမှာ။အခုတော့ကျောင်းကတိုးလို့တန်လန်ဖြစ်သွားခဲ့ရတယ်။ဝတ္တန်နဲ့အတီကတော့မျက်လုံးချင်းစုံပြီးကြပြန်နေဝတ္တန်မျက်လုံးလေးအမြန်လွှဲပြီးတော့အန်တီလေးစီကိုလှမ်းအကြည့်မှာအန်တီလေးရဲ့မျက်ဝန်းမှာမျက်ရည်ကြီးတွေဝေဝဲနေတာတွေ့လိုက်ရပါတယ်။ဟန်လုပ်ပြီးတော့ရက်နေတော့လေအန်တီလေးရဲ့မျက်နှာကပြိုရောမဲ့မိုးလိုပဲညိုနေပါတယ်။ခဏနေတော့အန်တီလေးကမျက်ရည်စားတွေကိုပေါ်ဝါနဲ့တို့ပြီးတော့အသာတုံရင်းနဲ့အားလုံးနှုတ်ဆက်လိုက်ပါတယ်။ကဲစကားပြောလို့တော့ကောင်းပါရဲ့။နောက်ကျရင်တိတ်ပြီးတော့မိုးချုပ်သွားမှာမို့မေသူကိုခွင့်ပြုပါအောင်နော်ဦးလွင်မောင်။ဦးလွင်မောင်လန့်သွားခဲ့ပါတယ်။သူ့ရဲ့နာမည်အရင်းကိုမေသူဘယ်တော့မှခေါ်ယူထုံးစံမရှိခဲ့ဘူး။ရုပ်တရက်ကြီးကြားလိုက်ရတော့စိန်ကားချင်းတစ်တိုင်းကိုကာယံချင်းခံလိုက်ရသလိုဦးလွင်မောင်ရဲ့စိတ်ထဲမှာနာကျင်ခြင်းကိုခံစားလိုက်ရတယ်။နောက်မှစိတ်ကိုချုပ်တီးပြီးတော့ကောင်းကျင်းလိုက်မိတယ်။အေးလေသူ့အသက်လည်း40ကျော်လို့50နာနှီးနေပြီပဲဟာ။ပြီးတော့မေသူအနေနဲ့လည်းသူ့အသက်ရွယ်ရကိုမောင်လို့နုနုဖွဲ့ဖွဲ့ခေါ်နေလို့တင့်တော်တာမှမဟုတ်တော့တာပဲလေ။ငါအချိန်လေးကိုမေ့နေပြီနဲ့တူပါတယ်။စီစဉ်ငါသားအတိကတောင်အသက်အစိတ်သေးကိုရောက်နေပြီပဲမေသူသမီးလေးတွေဆိုလဲသားလောက်ရှိကြမှာပါမေသူခေါ်တာမှန်ပါတယ်အတွေးနဲ့ပြုံးပြီးတော့ဦးလွင်မောင်မေးလိုက်မိပါတယ်မေသူတို့ကိုအရင်နေရာမှာပဲလားမေသူကိုမောင်မျက်နှာကိုစူးစမ်းမြင့်လေးငေးကြည့်ရင်းနဲ့ခေါင်းငင်လိုက်မိပါတယ်မေသူကအရင်နေရာမှာနေပြီအရင်ကမေသူပါပဲကိုမောင်ရဲ့ဒါပေမဲ့ကိုမောင်ပြုတ်ပြင်ပေးခဲ့တဲ့မေသူကအရင်ကမေသူမဟုတ်တော့ပါဘူးမူလာရင်ကျောင်းဥစီယာမကြီးဒေါ်မေသူဖြစ်နေပါပြီ။မေသူကကိုမောင်ဖြစ်စေခြင်းတကယ်လို့ဖြစ်လာခဲ့ပေမဲ့ကိုမောင်ကကျတော့မေသူမြင်ချင်ခဲ့တယ်လို့မမြင်ရပါလား။အိုးငါဘာတွေတွေးနေမိပါလဲ။လောလောဆယ်ကိုမောင်မှာတားနဲ့ဥစ္စာမေသူတို့ကိုခွင့်ပြုပါအောင်ဦးလွင်မောင်။ကိုမောင်လို့ခေါ်တဲ့အစားဦးလွင်မောင်လို့ခေါ်တဲ့ကရှင်ဝနာခြင်းစီပေမဲ့ဦးလွင်မောင်စူးစမ်းပြုံးပြီးတော့ခေါင်းငိမ့်ပြမိတယ်။နောက်သူ့ကိုကြောက်ခိုင်းပြီးတော့မျက်နှာလေးမော့ပြီးတော့ထွက်ခွာသွားတဲ့မေသူကိုငေးကြည့်နေသလိုအထီးကလည်းကြော့ကြော့လေးထွက်သွားတဲ့ဝတ္တန်ကိုငေးကြည့်နေမိပါတယ်။ဟေမန်ဝတ္တန်နောက်ကိုအပြေးလိုက်သွားရင်းရနေ။နေပေါင်းဝတ္တန်ရဲ့နေ့ကလည်းမြန်လိုက်ကြ။ဝတ္တန်ကဟေမန်ကိုစောင့်နေမိတော့လေအန်တီလေးကဘသူ့ကိုမှမစောင့်ဘူး။ဓလိကာရဲ့ဇင်းကြံတစ်လျှောက်ခက်သွက်သွက်ရှောင်နေပါတယ်။ဂါရဲရောက်မှမေသူအားရပါးရငိုလိုက်မိတယ်။ဘာမှနားမလည်တဲ့ဝတ္တန်နဲ့ဟေမန်ကအန်တီလေးကိုငေးကြည့်နေမိပြီးတော့အန်တီလေးနဲ့ဒေါသနဲ့အော်တာမောင်းတော့လေဟေမန်ဘာလုပ်နေရလဲအန်တီလေးကမောင်းဆိုလို့သာမောင်းလာခဲ့ရပေမဲ့ဟေမန်စိတ်ထဲကဘာမှမရှိဘူးဟေမန်နီးတူဝတ္တန်စိတ်ကလည်းကြော်ဖြစ်လာတဲ့ပုံဝင်ခြင်းကိုမမြင်ဘူးတည်ရင်ကကြုံတွေ့ခဲ့ရတဲ့အဖြစ်တွေကိုသာမြင်ယောင်နေမိပါတယ်ဘာပဲဖြစ်ဖြစ်ဒီအဖြစ်တွေကိုမမေ့ကိုပြောပြရင်ဝတ္တန်အတွက်တော့အပြည့်ထွက်လာနိုင်ကောင်းပါရဲ့ဝတ္တန်မမေ့ကိုမေးစည်းဖို့ဆုံးဖြတ်လိုက်မိပါတော့တယ်
အေးရလူရှင်းပြီးတော့တိတ်ဆိတ်နေပါတယ်။ဖေဖေကဌာနကြီးတစ်ခုကလူကြီးတယောက်မို့ရုံးမနဲ့စောစောထွက်သွားပြီဖြစ်တယ်လို့မူလာရန်ကျောင်းအုပ်ဖြစ်တဲ့အန်ဒီလေးကလည်းချင်းအောင်ဆွဲပြီးတော့သူမတောင်ဝင်ထန်းဆောင်ရာကျောင်းကိုသွားနေပါပြီ။အိမ်မှာကြံခဲ့တာဆိုလို့ဝသရုညီမနှစ်ယောက်ရဲ့မမေရဲ့ပါ။မမေကအိမ်အလုပ်လုပ်ပြီးပြီမို့အိမ်ရှိမှာထိုင်ပြီးတော့သုံးမွေးထိုးနေပါတယ်။ဝသန်နဲ့ဟိမန်ကတော့မနေ့ကဇလန်းကိုပြန်ဆက်မယ်အကြံနဲ့မမေနာကိုကတ်လာခဲ့ကြပါတယ်။ဟဲ့ဒီနေ့ဘဲမမသွားကြဘူးလား။ကျောင်းပြီးသွားပြီမယ်ဝတ္တန်ဟောဟိမန်းမှာမာစတာထပ်ပြီးတော့တက်နေကြတယ်ဒီနေ့တော့အကြံတူနေရမို့နှစ်ယောက်စလုံးကျောင်းလစ်ပြီးတော့မမေနာကိုကပ်မိကြတာဖြစ်ပါတယ်ဒီနေ့ကအရေးမကြီးတာအတန်မမို့လို့ဟိမန်းမတက်တော့တာဝတ္တန်ကတော့မမေကိုမေးစရာလေးရှိလို့တမင်မတက်တာမေးစရာဟုတ်လားဘာမေးမှာလဲမမေကမျက်ခုံးပင့်ပြီးတော့ဝိုင်းကြည့်နေပါတယ်အန်တီလေးအကြောင်းသိချင်လို့ပါမေသူအကြောင်းဟုတ်လားမေသူကဘာဖြစ်လို့လဲလေမယူစင်လို့တကိုယ်နဲ့အပြူကြီးလုံနေတဲ့သူပဲဥစ္စာဘာဆန်းလို့လဲဆန်းတယ်မမေဝတန်ပြုံးရင်မမေကဖះပေါ်မှာကြုံတွေ့ရခဲ့တဲ့အကြောင်းကိုမမေကိုပြန်ဖောက်တယ်ချနိုင်မိရောဒေါအီလွင်အံ့ဩနေမိပါတယ်ပြန်ပြောပါအောင်အဲ့လိုနာမည်ကဘသူဦးလွင်မောင်နဲ့မမေသိလားသူဘလုံးမျိုးမကြဘူးဒီနာမည်ကိုအတိအကျွမ်းထဲမှာလည်းမရှိဘူးလို့ထင်နေဒီလိုမေသူနဲ့ဘလုံးများသူပတ်သက်ခဲ့ပါလေအသက်ခေဝင်လဲသူသိရမှာပေါ့မေသူနဲ့ပတ်သက်တာကိုတောင်းရန်ခဲ့ဘူးတာကတွေ့ပြီးတော့ညှင်းပယ်ခဲ့တာအဆုံးသူမသိပါတယ်အခုဒီဥလွင်မောင်ဆိုတဲ့သူကြမှာသူမဘာလို့မသိခဲ့ရတာပါလေမေသူတို့ကြောင့်ကအတိများလားဒါလည်းမဖြစ်နိုင်ဘူးယောက်ျားလေးအပေါင်းအသင်းမေသူကဘယ်တော့မှပတ်သက်ခဲ့ဘူးတာမဟုတ်ပါနေရင်ထိုင်ရင်ဝတန်ရဲ့အရှုပ်တော်ပုံကထော်အီရီရဲ့ရင်ထဲကိုပါကူးဆက်လာတာကြောင့်ခေါင်းခါလိုက်မိပါတယ်ဝတ္တမိကြီးရဲ့ပုံစံကိုငေးကြည့်ရင်လည်းမမေဘာမှမသိဘူးဆိုတာကိုစိုးရိမ်မိသွားတယ်ရေလဲရိမ်မိသွားတယ်ဒီပုံဆိုရင်တော့အန်တီလေးကိုပဲမေးရတော့မှာမို့အန်တီလေးကြောင်းစင်းလာမဲ့အချိန်ကိုဒရိုက်ဘာမပါမလားပါမလားကြည့်ရင်လည်းထိုင်ဆောင်နေကြတာပါ12နာရီကျော်တော့အန်တီလေးကြောင်းကနေပြန်လာတယ်ဝတ္တန်တောက်ရေခွက်တစ်ခွက်ပြေးယူလာရင်လည်းအန်တီလေးကိုတိုက်လိုက်ပါတယ်ရောအန်တီလေးရေခဲရေလေးတောက်လိုက်ပါအောင်လူတွေကနေပြန်လာတာဆိုတော့ပင်ပန်းပါပဲလေရေစာမှာပဲမေသူရေကိုမောတော့ရင်လည်းသမားတို့နှစ်ယောက်ကိုကြည့်ပြီးတော့အံ့ဩနေပါတယ်။ဝတ္တန်တို့ဟိမန်တို့ကြောင်းမသွားကြဘူးလား။မသွားပါဘူးအန်တီလေး။နှစ်ယောက်လုံးပြိုင်သူအဖြစ်ဘာဖြစ်လို့မသွားရလဲ။ဟိုဟိုလေးနှစ်ယောက်လုံးအားထက်ထက်လုံနေပြီးတော့မှဟိမန်ကအရင်ဝင်ဖြေလိုက်ပါတယ်။ဒီနေ့နှစ်ချိန်ပဲရှိလို့ပါအန်တီလေး။အရေးမကြီးရနဲ့အန်တီလေးဘာမှမပြောဘဲနဲ့သူမခန်းထဲကိုသာရှောင်းဝင်သွားတယ်။ဝတ္တန်လိုက်ဝင်လာရင်လည်းအန်တီလေးကိုငေးကြည့်နေလိုက်ပါတယ်။အန်တီလေးကတခုခုတော့တခုခုပဲဆိုတာရှိမိပေမဲ့ဘာမှမပြောပဲအင်းချီသားလဲနေရင်အိမ်နေရင်ဝင်းအင်းချီရှန်သားလေးမောင်ရောင်ဘလောက်စ်နှက်ပြာရောင်မာစရိုက်လုံးကြီးလေးနဲ့ပဲလှနေပေမဲ့အန်တီသူမအလားအရှော့မသွားဘူးဆိုတာကိုသူမမသိချင်ဘူးထင်တယ်ဝင်းပပနဲ့ကိုချင်းလုတ်ကောင်းအောင်ချိနေရတာစားရကြိုးလဲနေပါတယ်ကျောင်းကနေပြန်ရောက်ခါစားမှုဖေ့စ်ဘွတ်မပတ်ရသေးပဲနောက်မှနောက်တဲ့စလုံးလေးအတိုင်းရှိနေတာမို့ချုံနေနာတယ်လှတဲ့မျက်နှာနဲ့ပူပူရနခံလေးရအန်တီလေးကိုအသက်40လို့ဘသူကထင်မှန်ပါလေအသက်အစိတ်အရွယ်မိန်းကလေးတယောက်လို့သာထင်စေသွားတယ်ကိုလုံးကလေးချင်ခံခြင်းနဲ့ဝတန်တို့ထက်တောင်မှလှနေသေးတယ်ဝတန်နဲ့ဟိမန်ကအရင်အရက်သိမမြင်တာကြောင့်ကိုလုံးအလှမပေါ်လွင်ပေမဲ့အရင်မြင်တဲ့အန်တီလေးကကြော်ရှင်းမှုကိုပါပိုင်ဆိုင်ထားတော့ဝတန်တို့ဘလို့ပဲရှင်ရှင်အန်တီလေးရဲ့လှပမှုအောက်မှာမြုပ်ွယ်သွားရစနေပါဒါနဲ့တောင်အန်တီလေးကဘာလို့အထီးကျန်ယောဂါရနေပါလဲလာပါရဲ့ပန်းအနီးမှာပြာပရုံးဆိုတာရှစ်ဝဲစမြဲပါပဲဒီအရွယ်မှာတော့ဒီလောက်လာနေရင်တော့ငယ်စရဆိုဘလောက်များလာနိုင်မလဲဒီအလားကိုမကိုးခဲ့သူမင်းမြတ်တို့ကတော့မရှိပဲနေပါမလားဝတ်သက်ရဲ့ရင်ထဲမှာအဒီလေးအချောင်းကိုစဉ်းစားလာတာနဲ့တကယ်ကိုတိကျင်စိတ်ကနှိုးထလာပြန်တယ်ထမင်းခုပင်းရင်နဲ့အန်တီလေးကိုစိုက်ကြည့်နေမိတယ်အန်တီလေးပုံစံကခါတိုင်းထက်ကိုတည်ငြိမ်နေတာသိကြတယ်ဝတ္တန်တို့လိုအန်တီလေးရင်ထဲမှာတစုံတရာခံစားနေရတာလဲသိကြတယ်။မဟုတ်မှလွဲရောမနေ့ကအကြောင်းပဲဖြစ်ရတယ်။စားကောင်းလားအန်တီလေး။ကောင်းပါရဲ့။ဟိမန်အမေကိုအန်တီလေးကအေးဆေးစွာဖြေပါတယ်။ကောင်းနေတာပြောတယ်စားတာပြန်နေနေလေး။ဟိမန်ဟင်းခက်ရဲ့အထက်အန်တီလေးကမအောင်နိုင်တော့သလိုဒူမနှစ်ယောက်ကိုကြည့်ပြီးတော့မေးလာပါတော့တယ်။ဟိမန်တို့ဘာသိကျင်လို့အန်တီလေးကိုဒီလောက်ကက်နေကြတာလဲ။ဝတ္တန်နဲ့ဟိမန်တယောက်မျက်နှာကိုတယောက်ကြည့်ပြီးတော့ပြုံးမိကြတယ်။ပြောလေအန်တီလေးတက်နိုင်လာဆိုရင်ဖြေးပေးမှာပေါ့အန်တီလေးကလက်ဆေးပြီးတော့ထန်ရားအနေထားဖို့ပြင်နေတာကြောင့်ဝတ္တန်လင်းမြန်စွာပြောလိုက်မိတယ်ဝတ္တန်တို့ဘာမှမလို့ချင်ပါဘူးအန်တီလေးဟိုလေတိပဲတိကျင်တာပါဝတ္တန်တို့ကဘာတိကျင်တာလဲ
အဒီလေးမျက်နှာကအံ့ဩသွားတဲ့ပုံကြောင့်မျက်ခုံးကတွန့်ချိုးပြီးတော့ဝင်သွားတယ်။ဝတ်တန်စရီကိုမြှောက်ချရင်းနဲ့အရင်ဆွန့်ပြီးတော့ပြောလိုက်မိပါတယ်။ဟိုလေမနေ့ကတွေ့ခဲ့တဲ့အန်ကယ်နဲ့အဒီလေးတို့အကြောင်းပါ။မထင်မှတ်တဲ့စကားကြောင့်အဒီလေးရဲ့မျက်နှာပြန်ယွင်းသွားပြီးတော့မျက်ဝန်းမှာလည်းမျက်ရည်တွေရှင်ဝဲလာပါတယ်။အတန်ကြာနေရမှာငြိမ်ထိုင်နေပြီးတော့မှထပြီးတော့ပြတင်းဝါမှာတောင်းရနေတယ်။ဝတ်တန်ဟောဟေမန်ပါအဒီလေးကိုငေးကြည့်ပြီးတော့အသက်ကြောင့်မရှူရဲကြဘူး။သူတို့နှစ်ယောက်အကြည့်အန်တီလေးတစ်ခုခုပောက်ကွဲသွားမှာကိုစိုးရွနေကြတာဒါပေမဲ့သူတို့ထင်ထားသလိုအန်တီလေးကဘာမှမဖြစ်ဘူးဂဒင်းဝါမှာငြိမ်သက်စွာရင်ရင်နဲ့အဝေးကိုငေးကြည့်နေပါတယ်အတန်အကြာမှဝတ်တန်တို့ဘက်ကိုလှည့်ပြီးတော့တိုးတိတ်စွာပြောလာပါတယ်တကယ်တော့ဒီအဖြစ်တွေကိုအန်တီလေးရှင်ထဲမှာတင်ထားခဲ့တာကြာပါပြီဘလောက်တောင်ကြာခဲ့ပြီလဲဆိုတော့နှစ်ပေါင်း20ကျော်တောင်ကြာခဲ့ပြီအနည်း20ကျော်ဟုတ်လားဝတ်တန်အန်တီလေးကိုကြည့်ပြီးတော့အတန်တော်ဖြစ်ပါတယ်။ဒီလောက်နှစ်တည်ကြာအောင်ယနေ့မှတင်ထားတာဆိုတော့အန်တီလေးရဲ့တန်ရုံးစဉ်ကတော်ရုံတန်ရုံးစဉ်မဖြစ်နိုင်ဘူး။အဲ့ဒီရုံးကအန်တီလေးအသက်က16နှစ်ကျော်ကျော်အန်တီတို့ထက်ကိုဝနာ18နှစ်ကျန်တဲ့သမီးပါကြီးတွေကလည်းအသက်ကလည်းကြီးပြီလေ။ဟိုပြောရမယ်ဆိုလို့ရှိရင်တော့နှစ်နှစ်ကြီးနှစ်နှစ်ငယ်တွေဆိုတော့ဟိုပြောရမယ်ဆိုရင်အသီးသီးပေါ့အသက်ကလည်းတိတ်မကွာတော့ဆော့လဲဆော့ရန်လဲတိတ်ဖြစ်ကြတာပဲ။ဒါပေမဲ့အားလုံးထဲမှာအဆိုးဆုံးကအန်တီလေးပေါ့ကွယ်ပြောရင်းနဲ့မိသူရဲ့မျိုးဝန်းထဲမှာကြံခဲ့တဲ့အနည်း20ကျော်အဖြစ်တည်းကိုပြန်ပြီးတော့သတိရလာတယ်။အဲ့ဒီတုန်းကအန်တီလေးတို့ဒီတိုက်တောင်မှမဆောင်ရသေးဘူးပေါ့။အန်တီလေးတို့နေတဲ့အိမ်ကငှားထားတဲ့အိမ်နေအိမ်နေကလည်းပြင်းထန်အိမ်လေးတွေပါ။ဒါပေမဲ့ချန်ကြီးကအခုလိုမျိုးကြဲကြဲဝင်းဝင်းပဲလေ။ချန်ကြီးကကြဲဝင်းလာပါတယ်။အိမ်ရဲ့နောက်ဘေးဘက်မှာရှိတဲ့ချန်ကြီးမို့လဲအလားဆိုင်ပန်းပင်တွေထဲမှာစားပင်တွေကိုဦးစားပေးပြီးတော့စိုက်ဖြိုးထားတယ်။အထူးသဖြင့်ပင်ကြီးတွေဖြစ်တဲ့မာလကာပင်၊တပြည်သီးပင်၊ပိန်းနဲပင်နဲ့ခွန်းသီးပင်တွေကရာသီအလိုက်အလဲကျသေးနေတော့မေသူတို့မောင်နှမလေးရောက်ကောင်းကောင်းစားလို့ဖြစ်နေပါတယ်။မေသူမာကလာပင်ပေါ်ကိုကြည့်ရင်းနဲ့လှမ်းအော်မိပါတယ်။သူကငါ့ကိုမာကလာသီးပေး။အော်မယ်။ဘာလို့ပေးရမှာလဲ။ကိုစားချင်ကိုဘာသာတက်ခူးပါလား။သူကလက်ထက်ကမာကလာသီးကိုပစိုးကပုံစားထဲမှာဖွက်ထားလိုက်မိပါတယ်။မေသူကမြင်နေတဲ့အထက်နဲ့အတန်ဆူဆူလေးနဲ့လှမ်းပြီးတော့အော်ပြန်နေ။ပြီးဆိုရင်ပြီးတော့မပြီးငါဖေနဲ့တန်လိုက်ရမလား။တိုင်ဟာသူကစိတ်တူတူနဲ့ပြန်ပြီးတော့အော်လိုက်မိတယ်။ညီမလေးတယောက်မို့ချက်ပါတယ်။ဒါပေမဲ့ဒီညီမလေးကတယောက်ဆိုဆိုသလောက်တာတီလန်နေအောင်ဆိုးပါတယ်။ထစ်ကနေဆိုတိုင်ရတာနဲ့တော့ရတာနဲ့အဖေနဲ့အမေကလည်းတားကြည့်ပဲ၃ယောက်မွေးပြီးတော့မှသမီးမိန်းကလေးမေသူကိုမွေးတာဆိုတော့အလိုလိုက်ထားတာကြောင့်မေသူအဖို့ဆိုးလို့ကောင်းနေပါတယ်။မယန်းလိုလည်းကောင်းနေတယ်။ကြည့်ပါကသူ့ထက်ကြီးရဲ့အကူတွေကိုတောင်းမှကိုတက်မခေါ်ဘူး။ခေါ်ပုံကသူရဘလဝနာတဲ့ဒါအမေတို့ကဘာမှမပြောဘူးဘာမှမသိဘူးပြောရင်ဆိုရင်မေသူအိမ်ပေါ်ကိုစူပါစူပါနဲ့တက်သွားတာတွေ့လိုက်ရတယ်ဘာမှတောင်မချလိုက်ဘူးသူရအဖေရဲ့အတန်းကြီးကကျဲလောင်စွာထွက်ပေါ်လာသလိုတက်ဆက်ချင်းနောက်ဖေးချက်ဝင်ကြည့်ဖို့ဖောက်ထားတဲ့ဗရင်းပေါက်တတိလေးရနေပြီးတော့အဖေမျက်နှာကြီးပေါ်လာပါတော့တယ်မင်းကလေးကိုဘာလုပ်လိုက်လဲကြည့်ပါလားခေါ်ပုံကကလေးတဲ့ကြာကိုစီစားမကုန်တဲ့သူ့သမီးကိုကလေးတဲ့အသက်16နှစ်ကျော်နေပြီဒါကိုတယုတ်တရကလေးလို့ခေါ်နေပါတယ်သူကမေသူကိုစိတ်တူတူမျက်မှောင်ကုပ်ပြီးတော့ကြည့်လိုက်ပါရင်ဟဲ့အောင်မင်းနေရာဖြည့်လေဘာလုပ်လိုက်တာလဲလို့အဖေကိုတော့သူကြောက်တယ်သူတင်မကအောက်ကအငယ်တွေဖြတ်တဲ့ဗလာဝနာပါကြောက်ပါရင်အဖေကဒေါသကြီးရောစိတ်မထင်ရင်မထင်သလိုအရိုက်ကျန်းတဲ့အခါသူကပခုံးတွန်းလိုက်ပါရင်သူ့ကိုမကလာတိမပေးလို့တဲ့ပေးလိုက်အဖေပြန်ဝင်သွားပြီးမရှိမနှောင်မေသူကဆက်ဖြဲဖြဲမျက်နှာလေးနဲ့မကလာပင်အောက်ကိုရောက်လာရင်သူညီမအငယ်ဆုံးမေသူကိုဒေါ်ပွားပွားနဲ့လှမ်းကြည့်ရင်လည်းလှမ်းပြောလိုက်ပါရင်ကောင်းပါလေနင်တိတ်လူပါဝရနော်အလိုလိုက်ထားလို့တောင်းချမ်းနေရပေါ့ပေးလိုက်စမ်းပါသူရရဒီကောင်မလေးလက်ထဲမကလာတိရောက်မှအေးမဲ့ဟာမင်းတို့တွေပေးလိုက်ပါလားဝနာနဲ့ဗလာငြိမ်သွားတယ်ခဏနေမှမတို့စီရမှမတောင်းမဲကွာသူကဒေါ်ပွားပွားနဲ့သူ့ရဲ့ခပုံစားတွေကမကလာသီးပွားပွားကြီးတစ်လုံးကိုထုတ်ပြီးတော့အောက်ကစောက်နေတဲ့မေသူခေါင်းပေါ်တက်တက်ကိုပြစ်ချလိုက်တယ်။မေသူရဲ့ခုနှစ်ချီတဲ့အော်ဟစ်ငိုရိုတဲ့ကတစ်ချံလုံးကိုဖုံးလွှမ်းသွားတယ်။သူကမျက်လုံးပြူးသွားသလိုဝနာဝဗလာပါမကလာပင်ပေါ်ကနေပြေးဆင်းလာကြတယ်။သူကလှုပ်လိုက်အရမ်းပဲကွာအဖေတို့စူးတော့မှာပဲ။သူကမကလာပင်ပေါ်ကနေခုန်ချပြီးတော့မေသူပါးစပ်ကိုပိတ်ရတယ်။မပိတ်ရင်တော့မလွယ်ဘူး။အဖေကမေသူငိုတန်ချတာနဲ့ဘာဘာညာညာမေးမှမဟုတ်ဘူးသူတို့သုံးယောက်လုံးအချခံရမှတေးကြနေရင်ဒါကြောင့်မေသူပါးစပ်ကိုပိရင်နဲ့ချော်လိုက်ရတယ်ရော့ရော့ကောင်မလေးဒီမာကလာတိရေယူမငုံနဲ့ဟာသ
ူခူးထားတဲ့မာဂလာသီးတွေမေသူလက်ထဲကိုရောက်ကုန်ပြီးဒါတောင်မေသူကအငုံမတိတ်သေးဘူးဘလရှေ့တိုးလာရင်လည်းတိတ်တိတ်ညီမလေးရော့ဒါနဲ့အတွက်ငါခူးလာတာဝနာလေပေါ့ပေါ့တလုံးပြလိုက်မှမေသူအငုံတိတ်သွားတယ်အခုမှပဲညီကို၃ယောက်လုံးတက်ပြင်းချနိုင်တော့တယ်သူကမေသူကိုကြည့်ရင်းနဲ့ဒေါပွားစိတ်တို့ပြီးတော့မျက်နှာကြီးနေရနေပါတယ်တကယ်လေကိုစားချင်လို့အပင်ပန်းခံပြီးတော့ခူးထားတဲ့မာဂလာသီးအားလုံးကအခုတော့သူ့စီမှာမေသူသူရကိုမျက်ဆောင်ထိုးပြီးတော့ကြည့်လိုက်မိတယ်။ဘာလဲထမငိုလို့မကျေနပ်သေးရလားငါထမငိုလိုက်မှာနော်။ငါကသူရဒေါ်ပွားပြီးတော့ရှူရှူရှင်းရှင်းနဲ့အိမ်ပေါ်တက်သွားပါတယ်။ဒီတော့မှမေသူကအာရဘာရကိုအော်ဟစ်ပြီးတော့ရေပြစ်လိုက်တယ်။ကဲဘာတက်နိုင်သေးလဲ။တကယ်တော့မဂလာတိခေါင်းပေါ်ကြတာတိတ်မနာဘူး။တမင်တက်တက်အနာဟန်ဆောင်ပြီးတော့တပြဲနှပြဲကိုငိုပြတော့သူရစီယာမဂလာတိတွေရတယ်။ဒါတယ်မကသေးဘူး။ဘလနဲ့ဝနစီယာပါရလာတော့မေသူလက်ထဲမှာမာလာသီးတွေအများကြီးဖြစ်နေပါတယ်။မေသူသူဝတ်ထားတဲ့ရှယ်အင်းကြီးပွားကြီးကိုအနားကိုလှန်ပြီးတော့မာလာသီးတွေကိုထည့်လိုက်တယ်။အားလုံး၆လုံးတိတိပါ။မေသူသဘောချပြီးတော့ရှိလိုက်ပြီးမာလာသီးတွေအောက်ခဏချပြီးတော့လုံကြီးကိုတို့တို့ပြင်ဝတ်လိုက်တယ်။နောက်ပြီးတော့မာလာသီးတွေယူပြီးမာလာပင်ပေါ်တက်လိုက်တယ်။မာလာပင်ရဲ့ကွာကြားမှာထိုင်ပြီးတော့အချာနာကိုစားတယ်။ဖုံပင်နေတဲ့မာလာသီးကိုရှယ်အင်းကြီးသားနဲ့တုပ်စားလိုက်နဲ့မေသူရဲ့အဖြစ်ကမြောက်မလေးတကောင်အလားပဲကုံတော့လဲမေသူကအေးအေးမနေပဲမဂလာပင်ဘောကနေတချံလုံးကိုရှောက်ကြည့်နေမိပြန်တယ်မဂလာပင်ဘောကနေကြည့်ရင်တော့တချံလုံးကိုအပေါ်စီးကနေမြင်ရပါတယ်မေသူတို့ခြံက၄တောင်ဆက်ဆက်ဖြစ်တယ်တဝက်ကိုမေသူတို့အိမ်ထဲခြံယူထားပြီးတော့ခြံနဲ့တဝက်ကိုလမ်းမဘက်မျက်နှာမှုပြီးတော့အိမ်ငါးရဲ့အတွက်အိမ်ဆောက်ပြီးတော့ငါးထားတယ်အလုသမားတွေကတရုတ်ကောကလာရောမြန်မာရောလူမျိုးစုံနဲ့မေသူမင်္ဂလာပင်ကွာကြားနေထိုင်ပြီးတော့မျိုးလုံးပြူးလေးနဲ့တအိမ်စီရှောက်ကြည့်နေတယ်။နောက်ဘေးမှာဘယ်သူမှမရှိဘူး။ဟောမေသူကြည့်နေစဲမှာတူရှိဆိုင်ကကလာကြီးထွက်လာပါတယ်။လုံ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 နဲ့ဘာလို့မလို့ပါလဲ။အော်ပဲချိန်မလို့ထင်နေတူရှိရောင်းဖို့အတွက်ပဲချိန်မလို့မေသူမင်္ဂလာပင်ဘောကနေမင်္ဂလာသည်မမလေးတလုံးကိုကလာကြီးစီကိုလှမ်းပြလိုက်တယ်။နောက်ပြီးတော့မင်္ဂလာရွက်ကြားထဲမှာကိုပုတ်ပြီးတော့ပုံနေလိုက်ပါတယ်။မင်္ဂလာသည်ကင်းလေးကကလာကြီးရဲ့ခေါင်းပေါ်ကိုတက်တက်ကျသွားတယ်။ကလာကြီးရဲ့ခေါင်းကိုပုတ်ပြီးတော့ဟိုကြည့်ဒီကြည့်ကြည့်နေတယ်။နောက်ပြီးတော့ပဲဟိုပဲဆက်ကြည့်နေတယ်။မေသူမင်္ဂလာသည်ပေါက်စလေးကိုကုပြီးတော့ထပ်ပြလိုက်ပြန်တယ်။ဒေါက်ခနဲ့အတန်နဲ့အတူကလာကြီးကတော်တော်လေးကိုဤသွားတယ်။မေသူမာလကာရွက်တီကြားကနေပုံပြီးတော့ကြည့်ရင်းနဲ့တယောက်တည်းတခွီးခွီးရှိနေပါတယ်။ခဏနေတော့ကလာကြီးကမထိုင်ရတော့ဘူး။နေရနေတကြိုးတည်းလက်သွားပါတယ်။မေသူအားရပါရရှိလိုက်တယ်။နောက်ပြီးတော့လက်ထက်ဆန်းဖို့ပြတ်မဲ့ရှာလိုက်ပြန်တယ်။ကြကြာမရှာလိုက်ရဘူး။ပြောင်းလဲနေတဲ့ဓာတ်အိုးတွေအစင်စင်စီထားတဲ့ဥကြည်ရောအိမ်နောက်ဖေးကိုတွေ့လိုက်ရပါတယ်။ဥကြည်ကတရုတ်လူမျိုးပါ။အအေးရောင်းနဲ့လူကလည်းဖြူဖြူတန်တန်သူ့ဆိုင်ကိုလည်းတန့်ပြက်အောင်ခင်ကျင်းတတ်ပါတယ်။တဲ့အင်းလုံးကိုလည်းခင်းကျင်းတက်ပေမဲ့တန်ရှင်းနေအောင်ထားတတ်တယ်ယောက်ျားကြံမဲ့အိုးတွေပါပြောင်းလဲနေအောင်တိုက်ပြီးတော့အစီရီထားတတ်တယ်ကဲအခုတော့ဘယ်နဲ့ရှိစမေသူလက်စာထိပြီးမေသူခါးချမှာထိုးထားတဲ့လေးခွားကိုထုတ်ပြီးတော့အပေါ်ဆုံးကအိုးတက်တဲ့စီကိုချိန်ပြီးတော့ပြက်လိုက်တယ်ဒေါက်ခနဲ့အတန်နဲ့အတူဂလုံဂလန်တန်နေရဦးကြည်ရောအိမ်နောက်ဖေးမှာစုညံသွားပါတယ်ဦးကြည်နောက်ဖေးကိုအပြေးရောက်လာပြီးတော့မျက်နှာအနေနဲ့မင်္ဂလာပင်ပေါ်ကိုမော့ကြည့်နေပါတယ်။နောက်ပြီးတော့စူပွားပွားနဲ့အိုးကိုပြန်ကောက်တင်နေ။သူမတင်ရခင်နောက်တစ်လုံးကိုထပ်ပြီးတော့ပြက်လိုက်တယ်။ဦးကြည်လှမ်းကြည့်ပြန်တယ်။ဒီတခါတော့မေသူကိုမြင်သွားတာကြောင့်လက်ညှိုးထိုးပြီးတော့ပြက်တော့ပြက်တော့ပြောနေစဉ်မေသူဦးကြည်ရဲ့နှစ်ဖူးတက်တဲ့ကိုထိုးပြီးတော့ချင်လိုက်တယ်။ပြက်တော့မပြက်ရသေးဘူး။တရုတ်ကြီးနှစ်ဖူးကိုအုပ်ပြီးတော့အင်ရှိကိုပြေးထွက်သွားတယ်။မေသူအားရပါရကိုရှည်ပြက်လိုက်ပါတယ်။ခြံရင်းကိုလက်တဲ့ဆန်းပြီးရင်နောက်ခြံပြင်ကိုလက်တဲ့ဆန်းဖို့မျက်လုံးကိုဝေ့ကြည့်လိုက်ပါတယ်။မေသူတို့ခြံနောက်ဖက်မှာမြူနီစပယ်ဝင်းပိုင်တိုက်ကြီးတစ်တိုက်ရှိပါတယ်။မေသူအုတ်တိုက်နေနေကြီးစီကိုလှမ်းကြည့်ရင်လည်းမျက်ခုံးလေးတွန့်သွားပါတယ်။နောက်ပြီးတော့ဆက်ဖြဲဖြဲလေးပြုံးလိုက်မိတယ်။ဘလို့မှမထင်မဲ့ပဲလူတစ်ယောက်ကိုတွေ့လိုက်ရတော့မေသူပျော်သွားပါတယ်။ပြင်းပေါက်နာကက်ပြီးတော့စပွဲတလုံးမှာစာထိုင်ဖက်နေတဲ့လူကိုချင်းရင်နဲ့မေသူပြစ်မှတ်အဖြစ်ကိုတတ်မှတ်လိုက်ပါတယ်။နောက်ပြီးတော့မာလကာသီးကိုလောက်စလုံးလုပ်ပြီးတော့လေးကွားနဲ့တစ်ဖက်ခြံကိုအရှိန်ပြင်းပြင်းပြစ်ထည့်လိုက်တယ်။ပြင်လွန်အားကြီးနေလို့လားမသိဘူး။ငကူကပဲလက်မန်းတက်နေတာမသိဘူး။မာလကာသီးလောက်စလုံးစာလူရဲဖက်နေတဲ့စာအုပ်ကိုတိုက်ရိုက်ပဲထိသွားတယ်။ရုတ်တရက်မို့လွင်မောင်လန့်သွားပါတယ်။စာအုပ်ကိုကြပြခဲ့ရာကုန်းကောက်ရင်နဲ့ဟိုဒီဒီကြည့်နေပါတယ်။မေသူမာလကာရွက်တီကိုဆွဲပြီးတော့ကိုယ်ကိုကွယ်ရင်းနဲ့အားရပါရရှိနေမိပါတယ်။ဘာမှမတွေ့ရတော့လွင်ပေါင်စာအုပ်ကိုဆက်ပြီးတော့ဖတ်နေရင်ဖတ်လို့မှတကြောင်မပြီးသေးဘူး။စာအုပ်ကပြုတ်ကျသွားပြန်တယ်။ပြုတ်ကျသွားတဲ့စာအုပ်ကမာလကာဒီကင်းလေးကိုချိန်ရင်းနဲ့
Lui mau nhét mau câu này mi ấy. Nãy khai đi đi phía bồn thau đó, nhau được cầu xin này bị. Lui mau này anh ấy tháp bị đó, bên bao na cả bị chấp phải cố chống chỉ lại đấy. Bất chấp mau lâu sáu mươi một giờ u, khi nào này đó mà là cái hồ khổ bị loa cái này không xem này đấy. Lui đi học cố chơi lại nhà đấy. Sẽ anh chị này lâu chỉ được đồ vật thau lỗ. Thế là lâu này là lại chạy mau quen cái này vậy. Cho lại khai ship bị đó, nhét mi từ trên xuống dưới thau đấy sẽ bị ngã lì đấy mà. Quen cái này vậy. Lui mau nhét mau bố chỗ tòa vào đấy. Mà là cái bên bờ cá, nhau chim hậu vũ, nhau mà lì. Ở đó phiêu phiêu sẽ bị ôm nhét mi lì từ trên xuống chỉ thau đấy nhau mà lì bảo. Lui mau tu ở đâu cá bị em nhau mà lì ố mặt thau lại bảo đấy. Mấy thứ đó mà tiêu, mà là cái bên bờ này xem bị ó, hồ đi đi quay quay chỉ bị ó, em bảo trả vụ xây cứu lại bảo rồi đấy. Tại vì mẹ, em bố ở nhà giống trách phía tù ạ tù ra phía bà rỉ. Mà tất cả bên bố bên bán khẳng bí ở trách gà xa mẹ hẳn tiền thái rẹt mạc là tiêu mà xa lại ra rõ tù ra bái hà nì bà rỉ. Bà xa mẹ lê truy bí rõ nào phê ổ trả mẹ xa gà nè ổ vần là lại bí rõ chào anh ổng phương bí rõ mẹ xì gà giá lại đấy. Hay sao à? Tù ra mẹ lâu nì ảnh hông đập phía tiêu lên lại tòa rỉ. Mà trên mắt trẻ ảnh hông mà trên mắt trẻ nì ảnh mà nào bây giờ cháu anh ấy ở mấy ông đó thay chỉ lại mi đấy, cây mộc gì vậy lá, chỉ có cây mộc, ở tết sơ sơ mà hậu, lì lợn sa cây mộc gì hổ, bố xây mà tết gì bố, chỉ cần thay để trang trí bộ mà, tôi ra ông miếng sa tiếp theo này nhá, tôi ra anh chịu nào xuân lại đấy, và tôi nhớ tên ông mà mình chào nhau, phía này mình bảo ông đi chào lại mà tiêu, đi xây nhà tên này bảo đấy, tôi ra cháu ở dưới bây giờ cây mộc đất chơi cô, chú chú lì lại bảo đấy, nào bây giờ mình đi hàng sang bây giờ anh chịu thay khe lại đấy. Tôi ra anh chịu cho bị machine bên nào anh bảo đó là tôi bảo là vào, bảo là ngã tôi ra rồi, mình mà chắc chắn là làm hộp vụ, bảo là nên mình lại ăn bảo là gì đấy, cô để đâu khay này, ở đó sẽ cố nên tài sĩ tí đó này, cô để chỉ bị ở đâu khay này như nào á, đi luôn nào cháu, mà thứ hai tôi ra bảo là ở chỉ tôi ra ở nghề lúc thiên gia đấy, bảo là anh lao cố như nào đấy. Tôi nhớ khi nào cô chị đi này, ở xa là ở nhà bố đấy. Thì mình xa này nào sống mà bị đùa bà la vào. Chỉ đem nhạc hình dạng là xa tất đùa bà la vào. Thì khá cho lấy em mà tất tất lúc xa ra đấy. Thì ở khá bà la ở trời gì về, bé bên bảo đất giả lòng cho bây giờ đấy. Tôi lấy mê tù ổ, mà là gà đi khuê bê la nhà ra, bài gà hà này ấy. Thì cứ cú xa hình cao mẹ rồi ở trời này, chào hình sử dụng tôi bỗng dàng tay, qua trà trà này sau là đấy. Chào anh đã là cô quên nhận này, anh sẽ lấy chị lại mì đi đấy. Ở phía này mẹ, cô ấy chỉ là chạp yếu sẽ gặp yếu này ra đấy. Và là chào anh ở xuân phân lại đấy. Mà thêm mà về cái mô dịu truy lại nhà đó. Và là nhà lông phiêu bí ở trên này là không là đấy. Thì ở đây lông lại truy lại nhà nhé. Trên không dễ mà không mà. Lì bí ta sẽ rõ bài nào đấy. Và là chị ở phố bí đó. Thì em mà thu thái để trả bà liều lên như lại đấy. Là nhà lông giả lão cái mô thu thường lì bí đó. Và đúng mà tí kìa mà anh sẽ đặt lại cái đấy. Đi đây cả đất là tụi bà rồi nào mà, ở cô chỉ trông tụi nó lồm như mẹ mà chết chết lên lên mà hậu vụ, quần áo ở ta phiêu bìa cho đấy, mấy cái lồm như này bao này, này khen lão bài sản bìa, pha cái lồm như lông trâu trâu như không thu thu mũ, như cô đâu hiểu thế mà quần áo cho trông sơn trông bùi trông mà, ở chỉ trông bùi trông lúc tâm mà cha này tụi nó chào mà, quần áo này cha rồi làm nhau xong bìa rồi đấy. A kuma sakona nè tai chi đi mẹ, chi zao sakona yam a karo, wana li li chuẩn bị ho, em bầu tà la kê vari. Karai, nào pi a tamins a wê ma, a pi o mi o tiny daddy, chi nu o tà lo nè sa gap yoni daddy, a kupe a gong ta vali, wana a chi o gong ti lai mi nè, go iti chi tabi o, a pi nè mi, nè yon tè sa gap yoni a tui lai yara dạo, wana nè nạp yon tò vari. Tôi ra nè bà lao bè yong nì zà bà lì. Ê kè nè mù yên tì bè nè, wà nà nào bè mà chà nì nè. Khu nà bè tù xì à, ế xù xù tà tòa zà rì. Bèo chè mè lạp yào bì rò, ế xì yì yàng đào mà mì nhà rò u. Tà khu khu rò tà khu khu bè lù trì bì rò, nì à mà chà nì nè trì nì mì rì. Tà bì mè, ế rì ế trì à khà nà bà, chào ế yò mì nò, wà nà tù rò chà chè mì tòa bà rì. Lù nghe bà wà, lù lít à nè, chào em phụng bì ọ, hình khô xa chân nè xe gà bò bào là rì. Ở đó bè, tù rù lít đông, chào em nè à hình yếu khô xa mà bè. Và nà, chào em xì yào, chì chào em nè xong là kì bà rì. Xe thế mà thên thà ràng á, hình quà đi, ạ khu trì là yà rà kì mô yì xù rò. Và nà, tù rù ạ ọ tòa bà rì, vèn lè vèn thà tà rì. Tù rà rù bà lá rù mì xì rù ạ tà lì xà lại ô mì. Và nà, lì thà lè xà kì mô đông ạ tà phô phà gàn bì rò. Kì mô thù thù nào bây giờ hai mẹ con anh chịu thua là cái này đấy, nào sau mà anh vào đó là tụi mình tụi bà,
မင်္ဂလာသီးရောအဝါစာမင်္ဂလာပင်ပေါ်တက်ပြီးတော့လူတကာကိုလှုပ်ချင်တာလှုပ်ပြီးတော့မှတက်လာခဲ့သူဖြစ်ပါတယ်။မိသူကတော့သူတို့လိုမြင့်မြင့်မားမားချစ်ချစ်လဲလဲမဟုတ်ဘူး။ဘလားလိုတိုးတိုးခိုင်ခိုင်တီတီကြီးကြီးလဲမဟုတ်ဘူး။ဝနလိုဖြူဖြူချောချောလေးလဲမဟုတ်ဘူး။မိသူကတမျိုးတစ်ပါးသားပဲ။အသားဝင်ဝင်အရမ်းမြင့်မြင့်နဲ့နှာခေါင်းချွန်ချွန်မျက်နှာပါပါလေးဖြစ်တယ်။မိခင်လိုမျက်နှာပေါင်းနဲ့ဖခင်လိုမျက်ခုံးမျိုးကိုပိုင်ဆိုင်ထားလို့မိသူကလည်းဝနလိုချောတဲ့သူပါ။ဒါပေမဲ့ဝနာကအရက်ပြက်ပြက်နဲ့ချောသူမေသူကအရက်မြက်မြက်နဲ့ချောသူမေသူမျက်ခုံးကမဲနေပြီးတော့အရင်တုတ်ကအဖျားရှူးသွားတဲ့ဇေယောင်ရောင်မျက်ခုံးမျိုးဖြစ်ပြီးတော့မျက်စံညိုနဲ့မျက်ဝန်းကြီးတွေကရှုံးဆိုဝိုင်းဆက်နေပါတယ်။ဘာမှဖိနှိပ်ချေတာထားခြင်းမရှိတော့လဲဆော်လုံးကစားလုံးလို့နေလောင်ထားတဲ့မျက်နှာပြောင်ပြောင်ကိုလုံးတွယ်လေးနဲ့ကြည့်လို့ကောင်းနေပါတယ်။ပခုံးသားသားကြောလေလောက်ရှိတဲ့သမင်းကိုနောက်ဘက်ကိုလန့်တင်ပြီးတော့ဖဲကျုံနဲ့ဖြစ်တယ်လို့မြင်းမီးတံလို့စုချီထားတဲ့ကြားကနှစ်ဖူးအလဲတဲမှာရှိတဲ့စန်တဂွန်လေးကြောင့်မေသူရဲ့အလားကတဘာသာထူးခြားနေပြန်ပါတယ်။နှစ်ဖူးပြေပြေနှာရိုးလေးမသိမသာပေါ်နေတဲ့နှာရန်ချွန်ချွန်လေးနဲ့နှက်ခမ်းလေးတွေကြောင့်မေသူရဲ့မျက်နှာလေးကဆွဲမက်စရာကောင်းနေတယ်။ဒါလို့ဆွဲမက်စရာကောင်းနေတဲ့မျက်နှာကိုမှမထောက်မက်ရွှေမေသူကဖြစ်တယ်လို့နေတယ်ဖြစ်တယ်လို့ဝတ်တယ်။ညနာမှာပဲသောအခါမှတနက်ခါမတည်ဘူးဆက်နေရသည့်ရှက်အင်းကြီးဖျို့ဖျဲဝစ်တဲ့တဲ့ဝစ်တဲ့အင်းကြီးကလည်းကိုယ်တိုင်းနဲ့ချုပ်ထားတဲ့အင်းကြီးဆိုရင်ထားပါတော့အခုတော့အခုရင်အင်းကြီးကောက်ဆွတ်ထားတော့ဖျို့ဖျဲဖပါးကြီးဖြစ်နေပါတယ်အဲ့ဒီရှိန်ကြီးဖပါကြီးကတစောင်းရွက်ပြီးတော့တူတူလေးဝတ်ထားတဲ့လုံကြီးပေါ်မှာတဝက်တီတီအုပ်နေသေးတယ်။အမတ်တမဲကြည့်ရင်တော့မိသူအသွင်ကကောင်မလေးတယောက်အသွင်နဲ့မစင်စာကြောက်ရုပ်လေးတယောက်နဲ့ဆင်နေပါတယ်။ဘာနဲ့ပဲဆင်စင်မိသူကတော့ကယူတော့မဆိုင်ဘူး။မိသူကယူဆိုင်တာစားဖို့ရယ်ဆော့ဖို့ရယ်သူများကိုဒုက္ခပေးဖို့ရယ်ဒါပဲမိသူသိပါတယ်။အခုလည်းအကိုရီရဲ့မဒရာရေစာမလကာသီးတွေနင်းကန်စားပြီးတော့ပတ်ဆက်ထဲမှာဖန်တွတ်တွတ်နဲ့အနေရခက်နေပါတယ်။ဒါသာအစားစရာတွေလည်းဘာစားရင်ကောင်းမလဲဆိုတဲ့အတွေးနဲ့ကြောင်ရင်ကိုလှမ်းကြည့်တယ်။တလစရဲအိမ်ရှိကိုပါနာဆွန့်လိုက်မိပါတယ်။အိမ်ရှိအေဂန်စီကအဖေနဲ့အမေအတန်ကိုကြားလိုက်ရတယ်။စိတ်ချရပြီဆိုမှအမေသူကြောင်ရင်ရှိရာကိုခြေဖွားပြီးတော့ရှောက်လာခဲ့လိုက်တယ်။ဒလက်ကိုဖွင့်ပြီးတော့ကြောင်ရင်ရဲ့ဟင်းခွက်တွေကိုမျက်လုံးဝေးကြည့်မှာတော့မထင်မဲ့ပဲတွေးလိုက်ရတဲ့ကိမုံကြီးကြောင့်အမေသူအံ့ဩသွားတယ်။ဟိုကြီးဒီကြီးကြည့်ပြီးတော့မှကိမုံကြီးကိုစက္ကနဲဆွဲယူလိုက်တယ်။ကြည်စံဘယ်တော့မှမဝဲထားတဲ့ကိမုံကြီးလဲငါတောင်မသိဘူးသူရတော့ဘလာတော့ဝနာတော့မရှိတော့အတားလိစားလိုက်မှာပဲမိသူကိမုတ်တစ်ချက်ကိုလိပြီးတော့ပါဇက်ထဲအကုန်ထည့်လိုက်တယ်ခြုံရတဲ့အရာသာကြောင့်ပါဇက်ကမတင်းတိမ်ခြင်းဘူးနောက်တစ်ချက်လိစားဖို့စိတ်ကူးလိုက်မိပြန်တယ်ဒါပေမဲ့လိစားထားတာကိုလည်းသိမှဆိုလို့ကြောင်ရင်ရှိမှအသာစဉ်းစားနေမိတယ်နောက်မှဟိုကိမုတ်ကြီးကလိလက်စားကိမုတ်ကြီးပဲငါလိစားတာကိုဘယ်သူမှသိမှလိုက်လို့မေသူခက်ထူထူတစ်ချက်လေးပြီးတော့ပါဇက်ထဲကိုသွင်းလိုက်ပြန်တယ်မဆက်မပြေဖြစ်နေတဲ့နှက်ခမ်းထဲကကိမုတ်အတွက်ရေတစ်ခွက်မောထောက်ပြလိုက်တယ်ပေးရင်နေတဲ့နှက်ခမ်းပါးတွေကိုတုတ်ပြီးတော့အိမ်ရှိကိုထွက်လာခဲ့လိုက်တယ်ဟက်ကမလေးလာစမ်းနင်ဘယ်ရီသွားနေရလဲမေသူရဲ့မိခင်ဒေါ်ဖြိုးဝေကတမိငယ်ဆုံးမေသူကိုလမ်းခေါ်လိုက်တယ်မေသူမိခင်ရဲ့ခန္ဓာကိုဝဝယိုမိချိုင်းရင်းနဲ့ခြံထဲမှာရှိသားပဲမမေရလဲသူတို့ရောမေးတယ်မမဆုံးခင်အိမ်ထဲကသူရဘလဝနအရှူရှူထွက်လာကြတယ်ခါတိုင်းမတွေ့လိုက်နဲ့တွေ့လိုက်ကြနဲ့စူးစူးညံ့ညံ့ဖြစ်နေတဲ့မောင်မတိတ်တိုက်ရအခုတော့ငြိမ်ချက်သာကောင်းနေတယ်ဘလို့ပဲဖြစ်ဖြစ်သားသမီးအစုံလင်ရဲ့မျက်နှာကိုကြည့်ရင်းနဲ့ဒေါ်ဖြိုးဝီရဲ့ရှင်ထဲမှာစိတ်ရည်လိုအေးမြနေပါတယ်အတော်ပဲနင်တို့တွေရောက်လာတော့နင်တို့ဖေကိုကြော့သွားတဲ့ကိမို့ကိုအမေဆုံးတော့ကက်ဖို့နည်းနည်းဖယ်ထားတယ်ကျန်တာနင်တို့ကိုကျွေးရမယ်တော်ဖြိုးဝီကိုခန္ဓာဝဝကြီးကိုတဲပြီးတော့နောက်ဖေးကိုရှောက်သွားတယ်မိသူမသိမသာပြုံးပြီးတော့သူ့ဖေရှိရာကိုအကြည့်စေးတိုင်ခဲပြီးတော့သူမတို့ရှိရာခက်တီတီစိုက်ကြည့်နေတဲ့ဖခင်ဖြစ်သူရဲ့မျက်ဝန်းကြောင့်မိသူမျက်နှာကိုကြပြကြရချပြီးတော့အောက်ကိုငုံလိုက်တယ်ဥမောင်ရဲ့စိတ်ထဲမှာတော့သူ့သားသမီးတွေကိုကြည့်ရင်းနဲ့ဒီကောင်နဲ့ဒီနေ့တဲငိမ်မလားလို့တွေးနေမိပါတယ်ခါတိုင်းများဘယ်နေရာမှာစီကနေအတန်ကြားရမလဲဘယ်နေရာကိုလိုက်လံဖြည့်ရှင်းပေးရမလဲစောင့်နေရတာဒီလိုမှစီကနေအတန်မကြားရပြန်ရင်လဲမောင်နှမတက်တိုက်ရှံဖြစ်ပြီးတော့ထိုးတက်နေတာကိုဖြည့်ရှင်းပေးရတတ်တယ်ဒါတောင်မှဖခင်ကိုကြောက်လို့နဲ့သားသမီးတွေမို့ပါကြောက်များမကြောက်ရင်တော့ဘလောက်တောင်ဆိုးလိုက်ကြမလဲဥမောင်အေးစီးတံကိုအာဘာတရားကိုရှိုက်ဖွာလိုက်ပါတယ်အဲ့ဒီအခိုင်မှာကိုအေးကိုအေးတော်ဖြိုးဝေးကအေကန်တွင်ကိုအပြေးအလွှားရှောက်လာပါတယ်။ဥမောင်အေးကစေးတံကိုချွတ်ရင်းနဲ့ဘာရောကအလန့်တကြားဒီမှာကြည့်ပါအောင်မနှက်ကပဲစွန့်တော်ကက်ဖို့နည်းနည်းကိုဖယ်ထားတဲ့ကိမုံကြီးကအခုတိတ်တိတ်လေးပဲကျန်တော့တယ်။ဥမောင်အေးတော်ဖြိုးဝေးလက်ထဲမှာကင်ထားတဲ့ကိမုံတော်ကိုလှမ်းကြည့်လိုက်ပြီးတော့မင်းလီတော်ကဘလောက်လေးလဲ
哦，说了个婆，咱那老老白里啦，咋撇不老家嘞？我毛衣在穿泥巴，咱那老老大家嘞给毛狗，人毛就不要进你家干呢，都打的米瑞要来进来巴嘞，得搞你白要狗嘞，可那苏来不用来穿泥，都拉入不拉入你家嘛，穿泥，咋撇没得哦？我毛衣没得穿泥要来进来的，没得嘞，你家妈妈需要我，阿老马的家边子阿狗想你家嘞。就拉不拉，我那面哪里呀？蒙古你的老，没得面哪里呀？不用细细骗你话嘞。就拉没得面哪，不用细细有这些呢。你忙就不要生产里面嘞。我利用我们还怎么的耶？就拉呢，不拉呢，我哪来的？在追你话嘞？没得面忙就不要想你嘞。都都要面哪哦？没提着提力量就不要，卡头也不要。哼，真的对吧嘞？给莫哭啥？看见了没啦？你呀哦，就拉没得面哪哦？塞进你嘞。没得那看你的准备要表演嘞，都让我变着来办嘞。真的话，可别硬冒着来啦。哭啥子？真的太硬硬冒着来嘞，看不着我哭啥嘛不？没好不啦？都让年年没办嘞，看到你嘛，哪怕来不要没来着？没有啥的啦，真的啥人话没来真的耶？咋子？我那哦，都让我那边给我来起来着？我那都也没空出去哦，先转出来着。那没得我叔叔来接你嘞，真的啥人话没来真的耶？欧啥？干嘛嘞？慢慢飘着，恁啥的也没啦。没读么？老么来骗你的，他妈也没老你哦。我那时让你不要乱赔来米人，那不要哥哥来先骗偷来米人。奥妹，路面都路路，俺没你路啦。真好把咱妈了家边包得手不要，可嘛得来啦。说说说说，俺骗你多大没？没读，俺包这破骗来的，都要路面路飘多家不要，没读那个真难说来家人。干么哩？你们在吗呢哈？你们啥人不要不？多加俺路啥人吧，地段，而且看清你吧没？表达表达嘞，都要弄，这个没进那步，没进那什么我那批把嘞，都离啥人话给么话的穿泥巴脚呢？阿哥没多么少手咯，将来给么话不要多啦嘞。我那没多我们哥哥呢，两边都进来着，我那进来咯，没多，你只不过有这些谈差别咯，这边那边更恶玩了嘞。没，好哩嘛，都把他给么的口才比较真哦，干嘛嘞，干嘛嘞？都要打漂亮看大表，公安的也没都不识过，真臭不要被来抓人。你我俺路把表路嘞，我那真的我都哭路把路几年嘞，你哭路哪来啦？没哭嘞哪来？没都往这边那边变二变眉毛，都让我那边给我来来着。我那多少人？没微微多少人？没老张的俺路把查看了没？我那没都我们上头不要被哥哥那出多少人？不是家里没进门那表多少人？伊吧，恁老头不讲嘛哩呀？没，我那自家妈妈送来，没读也叔叔身上二等奖，都让我那我真正的来把哩，老讲哩嘞，多好吧过哈，多好吧，俺张妈妈嘞，都让我那我表来表，都我不拉吧，我那那小表前边我出多嘛，没读俺也把也过些没办着哩。明年二十九，今年内部阿开查查某，明年个酒店变身不要，摄影机一台哈，明年到39太查完嘞。阿哥罗，你阿嘞，马拉加变西欧，叔叔是要拉维某，龙岩沙罗梅，不只马总啊，古风古路得有影。俺现在皮在换查查某，那皮马路都选你玩嘞，古风古没得要太很衬你嘞。看那家伙，很欧洲皮哦，而且欧洲找伊那好太不便宜玩嘞。没读蛮有钱币哦，阿婆伊也面龙在这个土特来巴人，有这样么阿婆伊面送钱币哦，面龙每年呢很有落差来着，恰恰的很呢呀，真变无乱成狗嘛人，阿婆伊呀乱成狗呢很呢有这币哦，好几滴滴龙里巴人，这一撇狗这币哦，没读阿呀巴呀是别来没嘞，那币哦。我呼吸都一百个，刚爱进来没点呢。阿姑妈生了哪一种的病毛？我呼吸的药，阿姑的也没差的有。没得，马拉加病毛面的药嘞。我呼吸用钱，蛮好。我呼吸，那些的药抽出来的，还干嘛嘞？都二等的送给，没得，都那些的药请他来的。我呼吸是二等没药到的路，是不要找他批钱来没药。那些有人来加病药，因阿姑的主人来帮了嘞。没得，阿呀巴呀，我是来着。都得搞好多卡不要啦，表示也讲来着。
နောက်ပြီးတော့မှန်ချက်ကို NGHL ကိုထည့်ပြီးတော့မလကာဘင်ဘောအစင်းဖို့ဟန်ပြန်လိုက်တယ်။စင်းကနေခြံနောက်ဘက်ကအိမ်နဲ့လူကိုတတိယပြီးတော့တခါပြန်တက်လာရင်လည်းမလကာဘင်ရွတ်ချာကနေနောက်ဖေးဘက်ကိုလှမ်းကြည့်လိုက်ပါတယ်။အခန့်သင့်မဲ့မနီယာလူကိုစာဖက်ရက်သားတွေ့လိုက်ရတော့မိသူမျက်နှာလေးပြုံးပြီးတော့တကယ့်ကိုအယောင်လက်သွားတယ်။နောက်ပြီးတော့ပါဇက်ကလည်းပွားစီပွားစီရေရွတ်လိုက်ပါတယ်။ဟွန်းဒီလိုလူတယောက်ကြံနေလို့ဘယ်ဖြစ်ပါမလဲမိသူရာဇဝင်မှာတယောက်ဝကြံဒုက္ခပေးမှုတာပဲရှိတာတယောက်အကြံဆိုတာရှိမှမရှိခဲ့တာမိသူအမှန်ကိုထုတ်ပြီးတော့အနေအောင်ခံရင်းနဲ့တစ်ဖက်ခြံမှာရှိတဲ့လူရဲ့မျက်စိတတဲ့ကိုထိုးချင်လိုက်တဲ့ရုတ်တရက်မို့လွင်မောင်မျက်လုံးတွေပြဝေသွားပြီးတော့ဒေါသဖြစ်သွားတယ်။နောက်မှမနီယာသူ့ကိုမလကာသီးနဲ့ပြစ်တဲ့မလကာဘင်ပေါ်မြောင်းမလေးကိုတတိယမိတယ်။ဒီနေ့လဲတဲ့ခါမှန်နဲ့ထိုးရမိလွေမောင်ပြတင်းဝါမှာရက်ပြီးတော့တစ်ဖက်ခြံကိုလှမ်းကြည့်လိုက်တယ်။ဒီတော့မှပို့ဆိုးတယ်။အဆက်မပြတ်ထုံးနေတဲ့မှန်ချက်ကြောင့်လွေမောင်တက်ခေါက်ပြီးတော့အရှုံးပေးပြီးကိုယ်ကိုပုန်းခိုနေလိုက်ရတယ်။မိသူလူရဲ့လူရောင်မမြင်တော့မှသဘောကျသလိုရှိပြီးတော့မလကာပင်ပေါ်ကနေမြောက်တကောင်လိုကြံလေစွာဆင်းလာခဲ့တယ်။လွေမောင်ကိုကိုကိုကွယ်ပြီးတော့ဒီဖက်ခြံကိုဆက်ကြည့်နေမိတယ်။မေသူမလကာပင်ဘောဆင်းပြီးတော့ချန်ပီယံထွက်ဖို့အစီအစဉ်နေတယ်။ချန်ပေါက်ကနောက်ဖေးဘက်မှာမို့ဒီချန်ဘက်ကနေလှူရှားသမျှကိုလွင်မောင်ကအထင်းသားမြင်နေရတာ။လွင်မောင်မေသူကိုမျက်ချီမပြတ်ကြည့်ပြီးတော့နောက်ကနေမတိမတာလိုက်လာလိုက်တယ်။မေသူချန်ပီယံဘက်ကိုထွက်ပြီးတော့လမ်းထိပ်ဘက်ကိုရှောက်လာပါတယ်။ဒီနေရာကစီကားတဲ့နေရာဖြစ်တယ်လို့မေသူငားထားတဲ့အိမ်ငားတွေလည်းသေးတဲ့ရီတာများတယ်အေးဆိုင်လည်းဖြီးဆိုင်တူရှိဆိုင်ဒိန်ကျင်ဆိုင်စသဖြင့်စားစရာဆိုင်တွေပေါများလာတယ်မေသူပါလီဘုံလေးနဲ့ဘရာကျော်ရောင်နဲ့မန်နီအနားမှာထိုင်ချလိုက်တယ်မန်နီဟယ်ရီဂမ်မလီရှောင်းကောင်းလားဒီလိုပါပဲဂလာမေသူကိုမျက်ခြေမပြတ်ကြည့်ရင်းနဲ့ဖြီးတယ်ဒီကောင်မလေးသိကြုံရတာမဟုတ်ဘူးလူလစ်တာနဲ့ဘရာကျော်နှိုက်စားတတ်တယ်မန်းကြီးကသူတို့အိမ်မှာအိမ်ကားနေရတာနဲ့မကမ်းမိဘူးအဖေကိုလည်းကြောက်ရသမီးကိုလည်းကြောက်ရသူ့အကိုတွေကိုလည်းကြောက်ရနဲ့အခုလဲမေသူ့ကိုတွေးလိုက်တာနဲ့အချိုးစိုးဝင်နဲ့အတွေ့အဖေရတာနေမိတယ်ညာမနေပါနဲ့နေ့အိမ်မှာရွှေရင်းကားပြရဲဝယ်ထားငါတွေ့တာပဲဂလာကိုမြောက်ပြောတော့သွားဖြီးသွားတယ်ကံမလေးကလည်းဟဲ့အလကငါတို့ဘရာကျော်ရောက်နေနော်သိချင်းရဲ့ဘယ်လိုလုပ်ဝင်နိုင်မလဲမန်းကြီးနော်နင်သိညာတယ်ဘရာကျော်ဂလာတွေနော်တိတ်တထေးဖြစ်တယ်ဟိုမှာကြည့်စမ်းတိုက်တယ်မန်နီမေသူလက်ညှိုးညွပြရာလက်တွေကိုလှမ်းကြည့်လိုက်တယ်မေသူမန်နီရဲ့ဘရာကျော်ချင်းလေးတဲ့ကဘရာကျော်လက်တစ်ဆုပ်နှိုက်ယူလိုက်တယ်နင်လဲအဲ့လိုတိုက်မျိုးစောက်မယ်မလားဟဲဟဲမန်နီသဘောကျသွားတယ်ကဲငါသွားမယ်မေသူထွက်သွားတယ်ဒီကောင်မလေးဒီတစ်ခါတဲသဘောကောင်းပါလားလို့တွေးပြီးတော့မန်နီဘရာကျော်တွေကိုလှမ်းကြည့်လိုက်တယ်မနေပါလားဘရာကျော်တွေတော်တော်ကိုယော့နေတယ်မန်နီမေသူနောက်ကိုပြေးလိုက်ရင်လည်းခေါ်လိုက်တယ်ကံမလေးကံမလေးပါလေမေသူခက်တီတီနဲ့မန်နီကိုလဲကြည့်တယ်။ငါရှစ်ခိုးပါတယ်ကံမလေးရဲ့ဘရာကျော်တွေပြန်ပေးပါနော်။ဘယ်မှာရှိလို့လဲ။မေသူလက်တီကိုခါပြီးတော့တကူလုံးကိုပုတ်ပြတယ်။မန်နီအံ့ဩရတယ်။မေသူမန်နီကိုမျက်မှောင်ကုပ်ပြီးတော့ကြည့်ရင်းနဲ့ရန်ထောင်လိုက်မိတယ်။မန်နီနော်ငါနင့်ကိုအဖေနဲ့တိုင်ပြောမယ်။ငါ့ကိုတကူလို့ဆွဆွဲရလို့မန်နီမျက်နှာပြက်သွားတယ်။မလေးကံမလေးမတိုင်ပါနဲ့နော်။ငါတောင်းပန်ပါတယ်။တောင်းပန်တာလက်နဲ့တောင်းပန်လို့ရမလား။ဘရာကျော်ပေးမန်နီဘရာကျော်ပြေးယူပေးရတယ်။ပြေးဆိုလို့ပေးရတယ်။စိတ်ထဲမှာတော့အောင်တသက်ဖြစ်ပါတယ်။ဒီနေရာကစီးပွားရှာကောင်းတာကြောင့်အင်ရှင်ကိုလည်းကြောက်ရ၊သူ့သားသမီးကိုလည်းအောင်ကြောက်ရနဲ့မန်နီတက်ပြင်းချလိုက်ပါတယ်။လွေမောင်လည်းမန်နီနဲ့ရောပြီးတော့တက်ပြင်းချပြီးခေါင်းကိုခါလိုက်မိပါတယ်။နောက်ပြီးတော့အနာလက်ဖြစ်ဆိုင်ထဲကိုဝင်လာခဲ့လိုက်တယ်။မိသူကတော့အဝစားထားတဲ့သူမဘိုက်ကိုမှအာမနာဒိုရှေဆိုင်ထဲကိုဝင်ပြန်ပါတယ်။ဒီဆိုင်ကအလဲဆိုင်ဖြစ်တာကြောင့်ပူရီတိုရှေဟင်းနေပါရောက်ပါတယ်ဒီမှာအမတိုရှေရောင်းတဲ့ကလမကြီးကမေသူကိုလှမ်းကြည့်ပါတယ်အဖေကကလဲဟင်းစားချင်လို့တဲ့ဘာဟင်းချက်လဲကနန်းဟင်းမေသူမျက်နှာကိုမော်ရင်းနဲ့အဖေအတွက်ထည့်ပေးလိုက်ပါကလမကြီးကထည့်ပေးရှာပါတယ်သူတထူးရဲ့ကျေးဇူးကိုကြံဖန်သိတယ်မေသူပကံကိုကင်ပြီးတော့လက်ဖြေဆိုင်ထဲဝင်လာပါတယ်ဆိုင်တော့မှာထိုင်နေတဲ့လွင်မောင်ကိုမမြင်ဘူးဟင်းပကံကိုဇပွဲတစ်လုံးပေါ်မှာချပြီးတော့နံပြားရိုက်တဲ့ကလာနာကိုသွားပြန်နေမိသူဗာလဲဆိုင်ရှင်ကိုဘုံကိုကလမ်းမေးပါတယ်ကျွန်တော်ကိုနံပြားအစ်စ်တစ်ချက်လောက်ရိုက်ပေးစမ်းမဟင်းနဲ့တို့စားချင်လို့မရိုက်ပေးပြန်ရင်လည်းအခက်ပဲရိုက်ပေးပြန်ရင်လည်းသူ့အစ်စ်က10ချက်လောက်ဆိုတော့နင်ထမင်းစားပေးပြီလားဒီကပြန်ရင်စားမှာဒါဖြင့်ဆူပရာအစ်စ်တစ်ချက်လောက်ရိုက်ပေးလိုက်ပါမေသူလက်ထဲနံပြားပေါက်စာလေးတစ်ချက်ပါလာတယ်။လွင်မောင်ပခုံးတွန်းလိုက်မိတယ်။နောက်ပြီးတော့ကနန်းဟင်းနဲ့နံပြားကိုအချာနာစားနေတဲ့မေသူကိုစိုက်ကြည့်နေမိတယ်။
မေသူကတော့လုံးဝမသိဘူး။လှပတဲ့ရုပ်ရည်လေးကိုမှအာမနာပါဇက်ကိုတစ်ပြေးနဲ့ပြေးနံပြားကိုမဆက်မပြေးစားနေပါတယ်။ပြီးတော့ကနန်းအသားကိုနှွင့်ပြီးတော့ပါဇက်ထဲကိုထည့်နေ။ပင်နေတဲ့လက်ကိုလုံးချင်နဲ့တုပ်ပြပါတယ်။ကြည်ရင်ကြည်ရင်နဲ့လွင်မောင်နှာခေါင်းကိုရှုံလိုက်မိတယ်။နောက်ပြီးတော့မေသူနာခုံကိုပြောင်းထိုင်လိုက်ပါတယ်။ဒီမှာမေသူလွင်မောင်ကိုမျက်လုံးလံပြီးတော့ကြည့်တယ်။မျက်လုံးကြီးတွေကအယောင်တစ်ဖြက်ဖြက်လက်ဖြာနေတယ်။ဒီမျက်ဝန်းကြီးတွေကိုငေးကြည့်ရင်လည်းလွင်မောင်ရှင်မမှင်တက်တယ်လို့ဖြစ်သွားတယ်။နောက်မှစိတ်ကိုတင်းရင်လည်းသူမလေးကိုမေးလိုက်ပါတယ်။မင်းလားငါ့ကိုမလကာသီးနဲ့ပြစ်တာ။ဟမ်ဟုတ်ပါဦး။မေသူကောင်းလေးဆောင်းပြီးတော့လွင်မောင်ကိုငေးကြည့်နေတယ်။နောက်မှတိုက်နေနေစီကလူမှန်းသိပြီးတော့နေရကနေမတိမတာထားလိုက်တယ်။လွင်မောင်ကလည်းသူ့ထက်ပါတယ်။မေသူလက်ကိုဖြတ်ခနဲလှမ်းဆွဲထားလိုက်တယ်။နေပါဦး။ဘယ်လစ်ပြေးမလို့လဲ။ဒီမှာပြန်ထိုင်။မေသူကမကြည်မနက်နဲ့ပြန်ထိုင်လိုက်ရတယ်။လွင်မောင်မေသူမျက်နှာကိုဆိတ်ဆိတ်ကြည့်ပြီးတော့ပြုံးလိုက်တယ်။နှုတ်ကနေလေမလကပင်ဘောကမြောင်းမှလည်းလှသားပဲ။ဘာဗျ။မေသူနေရကနေစောင့်ထားလိုက်ပါတယ်။မေသူပုံစံကိုကြည့်ပြီးတော့လွင်မောင်ကရှိလိုက်မိတယ်။ဟမ်မြောင်းမှဟုတ်တယ်မလား။မေသူခါထောက်ပြီးတော့နှက်ခမ်းကိုစီရင်နဲ့ရန်ထောင်လိုက်တယ်။လူဗျလူဒီမှာကြည့်အမွေးမရှိဘူးအမီးမရှိဘူး။မေသူလက်ကိုပြလိုက်တင်မလေးကိုပြစ်ကာပြလိုက်နဲ့လွင်မောင်စိမ့်စိမ့်ကြည့်နေပါတယ်မေသူဒေါသထွက်နေတဲ့ပုံစံကိုကြည့်ပြီးတော့လွင်မောင်အားရပါးရအောင်ရှည်လိုက်တယ်အေးအမွေးတာမရှိရဲအမီးတာမရှိရဲမင်းကမြောက်ထက်ကိုဆိုးတယ်မြောက်တာဆိုရင်မလကသီးနဲ့တင်ပြစ်မှာမင်းကမှန်နဲ့ပါထိုးတယ်ဟွန်းတန်းဆိုမနက်ကအမေကိုမှန်နဲ့ထိုးတာနင့်လားဟင်းအိုးတွေမှောက်ကြကောင်အောင်လုပ်တာနင့်လားမေသူကိုကိုပုံကိုကြည့်ရင်းနဲ့မျက်လုံးပြူးသွားတယ်ဒါကြောင့်ထိုင်ရနေကြပြကြရာချရင်းနဲ့ကိုပုံကိုလှမ်းပြောလိုက်တယ်။အာအဲ့ဒါကျွန်တော်မဟုတ်ဘူးဝနဝနရယ်။ဘာဝနလဲနေမဲဖြစ်မှာဝနကဒါမျိုးလုံးမှာမဟုတ်ဘူး။နေကိုနေဖြစ်နေတိုင်ပဲ။ကိုပုံကိုမေသူနာကိုရောက်လာတယ်။မေသူရုတ်တရက်နေရနေရွှေ့လိုက်တယ်။လွင်မောင်မေသူကိုလှမ်းဆွဲလိုက်သေးပေမဲ့မြောင်မလေးတကောင်လားလှင်မြန်လုံးနဲ့မေသူကိုမမိဘူး။မေသူဆိုင်ထဲကနေထွက်ပြေးလာရင်းနဲ့လွင်မောင်ကိုရှာထုတ်ပြတယ်။မျက်လုံးပြူပြတယ်။နောက်မျိုးစုံလုံးပြပြီးတော့ပြေးထွက်သွားတယ်။လွင်မောင်ကောင်းကျင့်ပြီးတော့ပြုံးလိုက်မိတယ်။အေးလေမင်းလေးအခုတော့လွတ်အောင်ပြေအောင်ပေါ့။တနေ့တော့မင်းငါးလက်ကလွတ်မှာမဟုတ်ဘူး။ပြေးလို့လွတ်မှာမဟုတ်ဘူး။လွင်မောင်နှက်ခမ်းအောင်ဆေးပြီးတော့ပြုံးလိုက်မိပါတယ်။မေသူနှက်ခမ်းအောင်ဆေးပြီးတော့တယောက်တည်းပြုံးလိုက်မိပါတယ်။ထော်ပါသေးရဲ့အပြေးမြန်ပြီလို့မဟုတ်ဘူးဆိုရင်တော့ကိုပုံကိုကလည်းမလွယ်ဘူး။နောက်ဖက်ချံလူကလည်းမလွယ်ဘူး။မေသူကိုလွင်မောင်ရဲ့တီတီရဲ့မျက်နှာချော့ချော့မြင်အောင်ရင်းနဲ့ပခုံးတွန်းလိုက်မိတယ်။နောက်ထမင်းစပွဲမှာအကြမ်းနာထိုင်ပြီးတော့အကိုရီရဲ့မျက်နှာကိုမတိမတာလှမ်းပြီးတော့ကြည့်လိုက်ပါတယ်အမေအားလုံးကပြုံးရွှင်လို့ပါလားအကြီးဆုံးသူရာကအစားအငယ်ဆုံးကိုဝနာအထီကိုမျက်နှာတွေကချိုနေပါတယ်ဘာဖြစ်လို့ပါလဲမေသူဟင်းကွက်တွေကိုလှမ်းကြည့်လိုက်ပါတယ်ဩဒါကြောင့်ကိုတင့်အင်အားကိုတိုးပွားစေတာဟောဟောလစ်ကြောင့်ကိုဟုတ်ပါဘူးရှောင်းလို့ငပြေမအချစ်ဟင်းကြောင့်ကိုငပြေမချင်ဟင်းဒီဟင်းကမေသူတို့မောင်နှမတွေတိတ်ကြိုက်တဲ့ဟင်းဒါကြောင့်အားလုံးပြုံးချိုနေကြခြင်းဖြစ်ပါတယ်။တကောင်ကို10သားကျော်ကျော်ခန့်ရှိတဲ့ငပြေမစူစူကြီးတွေကိုစူးတောင်အသေးချာခုတ်ဥအသေးနှုတ်ပြီးတော့ဓာတ်နဲ့မှုန်ပြီးတော့နှစ်ပိုင်းပိုင်းနေပြီးတော့အစားစနှုန်းဝင်အောင်နေပြီးတော့ခင်းချင်သေးနဲ့ရောပြီးတော့အချင်ချက်ထားတယ်။ခြားကနေရင်တော့မြူသီးစိမ်းကိုပိုင်းထည့်ပြီးတော့နန်းနန်းပင်အုပ်တယ်။ဒီဟင်းကိုချက်ရင်သူတို့မောင်နှမတစ်တိုက်အကုန်ကြိုက်ပါတယ်။စုဖြိုးလာတဲ့ငပြေမဝမ်းပိုက်ကဥဖြူဖြူတွေကိုဟင်းပေါ်မှာဘောလုံးပေါ်နေတတ်တယ်။အဲဒီဥတွေကိုအလူအရက်ခက်စားရတာလည်းအရသာပဲ။ဒီနေ့လဲသူတို့အကြိုက်ငပြေမဟင်းဆိုကြတဲ့ကသူတို့သဘောကျနေကြတာ။စုပြီးတော့ဖြိုးတဲ့ငပြေမအသားဟင်းကချိုတဲ့အရသာ၊ဥရဲ့စိတ်နဲ့အရသာနဲ့ချင်ဟင်းရဲ့အချင်းပြပြရှာကိုဆွဲစီတဲ့အရသာတွေပေါင်းပြီးတော့သူတို့တတိုက်တစ်စလုံးပြီးတစ်စလုံးထမင်းခူးနေရပါတယ်။ခူရစမ်းပါစေဒေါ်ဖြိုးဝေပြောပါတယ်ဒီသားသမီးတွေအခုလိုမျိုးစားနိုင်တောက်နိုင်ပျော်ပျော်ပပနေနိုင်ရင်သူဘလောက်ပဲပြင်းမှန်းပါစေချက်ပေးကြနေမိဘရဲ့ကြီးမားတဲ့မေတ္တာစေတနာတွေပါအချမ်းသာကြီးမဟုတ်တော့လဲအခုလောက်စားတောက်နေရတာပင်ဒေါ်ဖြိုးဝေရှင်မာချမ်းမြေ့ရပါတယ်အခုလဲသားသမီးတွေစားလို့ကောင်းနေတာကိုကြည့်ပြီးတော့ဒေါ်ဖြိုးဝေကပြောင်းမှုလက်ဖက်စလိတ်ကြီးကိုတောက်ပြီးတော့ကြည့်ကရှင်မာကြည့်နူးနေပါတယ်သားကြီးသူရကိုလည်းဟင်းထည့်ပေးတယ်ဒီကောင်ကဒေါသကြီးတာလွှဲရင်စိတ်ကောင်းရှိရဲ့ဒါပေမဲ့စာကောင်းကောင်းမတင်တော့ဆယ်တန်းနဲ့အလုံးလုံးနေရပြီဟိုတလောကမိန်းကလေးတယောက်ခိုးလာတယ်တလားတောင်ပြည့်အောင်မပေါင်းလိုက်ရဘူး꿰သွားကြတယ်ဒေါ်ပါသေးတယ်ကလေးတွေပါပြီးမရလိုက်လို့ကောင်မလေးကလည်းခက်ပေါ့ပေါ့တွေရဆိုတော့ထမင်းကိုဟိုနာ꿰လိုက်ဒီနာ꿰လိုက်ကြာတော့သားဖြစ်သူကတီးမခံနိုင်လို့ရန်ဖြစ်ပြီးတော့꿰ကြတာ
အခုတော့တစ်လအတွင်းလူပြိုကနေပြီးတော့တစ်ခုလက်ဖြစ်သွားတယ်။ဘာပဲဖြစ်ဖြစ်ဒါသားပဲမလား။ရှင်ရောက်ဖြစ်တဲ့သားမို့ဒေါ်ဖြိုးဝေဒါကိုချက်တာပဲ။ဒေါ်ဖြိုးဝေဒါအလက်ဗလာကိုလှည့်ကြည့်မိပြန်တယ်။ဝါရတဲ့ကြားထဲထမင်းနဲ့နင်းကန်စားတော့ချွေးပြန်နေတဲ့မျက်နှာကြီးကိုမူပြီးတော့ပြဲလာတယ်လို့ထင်ရတယ်။ဒီကြားထဲမှာလုံကြီးကိုဖြေချထားတဲ့ဘိုက်ကပိုဆူထွက်နေတယ်။ဒေါ်ဖြိုးဝေပြုံးလိုက်မိပါတယ်။ဒီကောင်ကတော့ဆယ်တန်းတောင်မရောက်ဘူးခုနှစ်တန်းနဲ့ပဲကြောင်းထွက်ပြီးတော့ဟိုရောင်ရောင်ဒီရောင်ရောင်ဘာမှလည်းမဖြစ်ဘူးသူ့ကိုမေးကြည့်ရင်တတိသမီးနဲ့ရမယူမယ်ပြောတယ်အခုလောလောဆယ်တော့သူ့ပုံကြည့်ပြီးတော့ဒေါ်ဖြိုးဝေတောင်မှစိတ်ကုန်ကျင်ပါတယ်ဒါပေမဲ့ရိုးသားပြီးတော့အေးစေးတဲ့သူမို့တမျိုးချက်ရတာပဲဒေါ်ဖြိုးဝေဗလပကံနဲ့ငပြေမကြီးတစ်ဖက်ထည့်ပေးလိုက်တယ်နောက်သားအငယ်ဆုံးဝနာဘက်ကိုလှည့်လိုက်တယ်ချွေးဆုပ်ပြီးတော့ဖြူဝဲနေတဲ့နှစ်ဖူးတက်ကစပင်နဲ့နဲ့လေးတွေဝဲကကြာနေတယ်လို့မျက်ခုံးထူထူကထင်းနေတယ်ယောက်ျားတံမဲ့မျက်ထောင်ထူပြီးတော့ကော့သေးတယ်နှာခေါင်းချွန်ချွန်နဲ့နှာခမ်းပုံချပြီးတော့လူကျော်စင်းဝင်တယ်အဖေနဲ့အမေစီကအလှရေကြီးပဲစုပြီးတော့ရထားတဲ့သူမို့ဝနာချောတယ်စားကလည်းအကိုရီထက်စားရင်တော့သူကမစိုးဘူး RID တက်နေပါတယ်အဲဒါပေမဲ့စိုးရလေးတခုကတော့ပွေချင်တာခက်တယ်မိန်းကလေးတွေထဲလဲတွဲချင်တာခက်တယ်တလောကမိန်းကလေးတယောက်ကိုတဲတဲမဲမဲလိုက်နေတဲ့ကြားကတော့တော်သေးတယ်အောင်မင်းမင်းရယ်ဘာပဲပြောပြောသားသုံးယောက်ကသုံးယောက်ဆိုတဲ့လောက်တူတာတခုတော့ရှိနေတယ်အဲ့ဒါကခဏခဏရံဖြစ်ကြတယ်ခဏခဏခြားကြပါတယ်ရံဖြစ်ကြတိုင်းသူတို့ကပဲလက်တံပြောင်ပြောင်နဲ့ချလာတာဆိုတော့မိခင်တယောက်နေနဲ့ရင်းနေရနေပြီးတော့ကြိတ်တော့ဝမ်းတာတယ်မတကာကိုသားသမီးခံလာခဲ့ရင်တော့တမျိုးပေါ့ဒါပေမဲ့မိခင်တိုင်းရဲ့ဆန္ဒကကိုသားသမီးကိုအနိုင်ရစေချင်တာကတော့ဓမ္မတာမဟုတ်ပါလားဒေါ်ဖြိုးဝေတက်ပြင်းချပြီးတော့သမီးအငယ်ဆုံးလေးမေသူဘက်ကိုလှည့်လိုက်တယ်မွေးစားကသမီးမိန်းကလေးရဲ့လို့ဒေါ်ဖြိုးဝေဝမ်းသာခဲ့ပါတယ်သူအဖော်ရတော့မယ်လို့လည်းတွေးပြောခဲ့မိတယ်။ဒါပေမဲ့အရွယ်ရောက်လာတော့ဝမ်းသာခြင်းကဘယ်စီကိုပြေးလွန်သားလဲမသိတော့ဘူး။မိမိသူတယောက်ယောက်ျားလေးလိုကျင်တော့တယ်။စကားပြောတာအဆသွားတာလာတာနေရာထိုင်တာအဆုံးလွှားကနေလှစ်ခနေဒေါ်ဖြိုးဝေတက်ပြင်းချမိပါတယ်။ဒါပေမဲ့သူ့ဖေကတော့သူ့သမီးအခုလိုနေရာထိုင်တာသွားတာလာတာသဘောကျတယ်။ယောက်ျားဆန်တော့ရှိစားလဲမထားအလှလဲမပြေဒီတော့ပူပင်ရနေတယ်။မသက်ကမိန်းကလေးဆန်ပြီးတော့အလှပြင်ပါပြီတဲ့။အလှကြိုက်တဲ့သူကမမြင်မဲနေမလားမတိုက်ပဲနေမလားဒီတော့မက်ရွှေမေသူကပြန်ကြိုက်မိမယ်ဒေါ်ဖြိုးဝေမျက်နှာပါလေးနဲ့ချောတဲ့မေသူကိုလှမ်းကြည့်ပြီးတော့သူ့အဖေချက်မယ်ဆိုလဲသမီးလေးကချက်လောက်ပါပဲလို့တွေးပြီးတော့ပြုံးနေမိပါတယ်ဦးမောင်အေးကတော့ထုံးစံအတိုင်းမျက်နှာခက်တီတီနဲ့သူ့သားတွေသမီးတွေကိုငေးကြည့်နေပါတယ်အရင်ဆုံးထမင်းဝါရထသူကမေသူပါသူပကံသူမပြီးတော့ရေစင်ရှိရာထွက်လာခဲ့လိုက်တယ်စေးနေကြအင်တုံထဲကိုပကံအထက်မှာတော့မြစ်စွာဖျားမေသူအလန့်တကြားရှင်ရုတ်လိုက်ရင်လည်းနောက်ဖက်ကိုအသာလှည့်ကြည့်မိရင်အားလုံးကိုထမင်းကိုငုံစားနေကြတယ်။မေသူအဖြစ်ကိုတရားမှမသိဘူး။မေသူကွဲသွားတဲ့အင်တုံလေးကိုပြန်စစ်ပြီးတော့ဟန်မပြက်ပကံစီးပြီးတော့ပကံစင်မာတွင်တင်ပြီးခြံထဲကိုအမြန်ပြေးစင်းလာတယ်။မေသူပြီးရနောက်မှာဒုတိယပြေးတဲ့သူကဝနာပါ။ကိုပကံကိုစီးနေကြဆိုတော့ခိုင်းလို့ပဲအင်တုံထဲကိုပကံကိုပြစ်ထည့်လိုက်တယ်။ဟာထည့်ပြီးတော့မှဝနာမျက်လုံးဖြူသွားတယ်။နှစ်ချမ်းကွဲသွားတဲ့အင်တုံကိုကြည့်ပြီးတော့ချွေးပြန်လာတယ်။ခုနအကောင်အခုမှနှစ်ချမ်းကွဲသွားတာဆိုတော့နောက်ဖက်ကိုလှည့်မကြည့်ပါပဲဝနပကံကိုဖယ်ပြီးတော့အင်တုံလေးကိုအသာပြန်ဆက်လိုက်တယ်ခါတိုင်းဆိုထမင်းစားပြီးတော့သူချမ်းလည်းမစင်သေးဘူးအိမ်ပေါ်မှာထိုင်အောင်မယ်လေပန်းအောင်မယ်အခုတော့အင်တုံကွဲတဲ့ပြဿနာကသူ့စီကိုမြားဦးလှည့်လာနိုင်တာမို့ဝနမာဂလာပင်အောက်မှာဝင်ထိုင်လိုက်မိရင်ဝနပြီးမှထားတဲ့သူကသူရပါဘာမပြောညာပြောသူရပကံကိုအင်တုံထဲကိုပြစ်ထည့်လိုက်တယ်ခုနမှကွဲနေတာအသာလေးဆက်ထားတဲ့အင်တုံသူပကံပြစ်ထည့်လိုက်တော့နှစ်ချမ်းဟပြဲသွားတယ်။သူကမျက်လုံးပြူသွားတယ်။ငကူကမှအဖေကဒေါသကြီးရတဲ့အခဲသူကကြောင့်အင်တုံကွဲရတယ်ဆိုရင်တော့သူကစဉ်းစားရင်းနဲ့ခေါင်းခါလိုက်တယ်။ဘေးဘက်ကအင်တုံကိုအသာပြန်စစ်ပြီးတဲ့နောက်ပကံကိုပကံစင်မှာဟန်မပြတ်ထားပြီးအိမ်အောက်ကိုဆင်းလာခဲ့လိုက်တယ်။နောက်ဆုံးမှစားလို့ပြီးတဲ့သူကထုံးစံအတိုင်းဗလာပါဝါလေဝါအစားအလေကြီးတော့သူများတွေပြီးပေမဲ့သူမထပဲဘကံလက်ကြံကိုစောင့်နေတဲ့တဲ့ရှိသမျှပကံတွေကဟင်းနေကိုအရေးဆိုတော့အဖက်ဆိုစားအသားဆိုဝါနဲ့ဘကံအားလုံးသူ့စီကိုရောက်နေတယ်ဗလာရဲ့အချင်းကိုတည်တဲ့ဒေါ်ဖြိုးဝေကတော့သူ့သားအလက်ကိုဘေးကနေကြည့်နေပါတယ်ဗလာဆေးစရာပကံတွေကိုယူပြီးတော့ထော်ထော်လေးလင်းနေတဲ့ဘိုက်ကိုမှရင်းနဲ့ရေစင်ရှိရာကိုရှောက်လာခဲ့လိုက်တယ်ပကံစီးကနေမစီးသေးပဲအင်တုံထဲကိုထည့်ပြီးတော့ပကံမှာကပ်နေတဲ့ဟင်းကြံတွေကိုလက်ညှိုးနဲ့တက်ပြီးတော့ရက်နေသေးတယ်။ပကံမှာပြောင်မှစီးဖို့အင်တုံထဲကိုအထည့်မှာတော့မြင့်စွာဖျားပုတ်တော့ဗလာမျက်လုံးပြူသွားတယ်။ခုနအကောင်သူအခုပကံထဲမှာကွဲတာဆိုတော့စားခဲ့သမျှအရသာတွေတောင်မှပြက်ပြဲကုန်တယ်။ဗလာချွေးပြန်လာပါတယ်။
နကူဝါမအေးအေးနေတဲ့သူအခုပြဿနာနဲ့ရင်ဆိုင်တွေ့နေရပြီဆိုတော့ဖွင့်ပြောရကောင်းလို့ဒီတိုင်းနေရာကောင်းလို့နဲ့တွေးပြီးတော့ဘလစိတ်ဆောနေပါတယ်ဖွင့်ပြောလိုက်ရင်လည်းတွေးယုံနဲ့ဘလပခွန်းကိုတွန်းလိုက်မိတယ်တလဆာတဲ့ဖခင်မျက်နှာထန်ထန်ကြီးကိုလည်းငြိမ်အောင်လာမိတယ်စိတ်မထင်ရင်မထင်သလိုအနားမှာရှိရဲ့လှန်နဲ့ပြက်တက်အောင်ဒေါသကြီးလာတဲ့ဖခင်ကသူ့ရှိမှရှိရဲ့ကိုအစ်ကြီးနဲ့ပြက်ပေါက်လိုက်ရင်တော့သူရဝနနဲ့မိသူတို့ကလွတ်အောင်ရှောင်နိုင်မှာဖြစ်တယ်သူတို့ကစဉ်းစားရနေကြပြီခဏခဏအပြစ်ခံရသူတွေမို့ဂျုံထိုးအောင်မြေလိမ့်မှာသူတို့ကကျွမ်းနေကြတယ်သူကတော့ထမင်းနေနင်းကန်စားထားတဲ့သူ့ပိုက်ကြီးကိုငုံကြည့်ရင်းနဲ့ဗလကောင်းခါလိုက်မိတယ်ဒီတော့ဖွင့်မပြောဘဲဒီအတိုင်းပြန်စိထားခဲ့ဖို့ဆုံးဖြတ်လိုက်မိတယ်ဒါကြောင့်အင်တဝန်ပြန်စိပြီးတော့ပကံနေကိုအမြန်စိလိုက်ပါတယ်အမေသူလာစေးမယ်ပြောတာတော့မှဗလကခွင့်မပြုဘူးနေပါစေအမေကျွန်တော်ပဲစိလိုက်ပါမယ်ပလပကံနေကိုယူပြီးတော့ပကံစင်ပေါ်ကိုတင်ပြီးရာနဲ့ခြံထဲကိုတချိုးတည်းပြေးဆင်းလာခဲ့မိတယ်။ဒေါ်ဖြိုးဝေမာသာစားပြီးတဲ့ခုံတွေကိုသိမ်းစပွဲကုံကိုရေဘက်တိုက်ဖို့အင်းလုံးထဲကိုဖော်လုံးကိုအနိုင်အလုံးဒေါ်ဖြိုးဝေမျက်လုံးပြူသွားတယ်။သူလက်နဲ့ထိအောင်မရှိသေးတဲ့အင်းလုံးကနှစ်ချမ်းကွဲသွားတယ်။ဒေါ်ဖြိုးဝေအလန့်တကြားခင်မုန်းတဲ့ကိုလှမ်းကြည့်လိုက်တယ်။ဗဇက်ကလည်းတန်တောအော်လိုက်ပါတယ်။အင်းလုံးကြီးကွဲနေပါလားကိုအေးရဲ့ဦးမောင်အေးဒေါ်ဖြိုးဝေပြရအင်းလုံးခွေးကြီးကိုကြည့်လိုက်တယ်။နောက်တယောက်ချင်းထပြီးတော့ပကံစေးသွားတဲ့သူ့သားသမီးတွေကိုမြင်အောင်လာတယ်။နောက်သူ့အတန်အော်အော်ကြီးနဲ့ခြံထဲကိုလှမ်းအော်လိုက်ပါတော့တယ်။သူရဘလဝနမေသူလာပြီ။အတန်နဲ့တပြိုင်တည်းလေးယောက်လုံးထမင်းစားပြန်တဲ့ကိုရောက်လာကြတယ်။ဖခင်ရှိမှကိုကိုမက်ပြီးတော့သတိနေထားတဲ့ရှက်ရင်ဖခင်မျက်နှာကိုလှမ်းကြည့်လိုက်ပါတယ်။ဒေါ်ပွားပြီးတော့နေရင်နေတဲ့မျက်နှာကိုကြည့်ရင်းနဲ့တခုခုတော့တခုခုပဲဆိုတာကိုအတက်တွေးမိကြတယ်။ဦးမောင်အေးသူ့ရှိမှချထားတဲ့မှင်ပလင်းကိုကင်လိုက်ပါတယ်။နောက်သားအကြီးဆုံးသူရကိုလှမ်းကြည့်လိုက်တယ်။သူရပြောပါဖေ။ဒီမှင်ပလင်းထဲကိုရေတွေထည့်လား။မထည့်ဘူးဖေ။ဦးမောင်အေးသားအလက်ဗလာကိုလှမ်းကြည့်လိုက်တယ်။မင်းရောကျွန်တော်လည်းမလုပ်ဘူး။ဝနကျွန်တော်လည်းမကင်ဘူး။မေသူမျက်လုံးလေးပေကလက်ပေကလက်လုံရင်းနဲ့ဟိုတနေ့ကကိုသူရကင်တာတွေ့တယ်ဖေ။ဦးမောင်အေးမျက်လုံးလေးကသူရစီကိုရောက်လာတယ်။ဟုတ်လားသူရ။သူရမေသူကိုမျက်ဆောင်ခဲလိုက်တယ်။စိတ်ထဲကလည်းမေသူကိုဂုံးမလေးလို့တီးတိုးပြောမိတယ်။မေးတာဖြေလေးသူရ။ကျွန်တော်ဟိုနေ့ကမှင်ကုံလို့ယူထည့်တယ်။ကျွန်တော်ယူပြီးတော့ဗလာထည့်တယ်။ဦးမောင်အေးဗလာဘက်ကိုဝေးကြည့်လိုက်ပြန်တယ်။ကျွန်တော်ယူပြီးတော့ဝနလည်းယူသေးတယ်။ဝနဖခင်ကိုလှမ်းကြည့်တယ်။နောက်ပြီးတော့မေသူကိုခက်တီတီနဲ့လှမ်းကြည့်ရင်းနဲ့ကျွန်တော်ကရိုးရိုးမြင်ထည့်တာအဖေ။အဖေသမီးကမှောက်ချတာ။ဟုတ်လားမေသူကနှခမ်းလေးဆူပြီးတော့ငြိမ်နေတယ်။နောက်မှလေတံမမလေးနဲ့ဟုတ်တယ်မေသူလက်နဲ့တိုက်မိပြီးတော့မှောက်သွားတာ။နည်းနည်းပဲကြံတာနဲ့တပြင်းမင်းအကောင်းလေးကနေပြီးတော့အကြံယူပြီးတော့ထည့်လိုက်တာ။အဖေကရှင်းနေပြီ။မင်းချင်းမတူလို့အခုရေးမယ်ကြံတော့မင်းကရေးဖြစ်နေတယ်ရေးလို့မရတော့ဘူး။ဦးမောင်အေးဒေါ်ပွားလာပါတယ်။မနေ့ပြန်ဆိုရင်မဲအိမ်သားကတွေတောင်းရတော့မယ်။ဘလို့ဖြတ်ပိုင်းပေးမလဲ။မိဘကစီကံကြည့်တဲ့လောက်သားသမီးတွေကဗလချာတွေတရားမှစီကံမရှိကိမ့်မုံတော့ကလည်းဒီအတိုင်းပဲအင်းုံတော့ကလည်းဒီအတိုင်းပဲအခုတော့လက်တယ်အပြုံလိုက်မိပြီမို့ဒေါသကြီးစွာအော်ဟဲလိုက်တယ်တွားကြစမ်းတွားကြစမ်းငါရှိမှတရားမှမနေနဲ့တနေ့ဆော့နေကြတာပဲဒါကြောင့်ငါကြောင်းပိတ်မှကြောက်တာတွားသူတယောက်တစ်လက်စီယူခဲ့ဘူးနဲ့ထည့်ထားတဲ့တန်ကောက်တွေခြံထဲမှာတွားဖြောက်မပြီးမချင်းထမင်းမစားနဲ့တူထူတဲ့ဟာတချံလုံးပြန့်လွင့်နေပါတယ်။ဝနတန်ကြီးတက်ပြီးတော့ကောက်ကွေးနေတဲ့တန်တွေကိုဖြောင်ရင်းနဲ့မေသူကိုမျက်ဆောင်ခဲလိုက်တယ်။ကောင်းတယ်။နေရှည်လို့မစော့ပဲနဲ့တူထူနေရတာ။ထုဘရုပေါ့ဘာဖြစ်လဲ။ဝနဒေါ်ပွားပြီးတော့မျက်နှာကြီးနေလာတယ်။ငါကွာမေသူကိုပြူးကြည့်ပြီးတော့ဒေါ်သားနဲ့တန်ကိုအဖြောင်တူဟာတန်ကိုကင်ထားတဲ့လက်မကိုထုမိသွားတယ်။ဝနရဲ့နာနာကျင်ကျင်အော်တယ်နဲ့အတူမျက်နှာရှုံ့မဲ့သွားတယ်။ကောင်းတယ်။သူများကိုပြောလို့ခံရတာနည်းအောင်နည်းသေးတယ်။မေသူနော်ကောင်းကောင်းနေလို့ငါပြောနေရမလားမေသူဝနကိုကြည့်ပြီးတော့ဆက်ဖြီးဖြီးလေးရှီလိုက်တယ်မေသူနော်တော်ဆိုတော်မတော်နိုင်ဘူးအိမ်ကအလုံများလို့ရရင်မျက်နှာထောက်ကအိမ်မှန်ထားတဲ့မျက်နှာလိုပဲအေးလွင်တော့အိမ်ရှိနေပူထဲမှာဆေးရိုးများလှမ်းပြီးရင်လေမျက်နှာပြုံးလို့ရှင်လို့ဟွန်းမတီဦးများမှတ်နေတာမေသူဝနကုန်းအော်တယ်မေသူဆက်ဖြီးဖြီးလေးရှီရင်းနဲ့ဘာလဲဘာလဲငါပြောမလို့လေပြောလေပြောလေအနာနာတဲ့အထဲမေသူကပမာမခန့်ပြောနေတော့ဝနဒေါသမှန်သမျှမေသူစီမှာဦးလဲလာပါတယ်မေသူနော်ကောင်းကောင်းနေလို့ငါပြောနေတယ်ကောင်းကောင်းနေတာပဲကိုဝနလိုမိမတယောက်ရဖို့နေပူတဲ့ကြိုးပြောင်ကြီးနဲ့ဆေးဦးလှမ်းနေတာမှမဟုတ်တာ
ဝနာအနာပေါ်တို့ကြသွားသလိုမျက်နာရက်နေရလာပါတယ်မိသူပြောတာလည်းဟုတ်ပါတယ်ဝနာရဲ့ချက်သူအေးအေးလွယ်ရမိပါရီဟာစိတ်လိတ်လုံးတယ်ဒီတော့လေဝနာကဝိုင်းဝန်းပြီးတော့လုပ်ပေးမိတယ်တနေ့အင်ရှင်းနေဘူးရဲမှာအုတ်ထုတ်ဆောင်ပြီးတော့စေယိုလန်းနေတော့မိသူမြန်သွားတယ်အိမ်မှာဘာမှမလုပ်ပဲပေါ်ကြောင်းနေပြီအေးအေးလွယ်တော့အိမ်မှာစေယိုလန်းနဲ့အလုံးလုံးနေရဝနာကိုအိမ်မှာပြန်တိုင်နေဝနာအချခံရ
ဝနာနဲ့မေသူအထက်အောင်မှုရှံဖြစ်နေကြချနေကြပါဒီတော့သူလောက်တာနဲ့ကိုကလုတ်ပြီးသားပဲဝနာတော့ကွာအဖေလာလိုက်မယ်သူကအကြီးပီပီလမ်းဆွဲနေရဲ့ဒါပေမဲ့ဒေါသထနေတဲ့ဝနာကိုဆွဲမရဘူးမတော်ဘူးကိုသူကဒီကောင်မလေးကျွန်တော်ကိုလုံနေကြပြီအကြီးမှန်းမသိအငယ်မှန်းမသိလူပါသိပ်ဝရဲအောင်မလုံရဲလုံကြည့်ပါလားမေသူကလည်းမခံဘူးဘလဆွဲထားတဲ့ကြာကုန်းအော်တယ်ဘလလက်ကနေရုံးပြီးတော့ဝနနာကိုကတ်လာတယ်ဝနကိုခက်စင်းစင်းစိုက်ကြည့်နေတယ်သူကမေသူထက်ကြီးရယ်ဆိုပြီးတော့ပိုကြချင်တယ်မေသူကိုအငယ်ဆိုပြီးတော့ဟောက်ချင်တယ်ဟွန်းဘယ်ရမလဲအကြီးဆိုတာအငယ်ကိုညာတာမှုရှိရမှာမဟုတ်ဘူးလားအခုတော့မယားထိဓာကြီးရဲ့မိမတော်မတော်ရသေးဘူးသူ့ကောင်မအကြောင်းပြောမိရနဲ့ညီမကိုရှံလုံနေပြီမေသူတုတ်ကိုတင်းတင်းဆုပ်ပြီးတော့ခြေထောက်ကိုကားပြီးတော့ရက်နေလိုက်တဲ့တိုင်းဂျူဒိုခရာတေသိမ့်မတက်ပေမဲ့ဒါတော့မေသူတို့ကအပြော့ပဲအကူရင်းနဲ့ရှံဖြစ်နေကြချနေကြမို့မေသူလုံးဝမကြောက်ဘူးဝနာကိုသာမျက်တော်မခက်စိုက်ကြည့်နေမိတယ်မေသူပုံစံကိုကြည့်ပြီးတော့ဝနာမချုပ်တီးနိုင်တော့ဘူးဖေပြာကိုသူကဒီကောင်မလေးကိုကျွန်တော်ချမယ်သူကတားနေတဲ့ကြာဝနာအတင်းယုံပြီးတော့မေသူနဲ့ထုတ်ချင်းရိုက်နေကြတယ်ဝနာတလဲရိုက်လိုက်မေသူကစီးခံလိုက်နဲ့နှစ်ယောက်သားသူ့တပြန်ကိုတပြန်ချနေကြတယ်။နေရပူပူချွေးရဆူဆူနဲ့နှစ်ယောက်လုံးမျက်နှာနေရဲပြီးတော့ချွေးတွေပြန်နေကြတယ်။ငယ်စဉ်ကအကိုရီကြားထဲမှာကြည်ပြင်းပြီးတော့စော်ကစားလာတဲ့သူမို့မေသူဝနာကိုဒုတ်ချက်မမိခြင်းဖြစ်တယ်။မဟုတ်ရင်တော့အလက်တံပြောင်းတဲ့ဝနာရဲ့ဒုတ်ချက်အောက်မှာမေသူရှုံးပြီးသားပဲ။ဝနာကိုအညံ့ခံရပြီးသား။အခုတော့ဝနာကလည်းအညံ့မခံမေသူကလည်းအရှုံးမပေးဆိုတော့ပွဲရကြည့်လို့ကောင်းနေပါတယ်။မေသူတို့ခြံဝင်းထဲမှာအိမ်ငါးသမားတွေကတခြားအိမ်တွေကလူတွေပါဝိုင်းကြည့်နေကြတယ်။သူတို့အနေနဲ့ဝင်ပြီးတော့ဖြန့်ဖြေးပေးကျင်ကြတော့လေလက်တံပြောင်းနဲ့သူတို့မောင်နှမတစ်တိုက်ကိုလမ်းပါတယ်။ပြီးတော့သူတို့ဖခင်ကြီးဦးမောင်အေကိုလည်းကြောက်ကြတယ်။စိတ်မထင်မထင်သလိုပြောတတ်ဆိုတတ်တဲ့လူကြီးမို့လမ်းကြပါတယ်။ဒီလိုကြည့်နေကြတဲ့သူတွေထဲမေသူတို့နောက်ဖေးတိုက်ကဝင်းပိုင်ကြီးသမီးရူဘီလည်းပါပါတယ်။ရူဘီရဲ့တငယ်ချင်းရှန်ကုန်တက်ကသူကဥပဒေပွဲရထားပြီးတဲ့လွင်မောင်လည်းပါပါတယ်။လွင်မောင်ရူဘီတို့တိုက်ကြီးပရင်ပေါက်ကလမ်းမြင်နေရတဲ့မေသူနဲ့ဝနာရိုးရဲ့တိုက်ပွဲကိုကြည့်ပြီးတော့ပြုံးနေမိပါတယ်။ရူဘီအားရပါးရကိုရှိနေပါတယ်။ရှုကြည့်ရတာထူးဆန်းနေသလား။လွင်မောင်ဘာမှမပြောဘဲနဲ့မေသူကိုကြည့်နေမိရင်တက်လဲတက်နိုင်တဲ့သူပဲ။ကိုကူကူမင်းကလေးဆိုတာမေ့နေတဲ့ထင်တယ်။လွင်မောင်ရူဘီကိုလှမ်းကြည့်ပြီးတော့မေးလိုက်တယ်။ရူဘီသူတို့နဲ့တိလို့လား။ရွှေရောင်စမင်တိုလေးနဲ့ရူဘီကပြုံးပြီးတော့ခေါင်းငိမ့်နေ။တရပေါ်လွင်ရဲ့သူတို့ကရူဘီနဲ့ကစားပေါ်ကစားဘက်တီပဲဥစားလွင်မောင်အံ့ဩနေပါတယ်ဒါပေမဲ့အံ့ဩစိတ်ကိုမတိဟန်ဆောင်ပြီးတော့ဖုံးခွယ်ရင်းနဲ့ဘလို့ကစားပေါ်တွေလဲရူဘီရဲ့ငငယ်တော့ကစားဘက်တီလေရူဘီနဲ့သူရနဲ့ကတငယ်ချင်းပဲဂျန်နာရီကသူရခေါ်ခေါ်လာလို့ကစားရင်းနဲ့ရင်းနှီးကြတာအဲ့တော့ကမေသူကငငယ်လေးပဲရှိသေးတာမေသူဆိုတာဘယ်သူလဲလွင်မောင်မတိဟန်ဆောင်ပြီးတော့ရူဘီရဲ့မျက်နှာကိုစိုက်ကြည့်နေတယ်ရူဘီကတစ်ဖက်ချက်မှရှိရဲ့မေသူကိုလမ်းကြည့်ပြီးတော့လက်ညှိုးလေးထိုးပြတယ်အဲ့ဒါပေါ့လွင်ရဲ့မေသူဆိုတာလေ။အော်လွင်မောင်ခေါင်းကိုဆက်ခနဲ့ညှိလိုက်မိရင်မေသူကတော့ရံပွဲကိုနှွှဲတော့မယ်။ရှက်အင်းကြီးဖီဟိုဖီရဲ့လုံးကြီးတူတူရွက်တိရွယ်ဆောင်ကြမှာမက်ရွှေမေသူကသူ့ကိုယ်သူရုပ်ရှင်မင်းသမီးအလားဒုတ်ကြီးတကားကားနဲ့ချနေတော့ရူဘီမေသူကိုကြည့်ပြီးတော့ရှင်နေတယ်။သူတို့ကအဲ့လိုပဲတိတ်ကြံဖြစ်တယ်လို့တိတ်လဲချက်ကြတာလွင်ရဲ့လွင်မောင်မျက်ခုံးတွန့်သွားတယ်။ဒါလို့ရံဖြစ်နေပါလျက်နဲ့တိတ်ချက်တယ်ဆိုတော့အံ့ဩစရာပဲ။ဘလို့ချက်ကြရလဲမလီသူတို့မောင်နှမကျန်းသာရန်ဖြစ်တာသူတို့မောင်နှမတွေကတယောက်ယောက်များရန်ဖြစ်လာရင်သူတို့မောင်နှမတက်တိုက်လုံးကဝင်ဝင်ပြီးတော့ချတာဟုတ်လားလွင်မောင်ပြုံးနေမိတယ်ဘာပဲပြောပြောရန်ကုန်မှာရှိတဲ့ရူဘီတို့အိမ်မှာနေစဉ်အခိုက်အတန့်မှာမက်ရွှေမေသူကိုသူကစိတ်ဝင်စားမိပြီးတော့အံ့ဩမိပါတယ်သူတို့ကြောက်မနေကြဘူးလားနေသားပဲအကြီးဆုံးသူကအရင်တော့ရူဘီနဲ့ဆယ်တန်းမှာအတူတူပဲလေနောက်ရူဘီကအောင်ပြီးတော့သူကကြကြံရစ်ခဲ့တာကျန်နာရီတော့ဘယ်နဲ့တန်းလဲမသိဘူးလွင်မောင်ခေါင်းတဆက်ဆက်ညင်ပြီးတော့တစ်ဖက်ခြံကိုလှမ်းကြည့်လိုက်မိပြီတစ်ဖက်ခြံမှာတော့ပွဲရကောင်းနေတော့မယ်
ဝနာနဲ့မေသူခြာတော့မယ်သူရနဲ့ဗလာကဟိုဘက်ခြံကိုပြေးလိုက်ဒီဘက်ခြံကိုပြေးလိုက်လုပ်နေစေမေသူတို့ကဝနာတို့ပါထပ်ပိုင်းကျိုးသွားတယ်မေသူလက်ခနဲ့ပြေးပြီးတော့တပြက်စီတစ်ချောင်းကိုပြေးယူလာသလိုဝနာကလည်းတပြက်စီတစ်ချောင်းကိုပြေးပြီးတော့ယူလာပါတယ်နှစ်ယောက်သားခြာတိုင်းတပြက်စီဥစားတွေကဖွာကနေဖွာကနေလွင့်စင်နေတယ်တပြက်စီတစ်ချောင်းလုံးကုန်တော့နှစ်ယောက်လုံးနှစ်ဘန်းလုံးကြပြန်နေအော်မေသူရဲ့လွင်မောင်ကျင်းရင်နဲ့ခေါင်းခါလိုက်တယ်နောက်ရူဘီနာကနေလှည့်ပြီးတော့သူ့အခန်းထဲကိုဝင်လာခဲ့လိုက်တယ်ဒါပေမဲ့မျက်စိထဲမှာတော့မေသူရဲ့ပုံစံလေးကိုသာအထင်သာမြင်နေရတာမို့တက်ပြေးအောင်ခြာလိုက်မိတယ်မင်းလေးကိုငါဘယ်လိုပြုပြင်ရပါမလဲစာတွေရဲကအသွင်ထူးသူလေးမို့လွင်မောင်မေသူကိုမှတ်မိနေခဲ့ပါတယ်ပြီးတော့ဒုတိယအခေါက်မှာစိတ်ဝင်စားမိတယ်တတိယအခေါက်မှာတော့လွင်မောင်ပို့လို့ပဲမေသူကိုအံ့ဩမိတယ်အခုအခေါက်မှာတော့လွင်မောင်တက်ပြင်းချမိတယ်သူ့စိတ်ထဲမှာမေသူကိုပြုပြင်ပေးခြင်းမိတယ်ချောမောလာပါတဲ့မင်းကလေးဖြစ်ပါလျက်နဲ့ဒီလိုနေတာထိုင်တာလွင်မောင်မကြိုက်ဘူးညီအကိုမောင်တို့မှမရှိသူမို့လွင်မောင်မေသူကိုသူ့ညမလေးအရင်လိုချစ်လေခင်လဲခင်မိတယ်ပြီးတော့တွန်လဲတွန်တင်ခြင်းမိတယ်သူကသာဒီလိုဖြစ်နေတာမရွှေမေသူကပုံစံမပြောင်းအချို့မပြောင်းသူ့ကိုတွေ့ရင်ဒုက္ခပေးနေသည်တောင်ရွှေမောင်တစ်ခါတစ်ခါလက်ဖြစ်ဆိုင်မှာတွေ့ကြတဲ့မေသူရဲ့ရုပ်တွင်ကိုပြန်မြင်အောင်ရင်းနဲ့နှက်ခမ်းဝင်တွန်ပြီးတော့ပြုံးလိုက်မိပါတယ်တလန်စာရဲ့ဒီကောင်မလေးကိုစီယုံဖို့မလွယ်မဲ့အဖြစ်ကိုပါတွေးလိုက်မိတယ်ကိုလိုချင်တာကိုမဖြစ်မနေစ조사တတဲ့သူဆိုတော့သူဖြစ်ချင်တာကိုဖြစ်အောင်လုပ်ဖို့အဆုံးဖြတ်ချက်ချလိုက်တယ်အိုးဘာပဲဖြစ်ဖြစ်ငါရန်ကုန်မှာနေတော့သူနဲ့ရင်းနှီးအောင်လုပ်ပြီးတော့ငါသူ့ကိုပြုတ်ပြင်မယ်ငါပြုတ်ပြင်လို့သူကပန်းကောင်းလေးတစ်ဝင်းဖြစ်လာရင်ငါပြုတ်ပြင်ရကြုံနဲ့ပြီးလွင်မောင်နှက်ခမ်းကိုတွန်းပြီးတော့ပြုံးလိုက်တယ်တစ်ဖက်မှာတော့ရန်ပွဲရဖြစ်စဲခြာစဲပဲသူရနဲ့ဗလာဘလိုပဲဆွဲဆွဲမတက်နိုင်တော့လူကြီးတွေကိုပြေးခေါ်ရတယ်လူကြီးတွေကိုယ်တိုင်ခါတိုင်းလဲရန်ဖြစ်နေကြမို့ပြီးသွားပြီးအောင်းမိနေတော့လဲမပြီးတာမို့ဝင်ဆွဲရပါတော့တယ်ဒါပေမဲ့တဖြည်းဖြည်းအချိန်မြင့်တက်လာတဲ့ပွဲကဆွဲမရလွဲမရကိုဖြစ်လာတယ်နောက်ဆုံးရေနဲ့တဝုံးပတ်မှပဲရံပွဲရပြီးသွားတယ်နှစ်ယောက်လုံးရေရေရွှဲနေကြတာပဲတယောက်နဲ့တယောက်ရံဆောင်နေကြတယ်ဝနအိမ်ပေါ်တက်တော့ကောင်မလေးလဲသွားအဝတ်တွေလဲလူမြင်လို့မကောင်းမိသူနှက်ခန့်ကိုတင်းတင်းဆေးပြီးရောရက်နေတဲ့ခြားသူ့ကိုယ်သူငုံကြည့်လိုက်တယ်ခေါင်းကနေအစတကူလုံးရေရေရွှဲနေတာမို့မိသူရဲ့ပုံစံကကြွဆုံနဲ့ဆင်နေပါရဲ့ဝတ်ထားတဲ့ရှိန်ကြီးအကွက်လက်တော်လေးကရေနဲ့ကပ်ပြီးတော့မေသူအကိုမှာကပ်နေရမို့အရှိကိုအရှိတိုင်းမြင်နေရပါတယ်။ယောက်ျားလေးအကိုရင်းနဲ့ရောပြီးတော့မေသူစိတ်ကယောက်ျားလေးစိတ်ပေါက်နေတော့လေ။မေသူကမိန်းကလေးမို့မိန်းကလေးတဘာဝတွေကတော့မေသူရဲ့ကိုမှာလှပစွာပေါ်လွင်နေပြီဖြစ်ရ။ခါတိုင်းအင်ကြီးဖီယိုဖီယဲတွေကမတိမတာဖြစ်နေတော့လေ။အခုလိုမျိုးအင်ကြီးရေးဆိုပြီးတော့ကိုပေါ်မှာကပ်နေတော့ပေါ်ပေါ်ထင်ထင်ဖြစ်နေပါတယ်။အရှိကိုအရှိတိုင်းမြင်သားနေတယ်။မေသူခြာကနေလှည့်ပြီးတော့အိမ်ပေါ်ကိုတက်ခဲလိုက်တယ်။ဒါပေမဲ့ဝနာကအိမ်ပေါ်အရင်ရောက်နေတာမို့သူ့မျက်နှာမကြည့်ချင်တာကြောင့်အောက်ကိုပြန်ဆင်းလာခဲ့လိုက်တယ်။ခုနကရန်ဖြစ်စင်ကဝိုင်းကြည့်နေတဲ့လူအုပ်ကြီးကလည်းရှင်းသွားပြီမို့ခြံကြီးကခါတိုင်းလိုပြန်လှည့်ပြီးတော့တိတ်ဆိတ်ကငြိမ်သက်နေပါတယ်။မေသူခြံတကားဖွင့်ပြီးတော့ခြံထဲမှာထွက်လာခဲ့လိုက်တယ်။ရန်ကလည်းဖြစ်ထားပြီမို့အိမ်ပေါ်တက်ရင်အစုခံထိမှသေးကြတယ်။ဒါကြောင့်မေသူအိမ်ပေါ်ကိုမတက်ဘဲနဲ့တယောက်တည်းရက်ပြီးတော့ငိုင်နေမိပါတယ်။မေသူတို့ပဲလာမှမေသူမစင်းစားတတ်ဘူးခြေဦးတရားလျှောက်လာရင်းနဲ့မေသူတို့အိမ်နဲ့ရူဘီတို့အိမ်အကြားစတိုကန်တပွဲဆောက်ထားတဲ့အိမ်လေးရဲ့ကိုရောက်လာတယ်။အိမ်လေးဆိုပေမဲ့တမန်တလင်းခင်းပြင်ကန်နဲ့မို့တော်တော်လေးကိုကျဲပါတယ်။ရူဘီရဲ့ဖခင်ဝင်းပိုင်ကြီးပိုင်ပြီးတော့ဗာပစ္စည်းမှမထားလို့ပုံနေတဲ့အိမ်လေးဖြစ်ပါတယ်။အရင်ဒီအိမ်လေးထဲမှာမရူဘီနဲ့ဆော့ခဲ့ဘူးတယ်၊ကစားဘူးတယ်။မမရူဘီတက္ကသိုလ်ရောက်ပြီးတော့နောက်ပိုင်းမှာမေသူတို့မဆော့ပြတော့ဘူး။ရေဆိုလျက်နဲ့ပဲမေသူတမန်တလင်းပေါ်မှာလှဲအိတ်လိုက်တယ်။ခုနကရိုက်ထားနှက်ထားရှင်ပြစ်ထားတဲ့အချိန်ကြောင့်လူကပင်ပန်းနေပါတယ်။တကူလုံးရိုက်ထားသလိုမျိုးနွမ်းနေနေရဲ့။ဒီကြားထဲမှာရေနဲ့အပတ်ခံထားတော့မျက်လုံးတွေကလေးလံနေတယ်။တမန်တလင်းနဲ့ကြောပြင်ထိပ်ပြီးတော့မကြခင်မှာမျက်ခွန်တွေဖိကျလာပြီးတော့မေသူမောမောနဲ့အိပ်ပျော်သွားပါတော့တယ်။ဘလောက်ကြာကြာအိပ်ပျော်သွားလဲမသိဘူးညင်သာတဲ့လှုပ်ရှားမှုကြောင့်လွင်မောင်ဖြက်ခနဲ့နိုးလာခဲ့တယ်။သူ့အနားမှာရက်နေသူကရူဘီပါ။ရှူးမျက်နှာပေါ်နေထိုးနေတယ်။ဒါကြောင့်ရူဘီတကားလာပိတ်ပေးတာ။လွင်မောင်ပြုံးပြီးတော့ရူဘီကိုစိုက်ကြည့်လိုက်တယ်။ရွှေရောင်သဘင်တူလေးတွေကြားကရူဘီကလွင်မောင်ကိုပြုံးကြည့်နေပါတယ်။အိတ်အုံးလေးလွင်ရူဘီကြောင့်အေးအေးပြတ်သွားပြီလား။မအိတ်တော့ပါဘူးရူဘီရဲ့။လွင်အေးအေးဝပါပြီ။ကဲတဖြစ်ရူဘီသွားမယ်။ရူဘီကသူ့ကြော်ရှင်းနေတဲ့ကုလုံးလေးကိုအခန်းထဲကနေလှည့်ထွက်သွားတယ်။ရူဘီကြောပြင်ကိုကြည့်ပြီးတော့လွင်မောင်တက်ပြင်းချလိုက်တယ်။တကယ်တော့လွင်မောင်သူ့ကိုရူဘီစိတ်ဝင်စားနေမှန်းသိပါတယ်။ဒါပေမဲ့
Rubio tu same wins awu, Shayan Zabin, Colon, Totom Moline, Rubio tuada, same wins abi me, Tengetin Almia, a tea leo, same wins ali, eh? Mayayan, they don't allow penny lido, Tengetin will tip your lima, Maninao, Rubio, your biare. Andre lo biare. Again, so you know, Ruby Kurile, Almio, same wins awu, Lemon lap matore, Lemon lap, a gemmine. เรื่องเมาเหล้ามาปนเลยเนี่ยเอาเมียวรูบี้อ่ะเสียในมาเทมเดอร์จามาเซลล์เรื่องเมาเนี่ยจะเป็นอุดาจะได้ป่วยหลานูเมียวเล่นสาวจานี่เรื่องรูบี้เดียวอากูหลงมาเมียวเล่นไหมเรื่องเมากูไรเอาตัวเล่าหลานอ๋อวันเล่นเนี่ยแค่ยังเล่นแค่เนี่ยไม่มามาหน้าปนเลยนะเรื่องเมาช่วยไปอ๋อเอาเมียเนี่ยจะเอาเล่นแข่งกันเองอันนี้นี่จะหลานอ๋อเอาเมียเนี่ยจะเอารูบี้อ่ะลีซ่าเรื่องเอาเมียวเชื่อหลานไม่ได้ที่เอ็งค่ะเรื่องเมาคนละหลานไหนเนี่
အတင်သူ့အိမ်မှာလိုက်နေရမယ်ဆိုလို့လွင်မောင်ချောင်းနေခြင်းမှာတူရီတော်သမီးကိုချက်လဲချက်အလိုလဲလိုက်တဲ့ဝင်းပိုင်ကြီးကသမီးရဲ့သဘောကိုမဆန့်ကျင်ဘူးသမီးရဲ့မိတ်ဆွေအဖြစ်လွင်မောင်ကိုတလေးတစားဆက်ဆံတယ်လို့လူလေးသေးမရှိအောင်ပြုစုရှာတယ်ဒါပဲပြောပြောလွင်မောင်ရူဘီကိုကျေးဇူးတင်ပါတယ်လွင်မောင်အိမ်ရာအနေချပြီးတော့ပရင်းပေါက်စီကိုရှောက်လာခဲ့လိုက်တယ်အစောတုန်းကရံဖြစ်ပြီးတော့စူညံနေတဲ့တစ်ဖက်ခြံအခုတော့တိတ်ဆိတ်ပြီးတော့ငြိမ်သက်နေပါတယ်မိသူတယောက်ပယ်ရောက်သွားပါလေလွင်မောင်အခန်းပြင်ကိုထွက်လာခဲ့လိုက်မိတယ်ရူဘီတို့အိမ်ကလူနေတဲ့အိမ်မို့နေခင်ပိုင်းတိတ်ဆိတ်ငြိမ်သက်လို့နေပါတယ်နိုးလာပြီးပြန်လဲပြောမအိတ်ချင်းစာလဲမဖက်ချင်တာကြောင့်လွင်မောင်ခြံထဲကိုဆင်းလာလိုက်တယ်ရူဘီတို့အိမ်ကမေသူတို့ခြံလို့ဝင်းခြံကြီးခက်မထားတော့လဲအိမ်ဘက်ဘက်လေမှာတစ်ပင်နေကြောင်းအရေးရပြီးတော့အေးမြနေပါတယ်လွင်မောင်တရက်ပင်ရှိမှထိုင်ပြီးတော့ခိုးအချောင်းကိုစဉ်းစားနေမိတယ်တကယ်တော့လွင်မောင်မိဘတွေကချမ်းသာပါတယ်မိခင်ဘက်ကအစီဇက်ပိုင်းတယ်လို့ဖားခေရကြတော့အငိမ့်စားတရားသူကြီးတူဖြစ်ပါတယ်ဒါပေမဲ့လွင်မောင်ရဲ့နေရက်ကရန်ကုန်နဲ့အလံဝေးလာတယ်မကွေးရတစ်ဖက်ကန်းကိုကူရတဲ့မင်းဘူးဆိုရက်လွင်မောင်ကတက္ကသိုလ်တက်တော့အဆောင်မှာနေရတယ်။ဘွေးရပြန်တော့လဲရူဘီတို့အိမ်မှာနေရပြန်တယ်။ဘလို့ပဲဖြစ်ဖြစ်လွင်မောင်ကတော့ဘွေးရအောင်ယူခဲ့တယ်။ဖခင်ဖြစ်စေခြင်းနဲ့တရားသူကြီးဖြစ်အောင်ကြိုးစားမဲ့ရည်ရွယ်ချက်နဲ့ရန်ကုန်မှာအလုပ်လာလျှောက်ခဲ့တယ်။ဖေဖေတို့ကလည်းသူ့ဆန္ဒကိုခွင့်ပြုခဲ့ပါတယ်။အခုလွင်မောင်ရန်ကုန်ရောက်တာတလားကြော်ခဲ့ပြီးစိတ်ကြိုက်အလုပ်ကမတွေ့သေးတာကြောင့်လွင်မောင်အားနေမိတယ်။ပြင်းပြင်းနဲ့လွင်မောင်သူ့မျက်စိရှိမှတွေ့နေရတဲ့အိမ်လေးစီကိုလှမ်းကြည့်လိုက်ပါတယ်။ရောက်စားတဲ့ကလွင်မောင်ကအိမ်လေးကိုတွေ့ခဲ့ပေမဲ့အမှတ်မထင်တာရှိခဲ့တယ်။အခုတော့ပြင်းရလဲပြင်းမို့အိမ်လေးထဲမှာဘာတွေရှိလဲစူးစမ်းကြလာလို့အိမ်လေးရှိရာရှောက်လာခဲ့လိုက်တယ်။စိတ်ထားတဲ့တကောင်ကိုတွန်းပြီးတော့အထဲကိုအသာငဲကြည့်လိုက်မိတယ်။အိမ်လေးထဲမှာဖွင့်ထားတဲ့ပရင်းကအလင်းရောင်တချို့ဖျားကျနေတယ်။ခါတိုင်းဒီပရင်းကိုဘယ်သူမှဖွင့်တာမတွေ့ရဘူး။ဘသူမှဖွင့်ထားပါလေအတွေးနဲ့လွင်မောင်အိမ်ထဲကိုခက်ဖြစ်ဖြစ်အဝင်မှာတော့ဟမ်အလင်းရောင်ဖြာကျနေတဲ့တမန်တလင်းပေါ်မှာလူတစ်ယောက်လဲလျောင်းနေတာကိုမမျှော်လင့်ပဲတွေ့လိုက်ရတယ်။ဘသူလဲပဲရလဲအန်အော်ရစိတ်နဲ့အသေးချာပြူအကြည့်မိန်းကလေးတစ်ယောက်ဖြစ်နေတာကိုမမျှော်လင့်ပဲတွေ့လိုက်ရတယ်။သမင်ရှိကတမန်တလင်းပေါ်မှာပုံချနေတယ်။ဘသူလဲပဲရမိန်းကလေးလဲဒီမှာဘာလာလုပ်နေတာပါလဲ။လွင်မောင်တွေ့ရင်နဲ့အခန်းတွင်းကိုခက်ဖြစ်ဖြစ်ရှောင်းဝင်လာခဲ့လိုက်တယ်။နောက်လှဲအိတ်နေတဲ့မင်းကလေးနားမှာတိုးလျှောက်လာပြီးတော့သူမမျက်နှာကိုအပေါ်စီးကနေငုံမိုးကြည့်လိုက်တယ်။ဟမ်မေသူအန်အော်စိနဲ့အတူလူကလည်းပြုံးကျင်သွားပါတယ်။ကြည်စံရံဖြစ်တာဝါလို့မက်ရွှေမေသူကဒီမှာအိတ်ပျော်နေတာကိုကြည်စံမအောင်ရေလဲဆူလို့အိတ်နေတာကြာပြီလားမသိဘူး။တချို့နေရာတွေမှာရေတွေတောင်ခြောက်နေပြီ။သူဘယ်အချိန်နဲ့ရများလာအိတ်နေတာပါလေတမန်တလင်းကအေးတော့အေးမိပြီးတော့ဖြားမှဖြင့်မေသူမျက်နှာကိုငြေးကြည့်ရင်းနဲ့လွင်မောင်ရင်ထဲမှာစွန့်ရင်စိတ်တွေဝင်လာမိတယ်မေသူကတော့လွင်မောင်အနားရောက်တာကိုမသိဘူးအသက်မမှန်ရှူပြီးတော့အိမ်မောကြနေတယ်ဘလောက်အိမ်မောကြနေတယ်လဲဆိုရင်ပါဇက်ကလေးကိုပွင့်နေတယ်လွင်မောင်မေသူပုံစံလေးကိုငြေးကြည့်ရင်းနဲ့နှစ်ချိုက်စွာပြုံးလိုက်မိပါတယ်ခုတော့လေမေသူပုံစံကဘာမှမဖြစ်တဲ့ပုံစံဘသူ့ကိုမှအပြစ်မလုပ်ထားတဲ့ပုံစံနှိုးများနှိုးရင်သူများကိုကောင်းကောင်းဒုက္ခပေးဦးမယ်ငါမနှိုးဘဲထားလိုက်ရင်ကောင်းမလားနှိုးလိုက်ပြန်ရင်လည်းနှိုးတာနဲ့သူ့လက်ထဲကနေရအောင်ထွက်ပြေးမှသေးကြတယ်။ဟိုထွက်ပြေးမှပြေးရောဒီတိုင်းဆက်အိတ်နေရင်သူမလေးအေးမိမှသေးကြတယ်။စာနာကျင်နာတဲ့စိတ်နဲ့လွင်မောင်မေသူပခုံးကိုလှုပ်ပြီးတော့နှိုးလိုက်မိပါတယ်။ဒီမှာမေသူကမနိုးဘူးအိမ်မက်ထဲမှာဝဏ္ဏနဲ့ရန်ဆက်ဖြစ်နေပါတယ်ကိုဗလာဘေးကအော်နေတယ်ဒေးဗစ်ချန်နဲ့တီလုံးနဲ့ဒေးဗစ်လည်းမချမ်းဘူးတီလည်းမလုံးချင်ဘူးမေသူကမေသူကိုဝဏ္ဏကိုဝဏ္ဏပေါ့တချီမှာမေသူလက်ထဲမှာရှိရတုန်းကကိုဝဏ္ဏရဲ့လက်ဖြန်ထိအသွာကိုဝဏ္ဏလက်ကတော့လွတ်ကျပြီးတော့ကိုဝဏ္ဏရှုံးသွားတယ်ဟာမင်းကလေးဆိုပြီးတော့အထင်သေးလို့ရမလား
မိသူတဲ့တသူတဲ့ရှိတယ်။ကိုဝနာရှိမှဟန်ပါပါရက်ပြီးတော့ကိုဝနာကိုစိုက်ကြည့်လိုက်တယ်။ဘလို့လဲအရှုံးပေးပြီလား။နင်းလိုကောင်မကိုအရှုံးပေးရမှာလားမပေးဘူး။ရုတ်တရက်ကိုဝနာအနားမှာရှိတဲ့ထုပ်ကိုကောက်ပြီးတော့ဗလာလည်းလမ်းအော်တယ်။မိသူမိသူတိတယ်။မိသူပခုံးကိုလာတိုးတဲ့ဗလာရဲ့လက်ကိုဆွဲဖယ်လိုက်တယ်။မိသူတိတယ်နောက်ထပ်လာထီရဲ့ကိုဗလာရဲ့လက်ကိုဆွဲဖယ်မေသူထပါဆိုဟမ်အခုမှပဲမေသူမျက်လုံးတွေဖြတ်ခနဲပွင့်လာခဲ့တယ်ကြည်စံသူအိမ်မက်မက်နေရပဲပခုံးကိုတို့နေသူကကိုဗလာမှမဟုတ်ပဲနောက်ဖေးရလူဒီလူဘလို့လို့မေသူနားကိုရောက်နေရလဲမေသူလွင်မောင်ငေးကြည့်နေရကနေသူမကိုသူမလည်းငုံကြည့်လိုက်တယ်လွင်မောင်သူမရဲ့ဖြူတူတူကြောင်တောင်ပုံစံလေးကြောင်ပြုံးလိုက်မိပါတယ်မေသူကတော့မျက်မှောင်ကိုကြုတ်ကြည့်ရင်းနဲ့အလေးတန်မမနဲ့လွင်မောင်ကိုမေးလိုက်တယ်ခမရဒီမှာဘာလာလောက်တာလဲမင်းရောဒီမှာဘာလာလောက်တာလဲလွင်မောင်မေသူရဲ့လေတဲ့အတိုင်းပဲပြန်မေးလိုက်တယ်မျက်လုံးတွေကလည်းမေသူကိုစိုက်ကြည့်နေမိတာမေသူသူ့ကိုယ်သူဖုန်နေကာပြီးတော့နှက်ခမ်းကိုမေးလိုက်တယ်ဒါခမရဘူးမပါပါဘူးကျွန်တော်ဘာသာဘာလို့လို့ပေါ့အေးငါအတွက်လည်းမင်းအဘူးမပါဘူးငါဘာသာဘာလို့လို့ပေါ့မေသူနေရနေခြာကနေလှည့်ပြီးတော့တကားပေါင်းစီကိုရှောက်သွားလွင်မောင်တကားစီကိုပြေးပြီးတော့ကြောမီရက်လိုက်တယ်လွင်မောင်ရဲ့အပြုတ်မှုကြောင့်မေသူမျက်လုံးတွေဖြူးကျဲသွားတယ်။လွင်မောင်ရဲ့မျက်နှာကိုလည်းဆစ်ဆစ်ကြည့်ပြီးတော့ဒေါသတကြီးနဲ့မေးလိုက်တယ်။ဒါဘာလို့တာလဲ?တကားပိတ်တာ။ဘာပြ?မေသူအတန်ကျဲသွားတယ်။လွင်မောင်ရဲ့နှက်ခမ်းပေါ်မှာလည်းလက်ညှိုးလေးတင်ပြီးတော့မေသူမျက်နှာကိုပြုံးကြည့်လိုက်ရင်းနဲ့တူတူပြောပါ။နားမလေးပါဘူး။"ဟိုးခင်ဗျားပါသားနားလေးလေးမလေးလေးကျွန်တော်အပူမဟုတ်ဘူး။ကျွန်တော်ကိုတကားဖွင့်ပေး။မဖွင့်ပေးဘူးဆိုရင်ရောမေသူနှက်ခမ်းကိုကိုက်ပြီးတော့ရက်နေပါတယ်။နောက်ဘာမပြောညာမပြောလွင်မောင်ကိုအတင်းဝင်တိုးတော့တယ်။ဘယ်ရမလဲ။ငကူရဲအရက်မြက်နဲ့ကြန့်ခိုင်တဲ့လွင်မောင်နဲ့ကြတော့မေသူဘယ်ရလိမ့်မလဲ။လွင်မောင်ရဲ့လက်ထဲမှာရုံတငယ်လေးတစ်ကောင်လိုငြိမ်ချသွားတယ်။လွင်မောင်မေသူရဲ့လက်ကိုလိမ်ထားလိုက်တယ်။ကဲတော့မေသူဘာတက်နိုင်သေးလဲ။မေသူရုံမာသေးရဲ့။ကံမာသေးရဲ့။ဒါပေမဲ့ရုံတိုင်းလိန်ထားတဲ့လက်ကပို့ပြီးတော့နာလာသလိုကံတိုင်းလည်းလိန်ထားတဲ့လက်စီကအနာကျန်လာတော့အသေးခိုက်မတက်ကိုမေသူရဲ့တကုံလုံးစီမှာအနာကျန်မှုပြန့်နှံ့လာတာမို့ငိုမဲ့မဲ့လေးဖြစ်လာတယ်။ဒေါသလည်းပို့ပြီးတော့ဖြစ်လာပါတယ်။ခမရလူမဟုတ်ဘူးလား။ဒါလေမင်းကနတ်ထင်နေလို့လား။နတ်ဆိုရင်တော့ကွာမင်းလိုမလောက်လေးမလောက်စားကောင်းမလေးနဲ့အချိန်ကုန်ခံပြီးတော့ဘယ်စကားလာပြောပါမလဲ။နတ်စည်းစိမ်ကိုခံစားနေမှာပေါ့ကွာ။ဒါပြောတာမဟုတ်ဘူးဗျ။လူဆိုလို့ရှိရင်ခမရနော်မိန်းကလေးတယောက်ကိုအနိုင်ကျင့်နေတာလူလားလူအလုပ်လားယောက်ျားကောင်အလုပ်လားလွင်မောင်မျက်နှာကိုမော့ပြီးတော့အားရပါရရှိလိုက်မိတယ်အမလီသူ့ကြတော့တိတက်လိုက်တာကက်ကက်ကိုလမ်းလို့သူများတကာကြတော့နှိမ့်ဆက်လိုက်တာသူ့ပြင်မရှိဘူးလွင်မောင်မေသူ့ကိုနှောင်ကျင်အောင်ဆုံးမကျင်တာမို့မင်းဟောကယောက်ျားကောင်ပါလို့ပြောထားလို့လားမေသူနှက်ခမ်းကိုတင်းတင်းဆေးပြီးတော့ငြိမ်သက်နေတယ်ကဲအခုမင်းဘာတက်နိုင်သေးလဲသူများကိုကောင်းကောင်းဒုက္ခပေးရမယ်ဘယ်ဟုတ်ပြေးနိုင်သေးလဲဟမ်မေသူဘယ်ဟုတ်မှမပြေးနိုင်ဘူးခါတိုင်းသူများတကာကိုဒုက္ခပေးစင်ကပြုံးနိုင်ရှိနိုင်ခဲ့တဲ့မေသူကအခုသူခံရမယ့်အလဲကြတော့မပြုံးနိုင်မရှိနိုင်တော့ဘူးမျက်နှာလေးကိုမဲပြီးတော့မျက်နှာမှာမျက်ရည်တွေလည်းဝဲတက်လာတယ်လွင်မောင်မျက်ရည်ဝိုင်းနေတဲ့သူမရဲ့မျက်ဝန်းတွေကိုကြည့်ပြီးတော့တနာတော်လဲတနာလိုက်ရင်သူမရဲ့အကျင့်တွေပြန်ပေါ်လာမှာကိုသိလို့တမင်ဆောင်ပြီးတော့မေသူရဲ့အကျင့်တွေကိုပြန်ပေါ်လာမှာဆိုပြီးမျက်နှာချောင်းကိုခက်တင်းတင်းနဲ့စိုက်ကြည့်နေမိရဲ့မေသူသူ့လက်ကနေရုံထွက်ကြည့်ပေမဲ့မရဘူးအကိုရီနဲ့ကြတော့အကိုရီကညာလို့သူရုံထွက်နိုင်ခဲ့ပေမဲ့အခုတစိမ်းနဲ့ကြတော့မေသူမျက်ရည်ပေါက်ပေါက်ပေါက်ကျလာတယ်လွင်မောင်စိတ်မကောင်းပေမဲ့တစ်ဖက်ကိုလှည့်ပြီးတော့ပြုံးလိုက်တယ်ကဲမင်းနောင်တရပြီလားခုကို့ကိုသူများနှိမ့်ဆက်ရင်ရင်မဘလို့ခံစားရလဲမေသူဘာမှမဖြေဘူးမျက်ရည်ပေါက်ပေါက်ကျပြီးတော့ခေါင်းငုံနေပါတယ်မေးရဖြေလေနောက်သူများကိုနှိမ့်ဆက်အောင်မလားမေသူပါဇက်ကမပြောခေါင်းကိုသာခါပြတယ်နောက်သူများတွေကိုမစတော့ပါဘူးမနောက်တော့ပါဘူးလို့ဂတိပေးလေကျွန်တော်နောက်ကိုသူများတွေကိုမစတော့ပါဘူးမနောက်တော့ပါဘူးနောက်ဆိုင်ဘယ်လိုလုပ်မလဲလွင်မောင်မေသူမျက်နှာကိုစိုက်ကြည့်လိုက်တယ်မေသူရဲ့အတန်တိမ်တိမ်လေးနဲ့ခေါင်းငုံပြီးတော့ဖြေတယ်ခုလိုလုပ်ပါအေးကောင်းပြီနောက်တစ်ခါလေငါတယ်မဟုတ်ဘူးသူများကိုပါစတာတွေ့ရင်မင်းဒီထက်ဆိုးမယ်နော်လွင်မောင်မေသူရဲ့လက်ကိုဖြည်းဖြည်းချင်းလှုပ်ပေးလိုက်တယ်လွင်မောင်ရဲ့လက်ကလွတ်တာနဲ့မေသူကငှက်တကောင်လိုပဲထွက်ပြေးသွားတယ်သူအိမ်ခြံဝင်းထဲမှာဟိုတယောက်တည်းကြံခဲ့တော့တယ်ဝနာအိမ်ထဲကလမ်းမြင်နေတဲ့မေသူကိုကြည့်ပြီးတော့တဖြည်းဖြည်းချင်းပြုံးလိုက်မိတယ်အခုတော့ကောင်မလေးငြိမ်နေပါတယ်ခါတိုင်းလိုမိုးလင်းတာနဲ့လျှက်စီးလန့်အောင်ဆော့တာမတွေ့ရသလိုသူများကိုဒုက္ခပေးရလဲတိတ်မတွေ့ရတဲ့အပြင်
သူတို့ညီကောင်မောင်နှမတွေကိုပါတိတ်ပြီးတော့ရှန်လောက်တာအနိုင်ကျင်တာမခံရလို့တော့တမျိုးထူးဆန်းနေပါတယ်။အဖေကတော့မေသူဘလို့ပဲနေနေချက်တဲ့သူမို့ဘာမှမဖြစ်ပေမဲ့အမေနဲ့သူတို့တစ်တိုက်ကတော့ထူးဆန်းနေတယ်လို့တွေးပြီးတော့မေသူကိုလှမ်းကြည့်နေမိတယ်။မေသူကမဂလာပင်ချင်းရင်မှာထိုင်ပြီးတော့အေးအေးဆေးဆေးစာဖတ်နေတယ်။ဝနမေသူနာကိုကက်လာတယ်။ကောင်မလေးနေပါလို့နေရလဲ။မေသူဝနကိုစာအုပ်ထောင်ပြလိုက်တယ်။စာအုပ်ဖတ်နေရမတွေ့ဘူးလား။ငါဘလုံးခွင်းနဲ့သွားကစားမလို့နေလိုက်မလား။ဟွန်းဝနစိတ်ပြတ်သွားတယ်။ခိုင်းဆိုရင် तू ကမခေါ်ရသေးဘူး။လိုက်ချင်နေတဲ့မေသူကြောင့်အခုတော့စိတ်ပြတ်သွားပါတယ်။လိုက်စီချင်လို့ခေါ်ပြန်တော့မေသူကညင်းနေတယ်။လိုက်ခဲ့ပါ။နင်လိုက်ရင်ငါတို့ပျော်လို့ပါ။မေသူကနှက်ခမ်းမဲလိုက်ပါတယ်။မသိရမှန်းလို့မေသူလိုက်ရင်မေသူယူလာတဲ့ပတ်စံနဲ့သူတို့ကပ်ပြီးတော့တုံမယ်ဆိုတာမေသူသိတယ်။ဒါကြောင့်မလိုက်ချင်ဘူး။ပြီးတော့ဘောလုံးကွေးကနောက်ပြီးရခြံရှိရနေဖြတ်သွားမှာဆိုတော့ပို့ပြီးတော့မလိုက်ချင်ဘူး။ဟိုတန်းလေးကလူနဲ့ပြန်ဆုံတွေ့မှဆိုးတယ်။အဲ့လူနဲ့ဆုံပြီးကလေးကမေသူအပြင်ကိုထွက်ရမှာဆိုးရနေပါတယ်။အဲ့လူကိုကြောက်လို့မဟုတ်ပေမဲ့မေသူအဲ့လူနဲ့ထက်ဆုံရမှာကိုဝင်လေးနေတယ်။ဒါကြောင့်လေသွားပါ။ငါမလိုက်ချင်လို့ပါ။ဒါဖြစ်ရင်ငါ့ကိုပစ္စံချီဟာအောင်မှာဘာလို့ချီရမှာလဲ။မဖို့ရတာချင်းအတူတူသူ့စီရလာချီတော့မေသူအငေါ့တူးပြီးတော့အော်ပြလိုက်တယ်။ဝနအကြံအိုက်သွားတယ်။ဖြစ်ချင်တော့ဒီနေ့မှအေးအေးလွန်နေရလဲချိန်ထားသေးတယ်ရီစာနဲ့သွားတွေးမဲ့သူ့မှာပတ်စံအိတ်ထဲမှာချူတပြားမှမပါဘူးဆိုရင်တော့အဆက်ကွဲမှာတေးကြပါရင်ဝနာကခေါင်းကိုကုတ်ပြီးတော့အိမ်ထဲကိုပြန်ဝင်လာခဲ့တယ်မေသူဝနာကိုလှမ်းကြည့်လိုက်သေးပေမဲ့ကိုယ်နဲ့မဆိုင်သလိုပဲစာအုပ်ကိုဆက်ပြီးတော့ဖတ်နေလိုက်တယ်စာအုပ်ကိုဖတ်ရင်းဖတ်ရင်းမေသူဝနာကိုစိတ်မချဖြစ်လာတယ်နောက်အိမ်ထဲကိုပြေးဝင်လာပြီးတော့သူ့ခန်းထဲမှာရှိတဲ့တန်းပေါ်ကိုလက်နဲ့ရှောက်ဆန်းလိုက်တယ်ထင်တဲ့အတိုင်းပဲတန်တန်လုံးပြောင်းကလေးခါနေရင်မေသူစုထားတဲ့ပစံနဲ့ဝနလက်စာမိသွားပြီပေါ့မေသူဒေါ်ပွားပွားနဲ့ဝနရှိရာဘောလုံးကွင်းကိုချက်ချင်းပဲပြေးလာခဲ့မိရင်ဘောလုံးကွင်းထဲဝနကိုလိုက်ရှာရင်ဘောလုံးကွင်းထဲမှာသူရနဲ့ဗလာလွဲပြီးတော့ဝနကိုမတွေ့ရဘူးဝနတယောက်ပျောက်ချင်းမလားပျောက်နေတော့မေသူမျက်နှာရှုံ့မဲ့လာတယ်ဒါဘယ်ကိုပျောက်သွားတာလဲမေသူခေါင်းထဲမှာအကြံတစ်ချက်ဝင်လက်လာတယ်ဟုတ်ပြီမေသူပစံနဲ့ဝနတယောက်သူ့ရဲ့ချက်သူအီအီလွင်ကိုလက်ဆောင်ဝယ်ပြီးမှတေးကြနေရင်တွေ့ရင်တွေ့ရင်မေသူမျက်နှာလေးကနေရဲတစ်ထက်နေရဲလာပြီးတော့ဒေါ်ပွားတစ်ထက်လည်းပွားလာမိရင်ဒေါ်ပွားပွားနဲ့အိမ်ဘက်ကိုချိုးကွေ့ပြီးတော့လိုက်မိရင်အိမ်ရောက်တော့အဖေနဲ့တိုင်ပြောလိုက်မယ်ဝနလူလေတိတ်လို့တယ်အဖေကိုဒုတ်ကြီးကြီးနဲ့ချခိုင်းမယ်အတွင်းနဲ့ခေါင်းငုံပြီးတော့ရှောက်လာတဲ့သူမရှိတဲ့တဲ့မှာရက်ထားတဲ့လူတယောက်ကိုလန့်ဖြန့်ပြီးတော့ခြေလန့်တုံသွားတယ်အဲဒီနောက်မှာနေရာနေလက်ခနဲ့ပြေးဖို့ဟန်ပြင်လွင်မောင်မေသူလက်ကိုလှမ်းဆွဲလိုက်တယ်ဘယ်သွားမလို့လဲလွတ်မေသူကအယုံလာခဲ့မင်းကိုပြောစရာရှိလို့လွတ်ပါဆိုမေသူလွင်မောင်လက်ထက်ကနေရက်ကန်ရက်ကန်နဲ့ပါလာခဲ့တယ်ခုမင်းဘယ်ကပြန်လာတာလဲမေသူဘောလုံးကိုလက်ညှိုးထိုးပြလိုက်တယ်သူရတို့စီကသူရဆိုတာဘာလို့လဲကျွန်တော်အကိုဒီလိုပဲခေါ်ရသလားကိုထက်ကြီးတဲ့သူဆိုရင်ကိုတက်ခေါ်ရတယ်ဆိုတာမသိဘူးလားသိသားပဲမေသူမဖြည့်ခြင်းဖြည့်ခြင်းပုံစံနဲ့ဖြည့်လိုက်တယ်ဒါဖြင့်ဘာလို့မခေါ်တာလဲငငယ်လေးကလေးကဒီတိုင်းခေါ်လာတော့အခုမှပြောင်းပြီးတော့မခေါ်ခြင်းမအောင်တော်တော်ကောင်းတဲ့အဖြေပဲလွင်မောင်မေသူမျက်နှာကိုစိုက်ကြည့်ပြီးတော့ရှည်လိုက်တယ်မေသူလွင်မောင်မျက်နှာကိုငေးကြည့်နေပါတယ်အခုလို့ဆိုတော့လေသူ့အသွင်ကခင်မင်စရာကောင်းနေပြန်နေဟိုနေရများဆိုမေသူမုံလိုက်တာဘလူးမသာဖြစ်ရင်တော့တစားစီဆွဲဖြဲပြီးတော့ဝါစားပြလိုက်ခြင်းနဲ့ငကားဖြစ်ရင်လည်းပြဖြစ်သွားအောင်မှုတ်ထုတ်ပြလိုက်ခြင်းနဲ့ထိုင်မအောင်လားသူကအခေါ်မေသူကအထိုင်နဲ့တရက်ပင်ခြေရင်းမှာထိုင်လိုက်မိကြတယ်။လွင်မောင်မေသူမျက်နှာကိုစိုက်ကြည့်ပြီးတော့ပြုံးလိုက်တယ်။အခုတော့လေမင်းကလိမ်မာသားပဲ။မေသူခေါင်းငုံပြီးတော့ပြုံးလိုက်တယ်။စိတ်ထဲမှာလည်းဒီလူကိုဟိုနေရာလောက်မမုန်းတော့ဘဲနဲ့ခင်မင်လာတယ်လို့ခံစားလာရတယ်။ဒါနဲ့ခမရကဒီအိမ်ကလား။အရင်တော့ကမတွေ့မိပါဘူး။အရင်တော့ကမတွေ့ဆိုအခုမှလာတာ哦။ဘယ်ကလာတာလဲ။မေသူအဲ့ဒီလူမျက်နှာကိုငြိမ့်ကြည့်ပြီးတော့ဆက်ဆူလိုက်ပါတယ်။နေရလာတာရန်ကုန်မှာအလုတ်လာလျှောက်တာဒါဆိုခမရပညာချက်ပေါ့နော်ဒါပေါ့မေသူကရောလွင်မောင်ကအရင်ကမင်းလို့ခေါ်ဖို့သုံးဆွဲနေရကနေမေသူလို့နာမည်ခေါ်လိုက်တော့မေသူရင်မှာတမျိုးဖြစ်သွားတယ်နူးညံ့မှုကိုခံစားလိုက်ရတယ်မေသူဆယ်တန်းဖြေထားတယ်တကယ်လွင်မောင်အံ့ဩသွားတယ်သူ့စိတ်အထင်မေသူကိုအလွန်ဆုံးရှိလာမှ၈တန်းလောက်အောင်းမိနေရအမတ်မထင်စားလိုက်ရတော့အံ့ဩစိတ်နဲ့အတူဝမ်းသာမှုကြောင့်လည်းလူကလှုပ်ရှားသွားတယ်မေသူတကယ်ပြောရလားကျွန်တော်မှမညာတတ်တာရှုံပါတယ်မေသူရဲ့လွင်မောင်မေသူအပေါ်မှာအထင်ကြီးသွားတယ်ငယ်တော်လဲစာတော်တဲ့သူဆိုတော့ပြောရဆိုရခက်မယ်မထင်ဘူးမေသူရဲ့အကိုရရောသူကတော့ဆယ်ရက်နဲ့ထွက်လိုက်ပြီဘလာ9တန်းဝနာ ID တက်နေရဲ့အိမ်မှာဆိုကျွန်တော်အငယ်ဆိုပြီးတော့အဖေကကျွန်တော်ကိုသိချက်တာက
ကိုကနားလဲစားတော့ရပါမယ်မလားတော့ပါတယ်ဒါပေမဲ့ဖေကကျွန်တော်ပို့ချက်တယ်သူ့ကိုအိမ်ရင်လဲခေါ်ဖို့စိတ်မကူဘူးလားမေသူဘာပြန်ပြောရမှန်းမသိဘူးသူ့ကိုအိမ်ရင်လဲခေါ်ခြင်းပေမဲ့အဖေကယောက်ျားပြိုအိမ်လာတာမကြိုက်ဘူးမေသူကိုမပြောနဲ့သူ့သားရဲ့တကယ်ချင်းတွေကိုတောင်းမှအိမ်လာတာကိုတိတ်မကြိုက်ခြင်းဘူးအိမ်လာရင်သူ့သမီးမေသူကိုတွေ့သွားရင်ကြိုက်သွားမှာဆိုရင်နဲ့ဒီတော့ဘယ်တကယ်ချင်းကိုမှအိမ်ကိုခေါ်မလာဘူးချုပ်ပြီးတော့မာထားတယ်မာထားရတဲ့ခေါ်သွားရင်တော့အဖေကအဆက်ခွဲမှာတေးကြတယ်အဖေအကြောင်းကိုကိုကသိနေတာမို့ငြိမ်ပြီးတော့စကားကိုလွှဲပြလိုက်တယ်ခင်ဗျားကရောညီမတွေအမတွေမရှိဘူးလားရေမောင်ခေါင်းခါပြရင်တယောက်မှမရှိဘူးဟွန်းဒါဖြစ်ပြင်းစရာကြီးပေါ့နော်အခုရန်ကုန်လာတာအလုပ်အတွက်တက်တက်ပဲလားဒါပေါ့အလုပ်မရရင်ပြန်มาပေါ့နော်ရေမောင်ခေါင်းငိတ်မေသူရင်ထဲဝန်းနေသလိုခံစားလိုက်ရတယ်ဘာဖြစ်လို့ပါလဲရေမောင်မေသူမျက်နှာလေးကိုကြည့်ပြီးတော့တနာသလိုဖြစ်သွားတာကြောင့်ရင်းနှီးစွာနဲ့မေးလိုက်မိရင်မေသူတို့ခင်လားမေသူခေါင်းငိတ်ပြလိုက်တယ်တစိမ့်ယောက်ျားတွေမေသူသိတာရှိပေမဲ့မေသူရဲ့စိတ်နှလုံးကိုနူးညံ့ပျော်ပြောင်းလာအောင်ဆွဲဆောင်နိုင်တဲ့သူကသူရှိရလူတစ်ယောက်တည်းပါတို့မေသူကိုခင်တာရောယုံလားဒါတော့ခင်ဗျားစိတ်ကိုကျွန်တော်ဘယ်သိပါမလဲဟုတ်တယ်နော်မေသူပြောတာမှန်တယ်တို့ရဲ့စိတ်ကိုမေသူကိုဘယ်သိနိုင်ပါလဲတို့ရဲ့စိတ်ကိုတို့ဘယ်သိတာမှန်တာပြောရရင်လေတို့မေသူကိုခင်ပါတယ်ညီကောင်မောင်နှမမရှိတော့တို့မေသူကိုညီမလေးလို့လည်းချက်ပါတယ်ဒါကြောင့်တို့စကားဒီလိုမျိုးပြောမိတာပါတို့ကအေးအေးနေတတ်တယ်မိန်းကလေးတွေနဲ့စကားမပြောတတ်ဘူးဒီမှာလာနေတာတောင်တကယ်ချင်းအောင်မြင်ရအတင်းနေခိုင်းလို့လာတာမဟုတ်ရင်တော့နေပြမှာမဟုတ်ဘူးအကူပြောတာရုံလားအကူမလိန်တတ်ဘူးလို့မေသူထင်ပါတယ်လွင်မောင်အားရပါးရပြုံးလိုက်တယ်မေသူကိုလည်းစိုက်ကြည့်လိုက်မိတယ်အခုလို့ဆိုတော့လေမေသူရဲ့မျက်နှာလေးကဝင်းပရှွန်းလက်ပြီးတော့အပြစ်ကင်းစင်နေတယ်လို့ခံစားရတယ်ငကူရေကလာတဲ့သူဆိုတော့လွင်မောင်ရဲ့စိတ်မှာပို့ပြီးတော့တောင်မှခင်ထွေလာမိတယ်မေသူကိုယ်တိုင်လည်းလွင်မောင်နဲ့အနေနီးလာတော့ထွေတာလာမိတယ်လေးစားအားကိုးတဲ့စိတ်တွေထိုးဝင်လာပါတယ်ဒါနဲ့ဟိုတစ်ခေါက်ကမေသူတို့ဘာဖြစ်လို့ရန်ဖြစ်တာလဲအလကားပါအကိုရသူ့ဆက်အိမ်မှာဆေးရွက်တွေလှမ်းနေပြောလို့ကိုဝနစိတ်ဆိုးပြီးတော့ရန်ဖြစ်ကြတာဟုတ်သားပဲမေသူကဘာလို့ပြောရတာလဲပြောမှာပေါ့အကိုရဲ့အိမ်မှာကျတော့သူ့ကိုယ်သူ RID ចောင်းသားဆိုပြီးတော့ဟန်ကြီးတစ်ခွဲသားနဲ့ဘာမှမလုပ်ချင်ဘူးလေသူ့အဆက်အိမ်ကျတော့နေပူတဲ့ကြောပြောင်ကြီးနဲ့ဆိုတော့အကိုလည်းစဉ်းစားကြည့်လေဒါကတော့သဘာဝပဲမေသူရဲ့သူလည်းလောကီသားပဲမို့ဟိုသူလည်းဒီလောကီကိုမလွန်ဆန်နိုင်လို့နေမှာပေါ့အချစ်ဆိုတဲ့အရာကိုဟိုတရားပေါ့နော်အချစ်ဆိုတဲ့တရားကိုနာဘူးတဲ့သူကဒီတရားတော်ရဲ့ကျင့်စဉ်တွေကိုကြည့်ရမှာပဲပေါ့မေသူကမဲလိုက်တယ်အကိုကဝနနဲ့တီးလို့ဝနဘက်ကနာနေရလားဟောဗျာမေသူနဲ့တောင်ခုမှစကားပြောဘူးတဲ့ဟာကိုဘယ်နဲ့ဆွတ်ဆွဲနေရတော့မသိနိုင်ဘူးလေအကိုများတိနေမလားလို့ပါအကိုနဲ့တိအောင်မေသူမိတ်ဆက်ပေးမှတိမှာပေါ့မဟုတ်ရင်ဘယ်လိုလုပ်တိမှာလဲဟွန်းဟွန်းသူတို့နဲ့မိတ်ဆက်မပေးချင်ပါဘူးမေသူကကိုခင်နေတဲ့သူကိုကိုကလွဲရင်တခြားလူတွေခင်တာမကြိုက်ဘူးဒါဖြစ်အကိုကမေသူကလွဲရင်တခြားဘသူ့အောင်မှမခင်ရဘူးပေါ့ဒါပေါ့မေသူကရောမေသူကလည်းအကိုကလွဲရင်ဘသူ့အောင်မှမခင်ဘူးအော်မေသူဆိုတဲ့မိဆိုးမလေးရင်လွင်မောင်ជីနုစွာနဲ့ပြုံးလိုက်မိပါတယ်လွင်မောင်မေသူရဲ့သဘင်ရှိကိုလမ်းဆွဲလိုက်တယ်မေသူကယောက်ျားအင်းကြီးတော်ဝတ်တယ်သဘင်ကြတော့ဘာလို့အတူမထားရလဲမမေးကြောင်ပေါ့အကိုရဲ့မမေးကမိန်းကလေးဆိုတာသဘင်ရှိထားရမယ်ဆိုလို့ထားထားတာမေသူကပြေကရုံးတောင်တုံးကျင်သေးရဲ့ဟင်ဘာဖြစ်လို့ဘယ်နဲ့ဒီလောက်လာတဲ့မိန်းကလေးကကရုံးတုံးကျင်ရရဲ့လို့ဘာဖြစ်ရမလဲအကိုရဲ့အဖေကခေါင်းလျှော်ရင်သူကိုယ်တိုင်လျှော်လျှော်ပေးတာလျှော်ပေးတိုင်းလည်းသူ့လက်တန်တန်ကြီးနဲ့တပြင်းပြင်းကုတ်တာဥယျာဉ်စုံမတက်ပဲဒါကြောင့်ခေါင်းလျှော်မဲနေဆိုရင်မေသူကတိတ်ကြောက်တာမေသူကကလေးတယောက်လို့သူခံစားရတာကိုပြောနေတော့လွင်မောင်ရှီလို့နေပါတယ်။ဘာလို့လို့နဲ့မေသူနဲ့လွင်မောင်တို့နှစ်ဦးသားတဦးကိုတဦးတွေ့တာနေမိကြပါတယ်။တယောက်ကိုတယောက်မတွေ့ရရင်မနေနိုင်တော့အောင်လဲခင်မင်နေမိကြတယ်။မေသူကလွင်မောင်ကိုအကိုကြီးတယောက်လို့ချစ်တယ်၊လေးစားတယ်။လွင်မောင်စကားကိုနားထောင်တယ်။လွင်မောင်ကလည်းမေသူကိုညီမလေးတယောက်လိုပဲစုံမတယ်၊သွန်သင်တယ်။အနေကြလာတော့တန်ရောစင်ကျိုးကနှစ်ဦးသားအပေါ်မှာမတိမသားနဲ့ရစ်ပတ်နှောင်တွယ်လာခဲ့တယ်။ဒါနဲ့အကူနဲ့ကျွန်တော်ဒါလောက်ခင်နေရကြပြီ။အကူနာမည်ကိုအခုထိမသိရသေးဘူး။အကူနာမည်ကဘာသူလဲ။လွင်မောင်။အကူအမေကတော့အကူကိုမောင်လွင်လို့ခေါ်ရဲ။မေသူကအကူကိုဘယ်လိုခေါ်မှာလဲ။အကူအမေခေါ်တယ်လို့မောင်လွင်လို့ပဲခေါ်ရင်မကောင်းလား။အဲ့ဒါလူကြီးခေါ်တဲ့နာမည်လေ။မေသူကလူကြီးမှမဟုတ်တာ။ဒါဖြစ်မေသူကဘယ်လိုခေါ်ရမှာလဲ။ကိုလွင်လား၊ကိုမောင်လား၊ကိုကိုမောင်လား။မေသူကြိုက်တာခေါ်ပေါ့ကိုမောင်ကိုကိုမောင်မေသူခေါ်တော့ကိုမောင်ရဲ့မျက်နှာပြုံးသွားတယ်ကိုမောင်ရန်ကုန်လာပြီးတော့အလုပ်လျှောက်တာဆိုတော့အလုပ်ရပြီပြန်มาပေါ့နော်ဒါပေါ့မေသူရဲ့ပြန်มาပေါ့ဟိုမှာအဖေနဲ့မိရစောင့်နေကြရဲ့လीအလုပ်မလုပ်လို့မဖြစ်ဘူးလားကိုမောင်ရဲ့
မေသူကကလေးတယောက်လိုကိုမောင်ရဲ့မျက်နှာကိုငြီးကြည့်နေမိတယ်။ကိုမောင်ပြန်သွားရင်မေသူဘသူနဲ့အဖော်လို့ရမလဲ။မေသူရဲ့ပတ်ဝန်းကျင်မှာမေသူရဲ့အနွန်နာကိုခံပြီးတော့အဖော်လုံးမဲ့သူတယောက်မှမရှိဘူး။ကိုမောင်ကတော့မေသူခင်နဲ့ပြန်သွားမှာကိုလည်းစိုးတယ်။စိုးရင်စိတ်နဲ့အမေးမှာတော့ကိုမောင်ကမေသူရဲ့ခေါင်းလေးကိုကင်ပြီးတော့ကလေးတယောက်လိုပဲရှင်းပြနေပါတယ်။အလုံးမလုံးလို့ဘယ်ဖြစ်ပါမလဲကလေးရဲ့ပညာသင်ပြီးတော့အလုံးမလုံးရင်ဘာလုပ်မလဲပညာတွေကိုဘယ်မှာအသုံးချမလဲမိဘကတော့တာသမီတွေကိုပညာတတ်ဖို့ကုန်းရုံးရှာလိုက်ရတာတာသမီတွေကပညာတတ်ပြီးတော့ဘာမှမလုပ်ဘဲနဲ့ဈေးနဲ့ပဲထိုင်စားနေလို့ဘယ်ကောင်းမှာမလဲတာသမီဆိုမှပဲကိုမောင်ရဲ့မိဘကကြွေးမွေးရတဲ့တောင်ဝင်ရှိရပေါ့မိဘကကြွေးပေမဲ့တာသမီကအလိုက်သိရမယ်လीအိမ်မှာတော့ကိုသူရတို့ကိုဗလာတို့ဒီလိုပဲစားနေကြတာပဲကိုမောင်ရဲ့နိုင်ငံသားမှဆိုဘယ်ရမလဲမေသူရဲ့အသက်အရွယ်ပြည့်တဲ့သားသမီးတိုင်းကကိုဝန်းစာကိုရှာပြီးတော့စားရတာလေမိဘကိုဒုက္ခမပေးရဘူးမေသူကိုမောင်စကားကိုငြိမ်ပြီးတော့နားထောင်နေမိတယ်ကိုမောင်ပြောတာတွေလည်းဟုတ်တယ်လို့ပါဒါပေမဲ့မေသူတို့ပတ်ဝန်းကျင်မှာဒီလိုစကားမျိုးကိုပြောတဲ့သူမရှိဘူးမေသူကြီးလာရင်ဘာလုပ်မှာလဲဘာမှမလုပ်ဘူးမိဘလောက်စားထိုင်စားမှာလွင်မောင်တက်ပြင်းချလိုက်တယ်မေသူရဲ့မျက်နှာကိုလည်းစိတ်စိတ်ကြည့်လိုက်ပါတယ်မေသူရဲ့ပုံစံကဘာအပူပဲမရှိတဲ့ကလေးတယောက်ရဲ့ပုံစံအတိုင်းပဲ။ဘာဝမအလေးမထားတဲ့ပုံစံမို့မေသူကိုကိုမောင်တစ်ခုပြောမယ်။ဆယ်ခုပြော။မေသူပြောင်ဆက်ဆက်လေးဖြစ်လိုက်တယ်။ကိုမောင်နဲ့တွေ့ရင်မေသူပြောတယ်။အမေကဒီလိုမျိုးပျော်ရွှင်နေရတဲ့ဘဝလေးကိုပိုင်ဆိုင်ရင်ဘလောက်ကောင်းမလဲ။အတွေးနဲ့ကိုမောင်ရဲ့မျက်နှာပေါ်မှာငြိအကြည့်။လောကမှာလူရယ်လို့ဖြစ်လာရင်ဘာလုပ်ရမလဲ။ထမင်းစားရတယ်။ပြီးတော့ဆော့ရတယ်။ရေမောင်ပြုံးလိုက်တယ်။သူလုံးနေကြအလုပ်တွေကိုဦးစားပေးပြီးတော့ဖြေပုံကပြီးတော့မေသူမျက်လုံးလေးကိုပေးကလက်ပေးကလက်လုပ်ပြီးတော့စဉ်းစားနေတယ်။ပြီးတော့မှဆက်ဖြည့်ဖြည့်နဲ့ဖြေတယ်။အီအီပါရတယ်။တဲ့ရေမောင်မေသူကောင်းကိုထုချလိုက်တယ်။ဟုတ်တယ်လေကိုမောင်ရဲ့မေသူတွေ့ရဒါပဲဥစ္စာ။ရေမောင်ကောင်းငင်လိုက်ပါတယ်။မေသူပြောတာမှန်ပါတယ်။မေသူလိုကလေးတစ်ယောက်ငြိမ်းချမ်းစွာနေတယ်။ဘဝဆိုတာစားတာတောက်တာသွားတာလာတာဒီလောက်ပဲသိပုံရတယ်။လူကြီးတွေကလည်းမေသူကိုသမီးငယ်ဆုံးလေးမို့ဘာမှပြောပုံမပေါ်ဘူး။အလိုလိုက်ပြီးတော့ဒီအတိုင်းကလေးတစ်ယောက်လိုသဘောထားခဲ့တာဆိုတော့မေသူအတွေးကလည်းကလေးတစ်ယောက်အတွေးလောက်ပဲရှိနေတာအဆန်းမဟုတ်ဘူး။ဒါကြောင့်လည်းကဲမေသူကိုကိုမောင်ပြောပြမယ်။နားထောင်နော်။လောကမှာလူရဲလို့ဖြစ်လာရင်အလုံးလုံးဝရဲကလေးလဲကလေးအလျောက်လူကြီးလဲလူကြီးအလျောက်အချိန်တန်အရွယ်ရောက်ရင်အလုံးလုံးဖို့အတွက်ကိုဘယ်အရွယ်ကလေးကရည်ရွယ်ရတယ်လဲဆိုရင်မေသူတို့လိုအရွယ်လောက်ကလေးကကဲမေသူဆယ်ရန်အောင်ရင်ဘာလုပ်မယ်လို့ရည်ရွယ်ထားလဲဟွန်းဘာမှမရည်ရွယ်ပါဘူးအဲ့ဒါကြောင့်ကိုမောင်ကပြောတာပေါ့လူဆိုတာရည်ရွယ်ချက်ရှိရတယ်ဥတီချက်ရှိရတယ်ဥတီချက်ရည်ရွယ်ချက်မရှိတဲ့လူကဘယ်တော့မှမကြည့်ပါဘူးဘယ်တော့မှလည်းမတိုးတက်ဘူးဒါဖြစ်ကိုမောင်ကရောဘာရည်ရွယ်ထားလဲကိုမောင်ဖေဖေကတရားသူကြီးဆိုတော့ကိုမောင်ဖေဖေလိုဖြစ်ဖို့ရည်ရွယ်ထားတယ်ရည်ရွယ်ထားလို့လည်းကိုမောင်စာစူးစမ်းခဲ့တယ်အခုဆိုကိုမောင် LLB ဘွဲ့ရပြီပြီလေရှေ့ဆက်ပြီးတော့စူးစမ်းရအောင်မယ်ဒီလိုပဲမေသူကိုလည်းစူးစမ်းစေချင်တယ်ဘဝကိုရှီမန်းချက်မြင့်မြင့်မမထားစေချင်တယ်ဘယ်နဲ့လဲကိုမောင်ပြောတာသဘောပေါက်လားမေသူငြိမ်နေမိပါတယ်သူကအရွယ်သာရောက်လာတယ်ဒါမျိုးအသည့်ကမရှိဘူးပြည့်ပြင်ဆုံးမမဲ့စကားမျိုးသူ့ဘာမှပြောမဲ့သူမရှိဘူးအားလုံးကလှုပ်ချင်တယ်လို့လှုပ်နေချင်တယ်လို့နေနေကြတယ်အဖေကစီကံကြည့်ပြီးတော့ကြောက်ရပေမဲ့အမေကအလိုလိုက်တော့သူတို့လှုပ်ချင်ရလှုပ်ခွင့်တာနေခဲ့ပါတယ်ရှိရွယ်ချက်တို့ရှိမှန်းချက်တို့ဆိုတာကသူတို့ဘဝမှာမရှိဘူးနားမလည်ဘူးအဖေကပတ်စံရှာမယ်အမေကအိမ်အောင်ထိန်သိမ်းမယ်ဒါသမီးဖြစ်တဲ့သူတို့ကအလိုက်တက်လေးနေုံစားယုံအပြင်ဘာလို့ဖို့လိုအပ်အောင်မလဲမေသူကိုမောင်ကိုလမ်းပြောလိုက်မိတယ်အခုမှမေသူကဆယ်ရမဲဖြေထားတဲ့အဥ္စာဘာလို့ရည်ရွယ်ထားရမှန်းလဲမသိဘူးလေမေသူဘာလို့ချင်လဲရေမောင်အားတက်တရောမေးလိုက်မိတယ်မေသူခေါင်းလေးခံရင်းနဲ့မှမေသူဘာမှမလုပ်ချင်ဘူးကောင်းကွာဒီကတော့ तू အားကြမလားလို့ပြောလိုက်ရတာအဖက်ဖက်ကိုမောလို့ तू ကတော့ဘာမှမလုပ်ချင်ဘူးလေကောင်းတယ်တိတ်ကောင်းတယ်မေသူကိုမောင်ပုံစံကြီးကိုကြည့်ပြီးတော့ရှီမောလိုက်ပြီးတယ်လွင်မောင်အားရပါရရည်နေတယ်မေသူမျက်နှာလေးကိုကြည့်ပြီးတော့တက်ပြင်းတာချလိုက်မိတယ်မေသူလွင်မောင်ရဲ့လက်ကိုလှမ်းကင်ရင်နဲ့မေးလိုက်တယ်နေပါဦးကိုမောင်ကိုမောင်ကမေသူကိုသာမေးနေတယ်ကိုမောင်ကရောမေသူကိုဘာလုပ်စေချင်တာလဲလွင်မောင်မေးစရာကိုပို့ပြီးတော့စဉ်းစားနေမိတယ်တော်တော်လေးကြာမှဆီယာမမေသူကိုဆီယာမဖြစ်စေချင်တယ်ဆီယာမဟုတ်လားကိုမောင်ဘာဆီယာမလဲဘေးတင်ဆီယာမလားမေသူကကိုမောင်လက်ကိုဆွဲပြီးတော့လက္ခဏာကိုအကြည့်ကိုမောင်ကသူ့လက်ကိုယုံရင်းနဲ့အဲ့ဒီဆီယာမကိုပြောတာမဟုတ်ဘူးကလေးတွေကိုစာပြတဲ့ဆီယာမကိုပြောတာကလေးတွေကယူသားတယ်ဟန်ဆောင်မှုကင်းတယ်မေသူလည်းသူတို့လိုပဲယူသားတယ်ဟန်ဆောင်မှုကင်းတယ်ဒါကြောင့်ကလေးတွေကိုစာပြတဲ့ဆီယာမလေးမေသူဖြစ်စေချင်တာမေသူသဘောကျစွာပြောနေမိပါတယ်
ရဟိုးထဲမှာလည်းအင်ကြီးအဖြူကျောင်းစိမ့်ထမိန်နဲ့စာပြနေတဲ့ဆီယာမလေးမေသူရဲ့ပုံကိုမြင်ရောက်လာမိတယ်။မေသူကဆီယာမဆိုတော့ကိုမောင်ကတရားသူကြီးပေါ့နော်။တရားသူကြီးနဲ့ဆီယာမမေသူသဘောကျတယ်လို့အပြောဒါပေါ့ဒါပေမဲ့ဆီယာမဆိုတာကလေးတွေရဲ့စံပြဖြစ်ရမှာမေသူရဲ့အခုပုံစံနဲ့တော့ဖြစ်မှာမဟုတ်ဘူး။ဟင်ဘာဖြစ်လို့လဲကိုမောင်ရဲ့မေသူကသူ့ပုံစံသူငုံကြည့်ပြီးတော့စိုးရင်တစည်းမေးလိုက်မိရင်လွေမောင်မေသူပုံစံကိုကြည့်ပြီးတော့ရီလိုက်တယ်ဆီယာမဆိုတာဆီယာမကုံတိတ်ခါတော့ရှိရမှာပေါ့အခုတော့မေသူကိုလည်းမေသူပြန်ကြည့်ပါအောင်ညနာကလည်းပြောင်းတလင်းခါအင်ဂျီကလည်းဘာအင်ဂျီကြီးလဲမေသူသူ့ပါလေးသူစမ်းလိုက်တယ်ဟုတ်ပါရဲ့မေသူတနခါဘယ်တော့မှမလိမ့်တာအင်ဂျီကလည်းအလွယ်တကူယူဝစ်လာတာအကူရီရဲ့အင်ဂျီတွေကိုပုံမလာပန်းမလာဟုတ်ပါရဲ့ကိုမောင်ပြောတာလည်းဟုတ်တယ်ဆီယာမဆိုတာတနခါလေးလူမှပန်းလေးလည်းပန်းမှပြီးတော့တန်းတန်းပြန့်ပြန့်လေးနဲ့အချိုးလေးကလည်းကြမှဒါမှဆီယာမတယောက်နဲ့တူမှာပေါ့အခုပုံစံကြီးကိုကြည့်ပါဦးပါမလုံးပုံမလားမေသူဆက်ပြက်တယ်လို့မျိုးမျက်နှာလေးကိုရှုံးမဲ့သွားတယ်ဆီယာမလည်းမလို့ချင်တော့ပါဘူးကိုမောင်ရဲ့မေသူပုံစံစိတ်ပြက်စရာရင်မေသူပါတာတော့မေသူစိတ်ပြက်တယ်မေသူရဲ့လွင်မောင်မေသူကိုငင်းကြည့်ပြီးတော့အားရပါရရှိလိုက်တယ်မေသူကိုယ်တိုင်လည်းလွင်မောင်နဲ့အတူတူလိုက်ရင်းရင်းနဲ့ကဲပါကိုမောင်စိတ်ပြက်နေမလားဒါကြောင့်ရည်နေရပေါ့မဟုတ်ပါဘူးမေသူရဲ့မေသူကိုသဘောကျလို့ပါကိုကူကူပဲစိတ်ပြက်ရတယ်လို့ကဲမတရက်ဆန်ကိုကြည့်မယ်မေသူဘာလို့ရမလဲလို့မေသူကလွင်မောင်ရှိမှမတက်ရက်ပြလိုက်တယ်မေသူကမျက်နာကလည်းပါနှာခေါင်းကလည်းချွန်တယ်ဒီတော့ဘာမှတိတ်လို့စရာမလိုဘူးမနေ့ကတနခါပဲလူခဲ့ပြီးတော့ရှက်အင်ကြီးမဝစ်ခဲ့နဲ့နော်မိမအင်ကြီးပဲဝစ်ခဲ့ကြလားမေသူခေါင်းညှင်းလိုက်တယ်လွင်မောင်နေရာအနေထားလိုက်တယ်မနေ့ကမေသူပဲချိန်လာမှလဲဒီအချိန်ပဲလေကောင်းပြီကိုမောင်စောင့်နေမယ်မေသူဆက်ဆက်လာခဲ့နော်မေသူကောင်းကြီးနဲ့သူမတို့ခြံရှိရာဝင်းကြီးတဲကိုပြေးဝင်လာခဲ့လိုက်ပါတော့တယ်။မေသူရှင်နေခုံနေတယ်။တခါမှမပြင်စဘူးပြင်ထားလို့ကိုမောင်ကြည့်ရမှာရှက်တယ်။အိမ်သားတွေမြင်မှလဲစိုးလာတာမို့အိမ်ငယ်ရဲ့ချောင်းလေးထဲမှာချောင်းကုတ်ထိုင်ရင်းနဲ့အိမ်သားတွေအလစ်ကိုချောင်းနေမိတယ်။လူလစ်တာနဲ့ခြံတကောင်ဖွင့်ပြီးတော့နောက်ဖက်အိမ်လေးထဲကိုပြေးဆင်းလာခဲ့တယ်။ကိုမောင်မရောက်ခင်သူအရင်ဆောင်မဲ့အတွင်းနဲ့ဝင်ခဲ့တဲ့မေသူကိုမောင်ကအရင်တွေ့လိုက်ရတော့ဘယ်နာကိုပြေးပုံရမယ်မသိအောင်ရှက်ပြီးတော့တကူလုံးတုံ့ရီသွားခဲ့တယ်။ရှက်ရှက်နဲ့ပဲကိုမောင်နောက်ကျောင်းမှာကပ်ပြီးတော့ရန်နေလိုက်တယ်။ကိုမောင်မကြည့်နဲ့နော်မကြည့်နဲ့သူမျက်နှာကိုလက်နဲ့ဖက်နဲ့အုပ်ထားတဲ့မေသူကိုကြည့်ရင်းနဲ့လွယ်မောင်ရှည်လိုက်မိပါတယ်။ကြည်စံကောင်မလေးအရင်ကိုရှက်နေလိုက်တာ။ကဲပါကိုမောင်မေသူကိုမကြည့်ဘူး။မေသူဒီမှာထိုင်။ကိုမောင်ဟိုဘက်ကိုလှည့်ထိုင်မယ်။ပြောတဲ့အချိန်လွင်မောင်ကတစ်ဖက်ကိုလှည့်ထိုင်လိုက်ပါတယ်။ဒါပေမဲ့စိတ်ထဲမှာတော့ရည်ကျင်နေမိတယ်။မေသူပုံစံကအရှိလဲရည်ကျင်စရာတစ်ခါမှတစ်နှခါမလူဘူးတဲ့သူမို့လူလာတာကတရေအတိုင်းပဲ။ကြောက်ပြင်ပေါ်မှာများမျက်နှာမှောက်ကြသလားထင်ရအောင်ဖွေးဖွေးလုပ်နေပါတယ်။လှပလုံးနဲ့မျက်ဝန်းတစ်ဝိုက်ပါတစ်နှခါအဖွေးသားချားမှာပျောက်ပြက်လို့နေတယ်။စပင်ကိုလည်းခါတိုင်းသူ့ဘာသာစီးထားတာကြိတ်ကောင်းနေသေးတယ်။ဒီနေ့တော့အစမ်းထွင်ပြီးတော့အုံးစီရွှေရအောင်ထည့်လာလို့အုံးစီစီးချောင်းကနှစ်ဖူးပေါ်မှာစီးချနေတယ်။ဒါ့ကိုမရွှေမေသူကမသိဘူး။ရှက်ရှက်နဲ့လက်ဝါးနဲ့အုပ်လိုက်တော့မျက်နှာပေါ်မှာရှိတဲ့တနခါရီကအကွက်အကွက်နဲ့လှကျင်တိုင်းကိုလှနေတာ။အင်ဂျီလီကတော့လှပါတယ်။ဘန်းရောင်ဖုန်ရှက်အင်ဂျီလီပုံကြပန်းကြလေဒါပေမဲ့ဒီဇိုင်းရွှဲဝတ်ထားတဲ့ရှေ့နောက်မကြီးတဲ့လုံချီတူတူကြောင့်ဖြူဝင်းနဲ့ခြေသလုံးသားတွေကပေါ်လွင်နေတယ်။ဒီပုံနဲ့ဆီယာမလုပ်မယ်ဆိုရင်တော့လွေမောင်တွေးရင်နဲ့အားရပါရရှိပြစ်လိုက်ပါတယ်။လွေမောင်ရဲ့ရည်ရံကြတော့မေသူပို့ပြီးတော့အနေခက်တယ်ရှက်တယ်။ဒါကြောင့်လွေမောင်ရဲ့ကြောကိုထူရင်နဲ့အော်ပြလိုက်မိတယ်။ကိုမောင်ဘာရည်ရလဲ။အော်လူရည်ရည်စရာကောင်းလို့ပါ။လူဆိုတာမေသူကိုပြောရမလား။လွေမောင်ငြိမ်နေလိုက်တယ်။မေသူကလွေမောင်ကိုကင်လှုပ်ရင်နဲ့ပြောလေလူရည်ကဘာဖြစ်လဲ။အော်လှကြံလို့အလှပြင်းနေအလှပြင်းလို့ပို့လှတယ်ချစ်လို့ကောင်းတယ်ဒါပေမဲ့မေသူကျတော့အဲ့ဒီလူရင်းနဲ့မတူဘူးလေဟင်ဘာဖြစ်လို့မေသူခေါင်းလေးဆောင်းပြီးတော့သူ့ဟန်အတိုင်းလွင်မောင်ကိုငေးကြည့်နေတယ်လွင်မောင်ကရှည်ရင်းနဲ့ပြင်လိုက်မှလေမလှလို့မေသူမျက်ရည်ဝဲလာတယ်လွင်မောင်ကိုလည်းတအားထုလိုက်တယ်အဲ့ဟာကြောင့်မေသူမပြင်ချင်တာမပြင်တတ်ပါဘူးဆိုအတင်းပြင်ခိုင်းပြီးတော့အခုတော့မလှဘူးတဲ့တော်ပြီတော်ပြီနောက်ဘယ်တော့မှမပြင်ဘူးမေသူငိုပါတယ်။အိမ်ကလူလာတဲ့တနခါဟိုမေသူရဲ့မျက်ရည်စီးချောင်းနဲ့ကြာလိုက်မေသူကငိုလိုက်တုပ်လိုက်တနခါတွေလည်းကုန်တယ်။မျက်နှာလည်းပြောင်းတယ်။လွင်မောင်ဒီဘက်ကိုလှည့်ပြီးတော့မေသူကိုပွေလိုက်တယ်။တိတ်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 ကိုမောင်အလကားပြောတာမေသူကတိတ်လာတာတနခါတွေလူထားရင်လည်းဖူးဖူးလေးလှတယ်။တနခါတွေပြက်ကုန်တော့လည်းပြောင်ပြောင်လေးနဲ့လှတာပဲ။တော်ပါပြီ။ခုနကတော့ကိုမောင်ပဲမလှဘူးလို့ပြောပြီးတော့ခုမှလှတယ်မပြောနဲ့။နောက်ဆိုမေသူဘယ်တော့မှတနခါမလူဘူး။မိမအင်ချီလည်းမဝစ်တော့ဘူး။မေသူကလွင်မောင်ရဲ့လက်ကိုပုတ်ထုတ်ပြီးတော့နေရာနေထားတယ်။လွင်မောင်မေသူရဲ့လက်ကိုအတင်းဆွဲရင်းနဲ့
ဒါဘယ်လဲမဲ့သူပြန်တော့မလို့မရဘူးလာခဲ့လွေမောင်မေသူလက်ကိုစောင့်ဆွဲလိုက်တယ်ဖြစ်ချင်တော့မေသူအရှိန်လွန်ပြီးတော့လွေမောင်ရဲ့ရင်ခွင်ထဲကိုပြစ်ချသွားတယ်မေသူကြားတဲ့အရှိန်နဲ့လွေမောင်မှာရောဂါလဲကျပြီးတော့နှစ်ယောက်လုံးတမန်တင်းပေါ်ကိုပုံချသွားတယ်မေသူအလန့်တကြားလွေမောင်ကိုဖတ်ထားလိုက်တယ်လို့လွေမောင်ကိုယ်တိုင်ကလည်းဆွဲမိဆွဲရာမေသူရဲ့လက်မောင်းလေးနှစ်ဖက်ကိုချစ်ချစ်ပေါင်းဆုပ်ထားလိုက်မိတယ်ပါချင်းကက်ရှင်ချင်းကက်အနေထားမှုနှစ်ဦးလုံးရင်ကုန်တန်းနေမြန်လာတယ်အတန်ကြာသတိမိပြီးတော့နှစ်ယောက်သားကြောင်နေပြီးတော့မှဥစွာသတိရသူကမေသူပါလွေမောင်ရဲ့ရှင်ခွင်ထဲကနေအတင်းယုံထရင်နဲ့လွေမောင်ရဲ့မျက်နှာကိုလှမ်းကြည့်ပြီးတော့သူတို့ခြံရှိရာကိုပြေးထွက်သွားပါတော့တယ်မေသူပြေးထွက်သွားတော့မှလွေမောင်လှုပ်ရှားဖို့သတိရလာပြီးတော့နေရကနေထရရင်လှမ်းအောင်လိုက်ပါတယ်မေသူမေသူမေသူနောက်ကိုပြေးလိုက်ပြီးမယ်သူ့အမြင်ကမှရှက်ရှက်နဲ့အားကုန်ပြေးသွားတဲ့မေသူအဖြစ်ကြောင့်သူလိုက်လို့မမီတော့ဘူးမေသူမှသာအိမ်ပေါ်အမောတကောကြီးပြေးတက်လာခဲ့လိုက်တယ်အိမ်ပေါ်အရောက်မှာတော့ဟမ်ကောင်မလေးနင်ဘယ်ကပြန်လာတာလဲမိခင်တော်ဖြိုးဝေးကမေသူကိုစိတ်ဆေးကြည့်နေတယ်မဝစ်စဘူးမိမအင်ကြီးနဲ့တနခါနဲ့ပုံစံပြောင်းလဲနေတဲ့သူ့သမီးကိုမမြင်ဘူးသလိုငေးကြည့်နေတာကြောင့်မေသူဘာပြောမှမသိဘူးရှင်နေခုံပြီးတော့တုံနေပြီးတော့မှဟိုနားကပြန်လာတာမေသမီးတော်တော့မယ်မေသူကမူရှုလို့ပြောပြီးတော့အိတ်ခမ်းထဲကိုပြေးဝင်လာခဲ့တယ်။ဒေါ်ဖြိုးဝေကပုံစံတွေပြောင်းအခေါ်အဝေါ်တွေအတုံးလုံးတွေပြောင်းလာတဲ့သမီးဖြစ်သူကိုကြည့်ပြီးတော့ပြုံးရမလို့မဲရမလို့ပုံစံနဲ့အိမ်ပေါ်ဝမှာကြံရဲခဲ့တယ်။မေသူမှသာခေါင်းအုံးထဲမှာမျက်နှာကိုတိုးဝက်ပြီးတော့ရှက်လို့မဆုံးရှင်ခုန်လို့မဆုံးဖြစ်နေပါတယ်။မနဲ့မိုးလင်းလာတဲ့ဒီအကြောင်းနေခင်းလဲဒီအကြောင်းညနေမိုးချုပ်လဲဒီအကြောင်းတွေးပြီးတော့မေသူရှက်ပြင်းရှက်နေမိပါတယ်ရှင်နေဖို့နေမိတယ်ဒါပေမဲ့ခါတိုင်းသွားတွေ့နေကြကိုမောင်ကိုသွားမတွေ့ရဘူးတွေးလိုက်တိုင်းမှာမေသူရဲ့မျက်နှာကရဲနေပါတယ်ကိုမောင်ကိုမတွေ့ရတော့မေသူအားနေတယ်ဘာလို့အောင်မသိဘူးလူကအားနေပေမဲ့အထွေထဲမှာတော့ကိုမောင်စကားတန်းလေးကိုစက်ကမလက်ကြားနေမိတယ်ဒါကြောင့်မိဖို့ရေကိုဝင်ပြီးတော့မိခင်ဖြစ်သူကိုပြောလိုက်မိတယ်မေဟေးထမင်းအိုးတည်ဖို့ပြင်နေရဲ့အမေကသူ့မောင်ကိုလှမ်းပြီးတော့ကြည့်နေတယ်သမီးထမင်းအိုးတဲ့ကျနေအမေပုတ်တော့အမေကသူ့ကိုမျက်လုံးအပြူသားနဲ့ငေးကြည့်နေရဲ့သူ့ဖိုးကတော့ကဘာကြီးကျွန်းလို့မောက်ခုံဖြစ်ပြီးထင်ပါတယ်ကြည့်ပါဦးခေါ်ပုံကအမေတဲ့သူ့မကိုသူ့မလည်းသမီးရဲ့ဝတ်ပုံကလည်းမိမအင်ကြီးနဲ့ထမင်းနဲ့ပထမနေ့ကမှလုံကြီးတူသေးရဲ့ဒီနေ့တော့လုံကြီးစားကလည်းရှင်နေတယ်ကြည့်လို့ကောင်းနေတယ်ကိုသမီးကိုလည်းဒီတသက်ဘလို့မှပုံစံမပြောင်းဘူးလို့ထင်ထားတာအခုတော့ပြောင်းမဲ့ပြောင်းတော့လဲတော်ဖြိုးဝေသူသမီးကိုသူကြည့်နေမိတယ်လို့ဥမောင်အေးရလဲသူသမီးကိုကြည့်ပြီးတော့မျက်လုံးကိုပုတ်နေမိတယ်မေသူမှသာသူ့အဖြစ်သူရှက်စနိုးပြုံးရင်းနဲ့အမေမီးမွေးပေးလေသမီးတယ်မယ်ဘယ်နှလုံးတယ်ရမလဲသမီးလက်လေးတွေကလှလှလေးတွေမီးလောင်ကုန်အောင်မယ်ကွယ်ရှင်ရဖြစ်တဲ့မိဘရဲ့ချက်ချင်းမြတ်တာပါဥမောင်အေးရသာသမီးတယ်ကျနာတယ်ပါစီမဝေရဲ့သမီးတယ်မေသူမိဖို့ပေါ်မှာထမင်းအိုးကိုတင်လိုက်တယ်။ဆိုတော့ထမင်းအိုးအဖုံးကိုဖွင့်လိုက်တယ်။ဒါများပါခတ်တာလိုက်လို့ကိုမောင်စိတ်ထဲကနေလှမ်းပြောလိုက်မိသေးတယ်။တပွဲနှစ်ပွဲဆူလာတော့အမေတို့လို့တလို့ရောင်းမလေးနဲ့မှုန်ပေးလိုက်တယ်။ဒါများမိန်းကလေးအလုံးရှင့်ဦးလွင်မောင်ရဲ့မေသူတို့ဒီနေ့မှစလုပ်ပြီးမခက်ခဲဘူး။အမေလုပ်တဲ့အတိုင်းပဲစက်မှွေနေလိုက်တယ်။ဘလောက်ထိမှွေနေလဲဆိုရင်တော့စံနေအကုန်စံပြီးတော့ထမင်းရေပြစ်လာတဲ့အထိပါမှွေလို့ဝါမှအောက်ကိုချပြီးတော့လက်နီးကင်ပြီးငှဲလိုက်တယ်။သူကမေသူကိုဘာမှမလုပ်တတ်ဘူးဆိုပြီးတော့ထင်သေးလို့နဲ့အခုတွေ့လားထမင်းကိုကြက်တော့မယ်မေသူရေမစစ်ခင်မှာမိဖို့ဘောကိုပြန်တင်လိုက်တယ်ခဏနေတော့အငွေထွက်လာတယ်ကြက်ပြီးထင်တယ်မေသူထမင်းအိုးကိုဖွင့်ပြီးတော့လက်နဲ့ဖိကြည့်တယ်ဟာစီစီနဲ့နဲ့သေးပုံမပေါ်ဘူးဒါပေမဲ့မချသေးပဲမိဖို့ဘောပြန်တင်လိုက်တယ်ခဏနေတော့တူးနဲ့ထွက်လာတယ်မချလို့မဖြစ်တော့ဘူးမေသူချရင်နဲ့ကိုမောင်ကိုစိတ်ထရနေလမ်းပြောင်းလိုက်တယ်ကဲဦးကိုကိုမောင်ထမင်းစားမလားမေသူခူးလိုက်တော့မယ်မေသူတကယ်လဲအပြစ်မှာထမင်းခူးနေမိရဲ့အဖေစားဖို့ပြင်နေမိရဲ့ဒီတော့မှကမန်းတကန်တကယ်မတက်မှန်းအဖြေကပေါ်လာပြီဆိုတာသိလိုက်ရတာထမင်းကိုအကြိုက်ကြီးမှွေနေလို့ထမင်းကပြော့သွားသလိုရေကိုစစ်အောင်မငဲတော့ရေကကြံ့နေနှက်ပြန်တော့လဲမိကိုရှော့မနှက်လို့အပေါ်ကတိတ်မနှက်ပဲအောက်ကတူးနေတယ်အဖေကတော့သမီးထမင်းချက်တာကိုသဘောကျတဲ့စိတ်နဲ့ကြံဖန်ပြီးတော့ချီးမွမ်းနေပါတယ်ငါသမီးချက်တာတိတ်ကောင်းတာပဲအဖေဆိုဝါစီရတာမလို့တော့ဘူးမေသူကမကျွမ်းကျင်တဲ့အဖြစ်ကိုသိလိုက်ရပြီမို့နောက်တနေ့ထက်ချက်ပြန်နေကိုမောင်နဲ့မတွေ့ရပြီမဲ့တွေ့ရတဲ့အခါသူဘလောက်တော်ကြောင်ကြွားကျင်နေဒါကြောင့်ရှက်လို့မတွေ့ရတဲ့ရက်တွေကြားတဲ့အစွမ်းကုန်စူးစမ်းနေကြလဲဖြစ်ပါတယ်ဒီနေ့တော့အမေသူပါပြီပထမနေ့ရက်လောက်မမွေဖြစ်တော့ဘူးစောစောချပြီးတော့ရှေးကိုဆင်အောင်ညှင့်လိုက်ပါတယ်ထမင်းကိုမီးခဲနဲ့နှက်ပါတယ်ကဲဦးကုကိုမောင်ဒီနေ့ရောဘာအဖြစ်ပြောအောင်ပါလဲမ
မေသူထမင်းပြန်လိုက်တယ်ပုဂံထဲကိုထမင်းအထက်ကိုထမင်းကိုအံ့ဩရတယ်ထမင်းနေရာမာလိုက်တာစံစည်းအလားပဲတစိတစိကွဲထွက်ပြီးတော့ထမင်းပုဂံထဲထည့်တောင်းမှအသက်မြည်ချနေတယ်မေသူသူ့ထမင်းသူကြည့်ပြီးတော့မျက်နှာငယ်နေတော့အဖေကနှစ်သိမ့်နေငါသမီးထမင်းစားရတာလေစားကောင်းပါရဲ့ငါသမီးချက်တာအဲ့လိုမှတော့အစခံတာပေါ့သမီးအမေချက်တာဆိုရင်အစမခံခဏခဏစားတယ်အဖေရဲ့မေသူအဖေမျက်နှာကိုကြည့်လိုက်တယ်ခါတိုင်းမိဘမျက်တာကိုနားမလဲဘူးချက်တာကိုလည်းနားမလဲခဲ့ဘူးမေသူတကယ်ချက်ရသူနဲ့တွေ့လာတော့မှမိဘမျက်တာကိုနားလဲလာတယ်စာနာလာတယ်ဒါကြောင့်သမီးမနှက်ဖြန်ဆိုရင်အဖေစားလို့ကောင်းချက်တတ်ပါပြီဖေအလုံးဆိုတာလည်းမလုံတက်ရင်ဘာမှမတက်လုံမတက်တာလုံမကျွမ်းကျင်တာဖြစ်ပါရင်ဘာလို့လို့နဲ့အခုတော့မေသူထမင်းကိုကောင်းကောင်းချက်တတ်ပါပြီကော့ပြန်နေတဲ့ထမင်းလေးတွေကိုကြည့်ပြီးတော့မေသူရဲ့ရှင်မှာပီတီဖြစ်ရတယ်ကိုမောင်ကိုကြွားချင်မိတယ်ဒီနေ့ဆိုရင်တော့မေသူကိုမောင်နဲ့မတွေ့ရတာတပတ်တည်းတည်းပြေတော့မတွေ့တာကြတော့တွေ့ချင်မိတယ်ဒီတစ်ပတ်အတွင်းမှာမေသူဘလောက်ထိစူးစမ်းခဲ့တယ်ဆိုတာကိုကြွားချင်မိတယ်ရက်ကြာလာတော့ရှက်တာတွေလည်းမရှိတော့ဘူးတွေ့ချင်စိတ်ကသာမေသူကိုလွှမ်းမိုးနေပါတယ်ကိုမောင်ကိုရိုင်းကလည်းမေသူကိုတွေ့ချင်နေမှာပါမေသူရေမိုးချိုးပြီးတော့တနခါလူလိုက်တယ်ခါတိုင်းပြီးစလွဲဆက်သွေးတနခါလောက်သာလူပစ်ပေးမယ်ဒီနေ့တော့ဆက်သွေးမလူချင်ဘူးမွေးကြိုင်နေတဲ့ရှင်မတောင်တနခါလူချင်တယ်ဒါကြောင့်အမေကိုပူဇော်လိုက်တယ်အမေရှင်မတောင်တနခါမရှိဘူးလားအလို့တော့အမေကမေသူကိုကြည့်ပြီးတော့ပြုံးနေမေသူရှက်ကိုရှက်ကန်ရှိလိုက်ရင်းနဲ့အမေကလည်းတော့ဘာပြုံးတာလဲဆက်သွေးတွေကလူးတာလူးရတယ်လူးပြီးရင်ပိမ့်ပိမ့်နေတာရှွန့်ပွက်ထဲလဲကြတယ်လို့ပဲသမီးတို့ကြောင့်ကအမအရေးဆရာမတွေဆိုရင်အဲ့ဒီရှင်မတောင်လူးတာဖွေးပြီးတော့မှုန်းနေတာပဲအေးအေးအမေကထုတ်ပေးချင်တာကြားလာပြီသမီးမလူးမှဆိုလို့လေရော့ဒါကရှင်မတောင်တုံးဒါကမန်စဖက်တာပေါင်တာမေသူတနခါတော့နဲ့ပေါင်တာဘူးကိုကြည့်ပြီးတော့ပြုံးသွားတယ်ဒီနေ့ညနေတော့အပြက်ပြင်သွားမယ်အရင်တခါမပြင်တတ်ပြင်တတ်နဲ့ပြင်တာကိုကိုမောင်ကရှိချင်တယ်ဒီတခါတော့သဘောကျစေရမယ်မေသူတနခါကိုညင်ညီလူးပြီးတော့ဘကွက်လေးပါပေါ်ကိုတန်လိုက်တယ်ပြီးတော့သဘွတ်တန်တဲ့ပေါင်တာရိုက်လိုက်တယ်မေသူမျက်နှာကဖွေးနှုတ်ပြီးတော့သပင်ကိုစူးစီးထားရနေပြီးတော့ဒီနေ့စူးမစီးတော့ပဲကျောင်းကအမရိလို့တလို့ဘေးခွဲပြီးတော့ကျစ်စမီးနှစ်ဖက်ကိုကျစ်လိုက်တယ်အဖျားကိုတော့ဖဲချိုးအနှံ့နဲ့အပွင့်ဖော်ပြီးတော့ခြိလိုက်တယ်ခြိရင်းထဲမှာမေသူကိုကိုမောင်ကိုတီးတိုးစကားဆိုလိုက်မိတယ်မေသူကမိန်းကလေးပါကိုကိုမောင်ရဲ့မပြင်စင်လို့သာနေရပြင်မယ်ဆိုတော့လည်းမေသူပြင်တတ်တာပဲကဲကိုကိုမောင်မေသူ့ကိုဘလို့အဖြစ်ရှာမလဲမေသူကိုလုံးပေါ်မှန်ရှိမှာကိုကိုပက်ပြီးတော့လဲကြည့်တယ်ခါတိုင်းဘော်လီကပုံမကျပန်းမကျဒီနေ့တော့ပုံကျပန်းကျဘော်လီဝတ်ထားတော့အဝါနုရောင်ဖော်ရှန်အင်ချီလက်စကအစိမ့်ပုတ်ပေါ်မှာအဝါရောင်ချိတ်လုံကြီးလေးကြောင့်သူမရဲ့အလှကပြည့်စုံသွားပါတယ်ဒီလုံကြီးလေးကိုသူဆယ်ရက်ပြည့်ပြီးခါစားတော့ကအဖေဝယ်ပေးခဲ့တာဖြစ်တယ်အဲ့ဒီချိန်တော့ဆီဆိုးလို့လွတ်ပြစ်ခဲ့ဘူးတယ်အခုတော့လုံကြီးလေးကသူ့အတွက်အသုံးဝင်ပါတယ်မှန်ထဲမှာကြည့်ပြီးတော့မေသူကိုကိုကိုသဘောကျနေမိပါတယ်ဟုတ်ရင်မပြင်ဆင်တော့ကမေသူနဲ့အခုပြင်ဆင်ပြီးမေသူကနေရီကန်နဲ့တွန်းချလိုက်တယ်လို့အသွင်ပြောင်းသွားခဲ့တယ်။ကိုရုပ်ကိုကြည့်ပြီးတော့မေသူပြုံးလိုက်မိတယ်။ကိုရုပ်တလောက်လှမှန်းအခုမှပဲသိတယ်။ကြည်ရင်နဲ့မေသူရှက်စနိုးပြုံးပြီးတော့ကိုမောင်တို့တိုက်ရှိရာကိုထွက်လာခဲ့ပါတယ်။စာဖက်နေရာကအပေါ်ကရှိတ်ခနဲထိုးကြလာတယ်။ဝါနုနုရောင်အရိတ်ကလေးကြောင့်လွင်မောင်စာဖက်နေရာကနေအသာမော့ကြည့်လိုက်ပါတယ်။ပထမတော့ရူဘီထင်မိတယ်။ကြည်ရင်ကြည်ရင်နဲ့လွင်ပေါင်အံ့ဩပြီးတော့ဝမ်းသာသွားခဲ့ပါတယ်။မေသူလက်ကိုဝမ်းသာအားရပြေးဆွဲပြီးတော့ခါရမ်းလိုက်မိတယ်။မေသူရဲ့မေသူလာသေးရဲ့နော်။ကိုမောင်မေသူကိုစောင့်တာတပတ်တောင်ရှိနေပြီ။မေသူဘာလို့မလာတာလဲ။မေသူခေါင်းငုံပြီးတော့ပြုံးနေလိုက်တယ်။လွင်ပေါင်မှာသာမေသူမျက်နှာလှလှကိုကြည်ရင်နဲ့မချင်မရဲလေတဲ့နဲ့လှိုင်လဲစွာပြုံးနေမိတာ။ပြောလေမေသူ။မင်းဘာလို့မလာတာလဲ။ကိုမောင်ဒီအိမ်လေးကညမိုးချုံမှအမြဲပြန်တယ်ပြန်လာတော့မေသူလေးလာနှုံးနဲ့ဒီဘက်ကိုပဲအမြဲကြည့်နေမိတာမေသူနေနိုင်ပေမဲ့ကိုမောင်မနေနိုင်ဘူးမေသူကိုတနေ့မတွေ့ရရင်မနေနိုင်တော့ဘူးအဲ့ဒါဘာဖြစ်လို့လဲမေသူသိလားမေသူကိုမောင်မျက်နှာကိုကြည့်ပြီးတော့ခေါင်းလေးရမ်းပြတယ်လွင်မောင်မေသူပခုံးလေးနှစ်ဖက်ကိုတင်းတင်းလေးညှင်ရင်းနဲ့မေသူတကယ်မသိဘူးလားဟွန်းဟွန်းမသိရင်နားထောင်ကိုမောင်ပြောမယ်ကိုမောင်မေသူကိုသိချင်နေလို့ပဲကိုမောင်ရဲ့မေသူကိုမောင်ရဲ့ရှင်ခွင်ထဲမှာခေါင်းတိုးဝင်ပြီးတော့မျက်နှာကိုဝတ်ထားလိုက်မိတယ်။မတွေ့ခင်ကတွေ့ချင်တယ်၊တွေ့ရပြန်တော့လည်းရှင်ခုန်တယ်၊ရှက်တယ်၊စကားပြောရမှမဝင်မရဲဖြစ်နေတယ်။ဒါအချက်လား
မိသူရင်ခုံရပါတယ်ရင်ခုံခြင်းနဲ့အတူကြည်နူးခြင်းကိုပါတပြိုင်တည်းခံစားရပြန်တယ်ရွေမောင်မိသူမျက်နှာကိုဆွဲမောလိုက်ပါတယ်မပြင်းတတ်မစင်တတ်ခင်ရတောင်မှကပိုကေယိုအလားနဲ့ရွေမောင်မျက်နှိုးပြီးတော့ချစ်ခဲ့ရသည်အခုလိုပြင်းတတ်စင်တတ်လာတဲ့အချိန်မှာတော့ရွေမောင်ရင်ကအချစ်တရားမချုပ်ထိန်နိုင်တော့ဘူးအလိုလိုဖွင့်အံပြီးတော့အပြင်ကိုခုံပေါက်ထွက်လာပါတယ်ချစ်တယ်မေသူရဲ့ကိုမောင်တိတ်ချစ်တယ်မေသူမျက်နှာတနခါရီကုံမာပြီးမေသူမျက်လုံးကိုမိထားလိုက်တယ်ကိုမောင်ကိုသူမကြည့်ရဲဘူးကိုမောင်အနမ်းနေကိုသာမျက်နှာလေးမော့ပြီးတော့ခံနေပြီးမှကိုမောင်ဗျာလွင်မောင်မေသူကိုရင်ခွင်ထဲမှာဝတ်ထားမိတယ်မေသူကိုတတိယရဲ့လားအချိန်တိုင်းတတိယရဲ့မေသူရောစက္ကန့်တိုင်းမှာပဲကိုမောင်ရဲ့အော်ခွဲခွာခဲ့ရတဲ့အချက်ကလေးတွေကသူတို့နှစ်ဦးရဲ့ရှင်မှာအချက်တွေကိုပွင့်ဖူးစေပြီးပောက်ကွဲထွက်စေပြီးလွေမောင်မေသူရဲ့လက်ကလေးကိုဆွဲပြီးတော့ထိုင်ထိုင်လိုက်တယ်။နောက်ပြီးတော့မျက်နှာလေးကိုဆွဲမောလိုက်တယ်။ဒီမျက်နှာလေးကိုမမြင်ရတော့လေ။ကိုမောင်ထမင်းစားလို့လည်းမဝင်ဘူး။အဲ့လိုလည်းမပျော်ဘူး။ကိုမောင်လိုပါပဲမေသူရဲ့။ယုံမာတဲ့ကလေးရဲ့။မညာတတ်သူလေးမို့လွေမောင်ယုံမာတယ်။ဒါနဲ့ကိုမောင်ကိုလာမတွေ့ရတဲ့ရက်တွေမှာမေသူလေးဘာလုပ်နေလဲ။အိမ်မှာရောရှိရလား။ရှိပါရဲ့။မေသူထမင်းအိုးတည်နေရလေ။တကယ်လွေမောင်မျက်ဝန်းနေကမယုံရဲဘူး။တကယ်ပါကိုမောင်ရဲ့အခုမေသူထမင်းကောင်းကောင်းချက်တက်ပြီလေ။ဒါဖြင့်ကိုမောင်နဲ့လက်ထပ်ပြီးရင်ကိုမောင်ကိုထမင်းချက်ကြွေးရမယ်နော်။ကြွေးမလား။ကိုမောင်ကလည်းဘာတွေပြောနေရလဲ။မေသူရှက်ရှက်နဲ့ကောင်းကောင်းလိုက်ပါရင်ကိုမောင်မေသူကိုတကယ်လက်ထပ်မှာပါ။အဲ့ဒီကြရင်ပြောတာလေ။ကြွေးမှာပေါ့။ဒါပေမဲ့မေသူဟင်းမချက်တက်သေးဘူး။ကိုမောင်ပြပေးမှာပေါ့။မေသူကိုမောင်ကိုမောကြည့်လိုက်တယ်။ဒီအကြည့်ကအာကိုတဲ့အကြည့်၊ညနိုးတဲ့အကြည့်၊ချက်လုံးတဲ့အကြည့်မေသူလိုပဲလွေမောင်ကလည်းမေသူကိုကြည့်နေပါတယ်။ဒီအကြည့်ကချက်လုံးနဲ့အကြည့်၊ချင်နာလုံးနဲ့အကြည့်ပါ။ဒီအကြည့်တွေပေါင်းစုံမိချိန်မှာတော့တိတ်ချစ်တဲ့ကလေးရဲ့မေသူလည်းကိုမောင်လိုချစ်တာပါပဲ။နှစ်ဦးသားမခွဲနိုင်မခွာရက်သလိုလွေမောင်ကမေသူကိုတင်းတင်းကြပ်ကြပ်ဖတ်ထားသလိုမေသူကလည်းလွေမောင်ကိုပြန်ပြီးတော့ဖတ်ထားလိုက်ပါတယ်။လွေမောင်မေသူမျက်နှာလေးကိုတစိမ့်စိမ့်ကြည့်ရင်းနဲ့ရှင်ရယဆန္ဒကိုပြောပြလိုက်တယ်။ကိုမောင်မေသူတို့အင်အားလူကြီးတွေနဲ့တွေ့ကြတယ်။ဘာလို့ဖို့လဲကိုမောင်ရဲ့။အော်ကိုမောင်ကလည်းလူတွေတိပြီးတော့မေသူရဲ့အိမ်ကလက်ခံလာအောင်လုပ်ပါမေသူလက်ခံနေပြီပဲကိုမောင်ရဲ့မဟုတ်ဘူးလေလူကြီးတွေတိရောပို့ကောင်းတာပေါ့လူကြီးတွေတိသွားတော့ပို့ကောင်းတာလေလူကြီးတွေတိသွားတယ်ဆိုရင်ကိုမောင်မိဘတွေစီကိုလည်းအချောင်းချလို့ရတာပေါ့မေသူငယ်ပါသေးရဲ့ကိုမောင်ရဲ့လူကြီးတွေကိုလည်းမတိသေးစင်သေးဘူးရှက်တယ်အဖေကဆိုမေသူကိုကလေးလိုပဲမြင်တာကိုမောင်နဲ့အခုလိုဖြစ်နေရသင့်ဘလောက်များဒေါပွားနေမလဲမသိဘူးဒါဆိုမေသူသဘောပါပဲကိုမောင်ကတော့မေသူထက်ကြီးရယ်မေသူနဲ့ပတ်သက်ရင်ကိုမောင်ကိုစိတ်ချစေချင်တယ်စိတ်ချပါတယ်ကိုမောင်ရဲ့မေသူကကိုမောင်လက်ကိုအားကိုးစွာတွေ့ဖက်ပြီးတော့ထားလိုက်တယ်နောက်ပြီးတော့ကိုမောင်ရဲ့မျက်နှာကိုလက်ကလေးနဲ့ရိုးရစွာကန်ရင်းမေးလိုက်ပါတယ်ခုကိုမောင်ရဲ့အလုပ်ကရောဘာရက်လဲရကနေပါပြီအလုပ်ရတာနဲ့ဖေဖေတို့စာရေးပြီးတော့ခေါ်လိုက်မယ်ပြီးရင်ကိုမောင်တိတ်ချတဲ့မေသူနဲ့လက်ထပ်ပြီးတော့သားလေးရဲ့တမီးလေးရဲ့မွေးမယ်လေလွေမောင်ကိုအထွေးနဲ့ကိုသဘောကျပြီးတော့ရှင်နေမိရင်မေသူမျက်နှာနေနေလေးနဲ့လွေမောင်ရဲ့ပေါင်ကိုထူရင်းနဲ့အော်လိုက်မိရင်ကိုမောင်တော့ဘာတွေပြောနေရလဲသဘာဝတရားကိုပြောနေရလေဒါသဘာဝပဲဥစ္စာသဘာဝကိုကိုမောင်တို့တားလို့ရမလားလွန်ဆန်လို့ရမလားမလွန်ဆန်နိုင်အောင်ချစ်သူဖြစ်ခဲ့ပြီးမှပဲဥစ္စာဟုတ်တယ်လေအခုချိန်မှာတော့မေသူကကြောင်းသူပဲရှိသေးရာကြောင်းသူတော့ကြောင်းသူပေါ့ကိုမောင်နဲ့လက်ချက်ပြီးရင်မေသူကကိုမောင်ရဲ့အိမ်သူဖြစ်ရတော့မှာလေမေသူရှက်ရှက်နဲ့ပြုံးနေလိုက်တယ်။လွေမောင်မေသူလက်ကလေးကိုမချစ်မရဲသူ့သွားလေးနဲ့မနာအောင်ငုံလိုက်မိပါတယ်။မေသူကတိတ်ချစ်စရာကောင်းတယ်။အရင်တော့ကတော့မေသူကိုတိတ်မုန်းနေပါပဲနော်။ဟုတ်တယ်။အရင်တော့ကတော့မေသူကိုဟော်ရီလိုဟော်ရီလိုချုပ်ပြီးတော့ဟော်ရီလိုမလုံနိုင်အောင်ဖမ်းထုတ်ထားကြတာ။ကိုယ်စကားနဲ့ကိုမောင်ရဲ့ဖမ်းချုပ်နှောင်မှုတွေချာမှာမေသူအနေခံနေပါတယ်။ပြန်တော့မယ်ကိုမောင်ရဲ့။မေသူအတန်ကလိုက်မောပြီးတော့တုံနေတယ်။လွေမောင်အပြင်ကိုလှမ်းကြည့်လိုက်တယ်ကြည်စံနေတောင်ဝင်လို့ပါလားအချိန်ကလည်းအကုန်မြန်လိုက်တာချစ်သူနဲ့စကားဝဝတောင်မပြောရသေးဘူးချစ်သူရဲ့မျက်နှာကိုတောင်မှကြကြမကြည့်ရသေးဘူးတွန့်တော်လုံးတဲ့အချိန်တိုင်းတွေကိုတောင်မှထောပွားကြလာပါတယ်လွေမောင်မေသူလက်ကလေးကိုဆုပ်ကိုင်ရင်းနဲ့မချစ်မရဲပြောလိုက်မိပါတယ်ကိုမောင်မေသူတို့အိမ်လာချင်ပြီကွာမေသူနဲ့ကိုမောင်အကြောင်းကိုအတိပေးချင်တာပဲတနေ့တော့တိရမှာပေါ့ကိုမောင်ရဲ့စောပါသေးရဲ့စောသေးရဲ့ဟုတ်လားခမည်းလေးကစောနေတော်ကြာကျုပ်အဖို့နောက်ကျသွားတော့ဘယ်နဲ့လုံတာတော့ဘာလို့နောက်ကျရမှာလဲကိုမောင်ရဲ့မေသူကကိုကိုမောင်ရဲ့မျက်နှာလေးကိုကြည့်ရင်းနဲ့နားမလဲတယ်လို့မေးလိုက်မိတယ်လွေမောင်မေသူမျက်နှာလေးကိုအားမလို့အားမရစိုက်ကြည့်ရင်းနဲ့
ဘာလို့နောက်ကျမှာလဲဆိုတော့အခုမေသူကအရင်ကမေသူမဟုတ်တော့ဘူးလေတိတ်လာလာပြီဒီတော့လူဆိုတာအလားမတဲ့လူတွေကြီးပဲမေသူကိုမမြင်မဲနဲ့နေမလားခရုမစိုက်ပဲနဲ့နေမလားကိုမျက်နှုံးလုံးလို့တယုတ်တရစိုက်ပျိုးထားတဲ့ရုပ်ရထားတဲ့မေသူကကို့အတွက်ရင်ခွင်ဥပယ်ဖြစ်မလဲသူများစီရောက်သွားရင်ကို့အရင်မှာဘယ်လိုခံစားရမလဲအမလေးကို့မောင်ရဲ့မေသူအားရပါရရှိမောလိုက်တယ်လူမောင်မေသူရဲ့ပခုံးလေးကိုညှင်းရင်းနဲ့အားမလို့အားမရပြောလိုက်မိတယ်ကိုမောင်ပြောတာတွေကရှိစရာဖြစ်နေလို့လားမေသူရှိစရာပေါ့ကိုမောင်ရဲ့လူတွေအလားမတ်တာကိုမေသူလက်ခံပါတယ်ဒါပေမဲ့အဲ့ဒီအလားမတ်တဲ့လူတိုင်းကိုမေသူကလက်ခံရမှာလားမေသူစားသီးခဲ့တဲ့သစင်းယောက်ကြောင့်ကိုမောင်မဲလေမေသူကငယ်ချစ်ဦးရှင်ခွင်ဦးပဲလေကလေးရဲ့နှစ်ယောက်သားတင်းကျပ်စွာဖမ်းမိကြပြန်နေခွဲခွာရနည်းလေမခွဲခြင်းလေဝေးခွာခြင်းကနှိမ့်ဆက်ခြင်းကိုဖန်တီးသလိုနှိမ့်ဆက်ခြင်းကလည်းပေါင်းဆက်ခြင်းကိုဖန်တီးပြန်ပါတယ်လွင်မောင်မေသူကိုလေးကိုမလွတ်တမ်းဖက်ရင်နဲ့လှိုင်မောစွာပြောလိုက်မိရင်မေသူရဲ့ကိုမောင်မေသူကိုတိတ်ချက်ပါတယ်မပြန်မာနဲ့တော့လားယင်မေသူလည်းကိုမောင်ကိုတိတ်ချက်ပါတယ်မဆွမ်းရလည်းရှိပြီမို့ကစွန်ကင်းကညှိပြီးဖြစ်ပါတယ်မေသူသူ့မျက်နှာလေးကိုလက်ဝါးနဲ့အုပ်ထားလိုက်မိရင်ရှက်တယ်တိတ်ရှက်တယ်ကိုမောင်မျက်နှာကိုဘယ်လိုကြည့်ရမှန်းမသိအောင်ရှက်တယ်လွင်မောင်မေသူရဲ့လက်ကလေးကိုဖယ်ပြီးတော့ချင်နာစွာထွေးပေးလိုက်တယ်မေသူမထိုးဘူးငြိမ်နေမိပါတယ်လွင်မောင်မေသူရဲ့စပင်နှုတ်နှုတ်လေးကိုရှိုင်နှံလိုက်တယ်။ဖြစ်ပြီးမှတော့နောင်တမရခြင်းဘူး။မားတယ်လို့လည်းမဆိုခြင်းဘူး။မေသူသူ့ကိုတိတ်ချက်တယ်လို့သူကိုယ်တိုင်လည်းမေသူ့ကိုတိတ်ချက်ပါတယ်။ခွဲရမှာလဲဆိုရင်လည်းဒါကြောင့်သူဆုံးဖြတ်ချက်တစ်ရက်ကိုချလိုက်တယ်။ကိုမောင်ဖေဖေတို့စီကိုခဏပြောင်းအောင်မယ်။မေသူကိုမောင်ကိုမျက်လုံးရွေးရင်းနဲ့မော်ကြည့်လိုက်မိတယ်။မပြန်မာနဲ့တော့လားကိုမောင်ရဲ့။မေသူကိုမောင်ကိုမခွဲနိုင်ဘူး။လွင်မောင်ရှုံပါတယ်။မေသူအချက်ကိုသူသိပါတယ်။ဒါပေမဲ့မေသူနဲ့ရှင်ရင်သူကလူကြီးသူလူကြီးမဆန်ရကြမှာဒါကြောင့်မေသူကိုနှစ်သိမ့်လိုက်ပါတယ်ခဏလေးပါချက်ရဲ့မေသူထက်ကိုမောင်ကမေသူကိုပို့ပြီးတော့မခွဲချင်ဘူးလေတက်လာရင်မေသူကိုကိုကိုရဲ့ဟောရီရှဲအင်းကြီးထဲမှာထည့်ပြီးတော့ကိုကိုသွားလျာကိုခေါ်သွားချင်တာအခုလိုအချိန်မှာမေသူမခွဲချင်တယ်လို့ကိုမောင်လည်းမခွဲချင်ဘူးဒါပေမဲ့ခဏတာခွဲရတာထာရနီးဖို့ပါနော်နားလေစမ်းပါကလေးရဲ့မေသူကိုမျက်ရည်ကျမိပါတယ်ကိုမောင်နဲ့တွေ့ပြီးတော့မှဒီတစ်ခါနဲ့ဆိုရင်နှစ်ခါရှိပြီမျက်ရည်ကျရတာပထမတစ်ခါစတွေ့စရာတစ်ခါအခုတစ်ခါနောက်ဘယ်နှစ်ခါများငိုရအောင်မှလဲကိုမောင်ရဲ့မေသူကိုမောင်မျက်နှာကိုငေးကြည့်နေလိုက်ပါတယ်နောက်ကိုမောင်ကိုတင်းတင်းကြပ်ကြပ်ဖက်ပြီးတော့မျက်ရည်တွေနဲ့စကားဆိုလိုက်တယ်မေသူကိုအကြာကြီးခွဲမထားပါနဲ့ကိုမောင်ရဲ့မေသူလွမ်းလို့သိရောမယ်ဩကလေးရဲ့လွမ်းမောင်မျိုးဝေါ်မှာမျက်ရည်တွေရွှေဝဲတက်လာပါတယ်နောက်ပြီးတော့မေသူရဲ့ကိုယ်လေးကိုရူရစွာနဲ့ထွေးပွင့်ရင်နဲ့ကျင်နာစွာပြောလိုက်မိပါတယ်။ကိုကိုအမြန်ဆုံးပြန်ခဲ့ပါမယ်ကလေးရဲ့အလွန်ဆုံးကြာလာနှစ်ရက်သုံးရက်ပေါ့။အဲ့ဒီညကမေသူအိမ်ပြန်လာတော့မိုးဆုံဆုံချုပ်နေပါတယ်။အမေကဘယ်သွားနေရလဲမေးတာကိုတကယ်ချင်းနေရုပ်ရှင်သွားကြည့်တာလို့ညပြီးတော့မေသူအခန်းထဲကိုဝင်လာခဲ့လိုက်ပါတယ်။ခါတိုင်းလဲဒီလိုပဲသွားနေကြဆိုတော့အမေကဘာမှထပ်ပြီးတော့မမေးတော့ဘူး။အမေတို့စိတ်ထဲမှာမေသူကိုကလေးတယောက်လိုပဲယုံကြည်နေတာကိုမေသူအတွက်မိုက်မဲဖို့ဖြစ်လာခဲ့ရတာပါမေသူပြက်ကတိန်ကိုကြည့်တာတစ်ခါမကအခါခါရှိနေပြီနှစ်ရက်သုံးရက်ဆိုပြီးတော့ကိုမောင်ထွက်သွားတာတလားတိတိရှိနေပါပြီစာလဲမလားသတင်းလဲမကြားမမရူဘီတို့စီကိုသွားမိတော့လဲသတင်းမကြားဘူးတဲ့ရှင်မာတကယ်ကိုမီးလောင်ရပါပြီဒီကြားထဲမှာမီးလောင်စရာထပ်ပြီးတော့ဖန်လာတာကကိုဝနာကအီးလွင်ကိုခိုးပြေးသွားခြင်းဖြစ်ပါတယ်။အဖေအကြီးအကျယ်ကိုတော့ပွားနေသလိုဟာနေတဲ့မေသူရှင်ကပို့ပြီးတော့ဟာရတယ်။ကြာနေတဲ့မျက်ရည်တွေပို့ပြီးတော့ကြာလာမိပါတယ်။ဒီကြားထဲမှာမျက်ရည်ကြာစရာဖန်လာတာမေသူရဲ့ပြဿနာပါ။မေသူဘယ်လိုလုပ်ရမလဲ။တနေ့တခြားမူပြက်လာတယ်။မေသူအဖြစ်ကိုမမေရရှိမိသွားပြီးတော့အမေကနေတဆင့်အဖေပါတိသွားပြီးပောက်ကွဲကုန်ပါတယ်။အဖေမေသူအဖြစ်ကိုကြည့်ပြီးတော့ထမင်းလဲမစားအိတ်လဲမအိတ်တော့ဘူး။သူချစ်တဲ့သမီးသူတိတ်ကိုအထင်ကြီးတဲ့သမီးအခုတော့အလုံးဝထင်မှတ်မထားတဲ့ပြဿနာနဲ့ရင်ဆိုင်နေရတယ်။စိတ်ထိခိုက်ပြီးတော့အိမ်ယာတွေကိုလဲတော့တယ်။နောက်တစ်ခါအကိုအကြီးသူရကမေသူအဖြစ်ကြောင့်ရှက်လုံးလုံးစစ်ထဲကိုဝင်သွားပြန်ပါတယ်။ချစ်သူကပြက်အဖေကပြက်အကိုရကခွဲခွာနဲ့မေသူရဲ့ရှင်မှာဘာမှမကြံတော့ဘူး။လောကဒဏ်ရဲ့အထူအထောင်းကိုခံရပါများတော့စိတ်ထက်မာတဲ့မေသူတောင်မှတော်တော်လေးကိုဟိုအခုသူဆိုတာကလေဒုနဲ့တဲနဲ့ကိုလာတတ်တာဆိုတော့ဖဖေဆုံးပြီးမကြခင်မှာမေသူတို့ရဲ့အိမ်တန်ရာလေးမီးလောင်ခံရတယ်။မေသူတို့တအိမ်ထဲသာကွက်ကြံခဲ့ရကြအောင်သူတို့အိမ်လေးတအိမ်သာကွက်ကြံခဲ့တဲ့မီးလောင်ပြေကိုငေးကြည့်ပြီးတော့
မေသူပြုံးလိုက်မိတယ်။ဒါလောကဒဏ်နဲ့လား။မေသူရဲ့ပါမှာမေသူချစ်တဲ့သူတွေတယောက်မှမရှိတော့တဲ့အပြင်မေသူကျင်လည်ကျဆားခဲ့တဲ့ပတ်ဝန်းကျင်မှာမေသူအပါမှာမရှိတော့ဘူး။မေသူအန်ကျိတ်ပြီးတော့လောကကြီးကိုအန်တူဖို့ကြိုးစားပါတယ်။ကံကောင်းကျင်တော့မေသူဆယ်ရန်အောင်နဲ့တက္ကသိုလ်ဆက်မတက်ပဲစာပေးစာယူတက်ပြီးတော့တစ်ဖက်ကလည်းအလုံးလုံးရင်အမေကိုရှာကြည့်တယ်။ကိုဗလာကလည်းဝက်ရှော့တစ်ခုမှအလုံးဝင်လို့တယ်။မောင်နှမနှစ်ယောက်ရဲ့လာကကိုစုပြီးတော့အိမ်ပြန်ဆောက်တယ်။စပေါ်ယူပြီးတော့အိမ်နေပြန်ငားတယ်။မေသူတို့စီးပွားရေးကအရင်လောက်ပြန်မကောင်းသေးတော့လဲနလန်ထူနိုင်လာပါတယ်။ဒုက္ခဒုက္ခတွေနဲ့ရင်ပြီးတော့နှစ်ပေါင်းများစွာကြာခဲ့ပြီးတော့မှမေသူကိုမောင်ကိုဒုတိယအကြိမ်ပြန်တွေ့ခဲ့ရတာဖြစ်တယ်။မေသူနောက်ကျောင်းတွေကိုပြန်သတိရနေရကနေသက်ပြင်းရှာလိုက်တယ်။ဒါပေမဲ့ဟေမန်မရှင်းတာတစ်ခုကြောင့်အန်တီလေးကိုအရေးစွန်ပြီးတော့မေးလိုက်တယ်။ဟုတ်လေအန်တီလေးပြောတဲ့အချိန်မှာဟေမန်မရှင်းတာရှိလို့မေးခွင့်ပြုပါလားယင်။အန်တီလေးကဟေမန်ကိုမြေးကြည့်နေပါတယ်။နောက်ကျောင်းကိုပြန်ပြီးတော့သတိရတာမို့အန်တီလေးရဲ့မျက်ဝန်းလေးကနေရည်တွေရွှေဝဲပြီးတော့မှုံမိုင်းနေပါတယ်။ဟုတ်လေအန်တီလေးနဲ့ဥလွင်မောင်နဲ့ क्वे တော့ကလေးချန်ခဲ့ရဆိုအဲ့ဒီကလေးရောယင်အန်တီလေးကခေါင်းငုံပြီးတော့ငြိမ်သက်နေပါတယ်ဒီအကြောင်းနေသူတစ်သက်လုံးမြုပ်နှံဖုံးကွယ်ထားတဲ့အကြောင်းနေပါဒီအကြောင်းနေနဲ့ပတ်သက်လို့သူဘသူ့ကိုမှမပြောပြစေနဲ့မိသူခေါင်းကိုခါပြီးတော့အခန်းထဲကိုဝင်လာခဲ့လိုက်တယ်အန်တီလေးစိတ်မကောင်းသလိုမျက်နှာလေးနဲ့အခန်းထဲဝင်သွားတော့ဟေမန်မှာစိတ်မချမ်းမြေ့အောင်ဖြစ်နိုင်ရင်အန်တီလေးကိုဟိုးငယ်စဉ်ကလေးဘဝလိုစိတ်ချမ်းမြေ့ချင်ပါတယ်သမီးတို့ဘာလုပ်ပေးရမလဲယင်အန်တီလေးအခန်းထဲကိုလိုက်လာပြီးတော့အမေမှအန်တီလေးကကောင်းခါတယ်အန်တီလေးခဏလောက်အိတ်လိုက်အောင်မဲအန်တီလေးအိပ်ပျော်သွားပြီဆိုမှဝတ်တန်တို့နှစ်ယောက်အပြင်ကိုထွက်ခဲ့ကြတယ်ဝတ်တန်ရဲ့ရှင်ထဲမှာတော့ဖျားပေါ်မှာတွေ့ခဲ့တဲ့ဦးလွင်မောင်ဆိုတဲ့လူကြီးရဲ့မျက်နှာကိုမြင်ရောင်နေမိတယ်ပြီးတော့အဓိကရဲ့မျက်နှာငါတော့မနှက်ပြန်ကြောင်းတက်လို့ရှိရင်အဓိကရဲ့အကြောင်းကိုမမိုးတို့ပြန်ပြောပြလိုက်အောင်မဲဘာလို့လဲဩအတိကရဲ့အဖေကငါတို့အန်တီလေးရဲ့ငယ်ရေးစားဆိုတာကိုလေသူတို့အံ့ဩကြမှာပဲနော်ဝတ်တန်ပြောလိုက်မိတာဖြစ်ပါတယ်နောက်တနေ့အချောင်းမှာစုံမိတဲ့အချိန်ဖြစ်ပါတယ်မမိုးနဲ့ဆန္ဒတကယ်လဲအံ့ဩနေကြပါတယ်ဒါဆိုနင်တို့နှစ်ယောက်နဲ့အတိကနဲ့ကပြန်ပြီးတော့ရေဆက်စုံတဲ့သဘောပေါ့နော်မမိုးရဲ့အတန်ကမကြည်မလင်းပါအတိကကသူတို့အုပ်စုထဲမှာသဘောကောင်းတဲ့သူပါဝတ်တန်ရှောက်လဲချက်အပြီးမှာတော့ဝတ်တန်နော်မသိရင်ခက်မယ်ငါတို့အုပ်စုထဲမှာဒါနေရှိနေပေမဲ့နေစိတ်ကဟိုဘက်အုပ်စုတွေကိုရောက်နေတာငါတို့မသိတာကြာနေတာပဲငါ့ဟိုသားပြောနေတယ်နင်တို့ပဲအိုးစုံနဲ့ကြည်နေရဆိုမမိုးအတန်တိတ်သွားတယ်မမိုးအခုအလုပ်ဝင်ဖို့စီစဉ်တဲ့ကုမ္ပဏီကအိုးစိုးဖခင်ရဲ့ကုမ္ပဏီပါအိုးစိုးဖခင်နဲ့မမိုးဖခင်ကငယ်တငယ်ချင်းနေဒီတော့အိုးစိုးနဲ့မမိုးကိုသဘောတူနေကြတယ်ကျောင်းတော့အရှိန်နဲ့မို့မမိုးအိုးစိုးကိုလက်မခံခြင်းပေးမယ်အိုးစိုးအကြည့်တွေအပြောတွေကအရင်လိုမှကြောကြောမဟုတ်တော့ဘူးဘယ်နဲ့လဲနင်ကိုယ်တိုင်လည်းအခုတော့အိုးစုပ်လေးကိုမှမမောလာပြီမလားမသိဘူးမမိုးမျက်နှာရှက်စိတ်နဲ့နေနေနေစိဟဲ့ဟေမန်ရဲ့အလံတစားအတန်လေးကြောင့်ဟေမန်ကြီးရာအတန်းပြင်ဘက်ကိုလမ်းကြီးအုပ်စိုးနဲ့အတူရှင်ရနေတဲ့အဒီကာကြောင့်ဝတ်တန်ရှင်နေခုံလာပါတယ်ဝတ်တန်အဒီကာရဲ့ခေါ်တန်းကြောင့်ဝတ်တန်ခြေပြားလက်ပြားတွေအေးဆက်လာခဲ့တယ်သူဝတ်တန်တို့စီကိုဘာလာလောက်တာပါလဲကျွန်တော်ဝတ်တန်နဲ့စကားပြောစရာရှိလို့အပြင်ခဏလောက်လိုက်ခဲ့ပေးပါလားရှင်ဝတ်တန်အံ့ဩတော့တယ်သူနဲ့ဝတ်တန်ကြားမှာဘာများပြောစရာရှိနေလို့ပါလဲဒီမှာပြောလို့မရအောင်လားယင်အရေးကြီးလို့ပါဝတ်တန်ဟိမန့်ကိုလမ်းကြည့်ရောဟိမန့်အကောင်းကြီးပြားတယ်ဘယ်ကိုလိုက်ခဲ့ရမှာလဲကျွန်တော်ယုံပါဒီအောက်ထပ်ကကန်တင်းတင်မှာဝတ်တန်ခြေလမ်းနေတုံရင်နေပါတယ်ခါတိုင်းဒီလမ်းနေကဝတ်တန်ရှောက်ခဲ့ဘူးတဲ့လမ်းနေပါဒါပေမဲ့ဒီနေ့လောက်ရှင်ခုံတာမျိုးမခံစားခဲ့ဘူးအနေခက်တာမို့ခေါင်းလေးကိုအငုံအဓိကကဝတ်တန်မျက်နှာလေးကိုကြည့်ပြီးတော့ပြုံးလိုက်တယ်ဝတ်တန်ကျွန်တော်ညာအထင်လွဲနေသလားရှင်ဩဝတ်တန်ကိုဒီလိုခေါ်ထုတ်လာတာကျွန်တော်အပေါ်တမျိုးမြင်နေသလားလို့ပါမမြင်ပါဘူးဝတ်တန်အဓိကကိုယုံပါတယ်ကျွန်တော်ယုံတယ်ဟုတ်လားဟိုဘာဖြစ်လို့လဲဩအဓိကကရိုးသားတယ်အေးဆေးတယ်ပြီးတော့အန်တီလေးနဲ့တည့်ရဲ့ဦးလွင်မောင်ရဲ့သားမလားဒီတော့ဝတန်ယုံတာပေါ့အဓိကရှိနေပါတယ်သူကဖြူဖြူညင်ညင်လေးတွေပေါ်ပြီးတော့ရှိနေတဲ့အဓိကရဲ့ဟန်ကခင်မင်နှစ်လိုပဲပါဝတန်မတိမတာလေးကြည်ရင်နဲ့ဘယ်ထိသွားမှလဲအဓိကရှိနာတင်မှာတဖြည်းဖြည်းနဲ့ဖွေနေသပင်ခမ်းမကိုရောက်လာတယ်တည့်ရဲ့ပင်အုပ်ဆိုင်ဆိုင်လေးနားမှာကားရီတစည်းထိုးရထားတာကိုတွေ့ရတယ်အဓိကရဲ့စူပါနီစလွန်ကားဖြူဖြူလေးတစည်းရှိကိုအယောင်မှာတော့နောက်ခံဦးညွှန်လိုက်တယ်ဖေဖေဝတန်ပါလာတယ်ဝတ်တန်ကားပေါ်ကဆင်းလာတဲ့ဦးလွင်မောင်ကိုကြည်ရင်နဲ့အံ့ဩသွားတယ်။သမီးကိုအငယ်စကားပြောစရာနည်းနည်းရှိလို့ခေါ်ခိုင်းလိုက်တာပါ။ခေါ်ခိုင်းတော့တော့နှစ်ယောက်လုံးပါပဲ။ဒါပေမဲ့ဒါကသမီးကိုပဲခေါ်လာတော့သမီးကိုပဲပြောရတော့မှာပေါ့။ဝတ်တန်ကိုလှမ်းကြည့်လိုက်တယ်။
Nasi tu faham apa biro, piang piang yang adik kaya itu yang cakap, yang wong kebaya kaya luar biro, ulu mau lami lai deh. Bagi saya sih lupa le, angge, kisah tu iye je, tapi ayang angge nak kenal lagi bala, acai ni amala. Walaupun ayu piang si lai deh, nampak kelas tapu nacai jadi deh, dah jam kau ni mah, ke, tapi tapi kau bodoh, angge kurang piang bu biwa me. ไม่ยอมเลยจ้าพี่ตีบ้างวันนั้นจังจะเดินเนี่ยก้าวเข้ามาป่าลายเอ้ยแกงสังเชียวมีหน้ามูทารีใจจีใจเชียวอย่างมารอก้าวตรงเงี้ยตัววารีแค่ลาดมีไอ้แม่แม่นี่ดูจะอุดเต็มมาวันนั้นปู่จะเอาจีเนี่ยที่ก้าวเปลี่ยนเนี่ยเต็มเนี่ยทั้งลีวันนั้นสุภาพนิยมยูจีอ่ะเปลี่ยนเลยเจ้าป่านิพารีวันนั้นไม่ยืดเยื้อใจเนี่ยอุลเลมาวันนั้นจีนี่มีเอง อุลเลมังปองจังอ่ะไอ้ที่แกสาดคู่กูสั่งยาจอมแม่ปองจังเนี่ยกางงูเปียลีน่าจีนีวารีวันนั้นมาด่าที่ยาตัวจี้ส่งเพื่อเช้ากูยังเล่นอยู่ที่แกแค่โนเวเชื่อมาไล่โมนีวารีอุลเลมังยังเอาด่างี้จีนีมีเองแต่จ้าอุลเลมังเส้นสายนี่เปียวมาแต่ไม่โอ้แกจะคุ้มไหมแต่ไม่เปียวไหนมาล่ะแต่ไม่เปียวไหนน่าส่วนพี่ว่าแม่แกไปยังหัววันนั้นเปียวไหนมีอะไรเจ๋งอุลเลมังอ่ะวันนั้นจีบีร์อ่ะแต่ไม่ใช่เงี้ยเนี่ยไม่ต้องเงี้ยร้องอะไร
Right, mana? Angela di luar mana? Dia macam di luar apa pihak tua mana? Shurong aku biar dia macam di luar cawan macam yang luar angge? Mana dia mi? How dia tu mi? Angela cawan macam yang luar, aduh, shurong aku biar dia macam sedar dia tu. Ule mau tu kau tu pihon ni, walaupun ada mesti nama le tu lo ni mau ni wahai. How dia? Angela luar dia usia aduh juga le, dia macam sekeu. Aduh, jangan yang suara di cawan macam yang mi ye, bah aduh le tu mi ti lah. ว่าแต่จะเป็นเก้าเก้าลีวิคายันตัวอ๋องเก้าหัวคายเด้งอุ้ยมองเก้าหัวจะเสียเสียยังไงเด้งอ่ะชิดจุ้ยตัวมีอ่ะชิดจุ้ยไม่ดูสิยาอยู่ตัวเลยชิดจุ้ยเช่นว่าแต่อ๋อนี่ว่าเลยไอ้ดงว่าอันเกี้ยลูกจีบพี่ไปชิดชิ้นละชิ้นไม่เจอเนี่ยเปลี่ยนตัวเกี่ยรี่จะเป็นแม่โหเลยยาวๆชิ้นนี้เปลี่ยนตัวเลยอันเกี้ยพี่ยาจะรู้เต้นเป็นยังไงจังอ่ะเลยจะรู้เลยอันเกี้ยสิวจังจังไม่รู้ดงอันเกี้ยยาวตัวรู้เส้นที่ตั
သူမသိခင်အန်ကဲအတွက်သဘောကျလို့ရွေးထားတဲ့သူတငယ်ချင်းရဲ့သမီးမဝင်းမိနဲ့လက်ထပ်ဖို့ပြောလာတယ်။အန်ကဲဘလို့လို့ပြောထွက်မလဲဘလို့ညင်းမလဲ။တေဂာနီအဖေရဲ့ဆန္ဒအတိုင်းမဝင်းမိနဲ့လက်ထပ်လိုက်ရတယ်။လက်ထပ်ပြီးပြန်တော့လဲရန်ကုန်မလာပြတ်တော့ဘူးမိသူကိုလည်းမတွေ့ရတော့ဘူးအန်ကယ်အပြစ်ရှိနေပြီဟိုဒါနဲ့အလုပ်ကိုလည်းဟိုမှာပဲရအောင်လုပ်ပြီးတော့ကို့ဘဝကိုဆက်မြုပ်ပြီးတော့နေလိုက်တာဒါအဓိကဆန်ရအောင်တဲ့နှစ်မှာပဲမဝင်းမေဆုံးပါလေရောဒါလည်းရန်ကုန်မှာကြောင်းတက်အန်ကယ်လည်းဘကိုးကိုတရားသူကြီးဖြစ်နေပြောင်းခဲ့တယ်ဒီနေ့တော့ရန်ကုန်မရောက်တာလဲကြာလို့လာရင်းနဲ့မိသူနဲ့ဖះမှာပြန်ဆောင်ရတာပဲစကားအဆုံးမှာဦးလွင်မောင်ကဟေမန်နဲ့မှားနေပါတယ်ဝတ္တနားမလဲသလိုမျက်လုံးဝိုင်းလေးနဲ့ချိနေတာကြောင့်အဓိကလိမ္မော်ရီဖန်ခွက်ကိုဝတ္တရဲ့ရှေ့ကိုတိုးပေးတယ်။တောက်လေဝတ္တတောက်ဆိုလို့သာတောက်လိုက်ရတယ်။အခုထိဝတ္တသူ့ကိုဘာကိစ္စခေါ်တွေ့မှမသိသေးဘူး။ဦးကြောင်ကြောင်လေးထိုင်နေပြီးတော့မှဦးလွင်မောင်ကိုနားမလဲသလိုမေးလိုက်ပါတယ်။အခုကိစ္စနဲ့သမီးတို့နဲ့ဘာဖက်သက်နေလို့လဲအင်ကေ။ဦးလွင်မောင်ကအေးခွက်ကိုမောတောက်နေပြီးတော့မှဝတ္တကိုလက်ကပြတယ်။ပြီးတော့မှသမီးတို့အမေလက်ထက်ကတင်ခဲ့တဲ့အကျွေးကိုအန်ကယ်ပြန်ဆက်ခြင်းလဲဘာလို့လဲဆိုတော့အဓိကလက်ခဏပြောက်သွားတယ်။ဝတ္တန်ဦးလွင်မောင်ရဲ့မျက်နှာကိုစိတ်ဝင်စားလှမ်းကြည့်လိုက်တယ်။ပြောပါအန်ကယ်။အန်ကယ်သာအဓိကနဲ့မိသူသမီးတယောက်ယောက်နဲ့ပေးစားခြင်းလဲအန်ကယ်ပစ္စည်းတွေအားလုံးလွှဲအပ်ခြင်းလဲ။အိုးဝတ္တန်ရှင်းခုန်သန်းမြန်သွားတယ်။မျက်နှာလေးလည်းနီမြန်သွားတယ်။တော်ပါသေးရဲ့အနားမှာအဓိကမရှိလို့အဓိကသာရှိရင်တော့ဝတ္တန်ရှက်လို့ပြန်ပြေးရပါလိမ့်မယ်။အန်ကယ်ဖះမှာတွေ့ပြီးကြတဲ့အဆုံးဖြတ်ခဲ့ပြီးပါပြီ။ဒီနေ့သာအကောင်းဆုံးမို့သမီးတို့အမေကိုပြန်ပြောစီခြင်းနဲ့ဝတ္တန်ပြောပြပါရစေဦးနော်အန်ကယ်။တကယ်တော့ဝတ္တန်နဲ့ဟေမန်ကစကားတော့မဆုံးဘူး။လက်ကပြလိုက်တဲ့ဦးလွင်မောင်ကြောင့်စကားတဝက်တစ်ပြက်နဲ့ရှက်သွားခဲ့ရတယ်။အန်ကယ်စကားကိုနားထောင်ပါသမီးရဲ့။မိသူကိုအန်ကယ်ပြောတာပြန်ပြောပြပေးပါ။မိသူကိုအန်ကယ်ဒီလိုမှအကျွေးမဆက်ရင်ဘလို့မှဖြေသားမှာမဟုတ်လို့ပါ။ဝတ္တန်နေရနေဖြင်းချင်းစွာထားလိုက်တယ်။ကဲသမီးတို့သားပြန်လိုက်ပို့လိုက်မယ်။အန်ကယ်တော့မလိုက်တော့ဘူး။သွားကြပြီတော့။အပြန်လမ်းမှာတော့အထီးကရဲ့ဝတ္တန်ရဲ့နှစ်ယောက်သေးပါ။ရှင်နေမှာအထွေးကိုစီစိတ်ကူးကိုစီနဲ့မို့စကားမပြောပြချဘူး။ចောင်းရှိကိုအရာဝတ္တန်ဆင်းမှအထီးကလှဲကြည့်လာတယ်။ဝတ္တန်
ဝတ်တန်အဓိကကိုဘယ်လိုကြည့်ရမှန်းမသိဘူးခေါင်းကိုအောက်ကိုအငုံမှာတော့အဓိကဘာမှမပြောဘဲနဲ့ဝတ်တန်ကိုအကြာကြီးစိုက်ကြည့်နေပါတယ်နောက်ဘာမပြောညာမပြောကျောင်းထဲကကားကိုအပြင်းမောင်းထွက်သွားတယ်အဓိကရဲ့ကားကိုလှမ်းကြည့်ပြီးတော့ဝတ်တန်တက်ပြင်းကိုရှိုင်လိုက်ပါတယ်ကျောင်းကန်းထဲကိုပြန်အရောက်မှာတော့အမလီအမလီဝတ်တန်ရဲ့ငါတို့မှာဝန်နိုင်နိုင်ပဲပြေးတိုင်ရမလားစိတ်ပူလိုက်ရတာမိဖယ်ရီသွားနေရလဲမှန်စမ်းမျက်နှာမှာလဲမိတ်ကက်သိမ့်မရှိပါလားနှာခမ်းကြီးလဲပြက်လို့အာနင်တို့ကလဲစိတ်ညရတဲ့ကြားတဲ့သူတို့ကြောင့်ပို့ပြီးတော့စိတ်ရှုံးရတယ်သိပါရဲ့နော်ကြိတ်ပြီးတော့လစ်ပြေးမယ်လို့လည်းမကြံနဲ့ငါတို့ကတပြုံကြီးကိုလိုက်ချလာမှာစိတ်ညရပါလားဟာဘာစိတ်ညစရာရှိလို့လဲ तू ကဘယ်တော့လာခေါ်မဲတဲ့လဲဘယ်နေ့လဲဘယ်နှစ်နာရီလဲတော်ပါတော့ဆန္နာရဲ့ရှစ်ကြီးခိုးပါရဲ့နားညီးလို့လို့ပါဒါဖြင့်နင်ဒီနေ့အတိတ်ကနဲ့ဘာတွေလုပ်ခဲ့ရလဲဘယ်တွေသွားခဲ့ရလဲဝတ်တန်အားလုံးကိုပြန်ပြီးတော့ပြောပြလိုက်ပါတော့တယ်မိသူမျက်နာကမဲ့နေရကနေခဏနေတော့အားရပါရကိုရှိလိုက်တယ်ဥလွင်မောင်ရဲ့တိတ်ကောင်းတဲ့အကြံတွေထုတ်နေတာကိုနေပါအောင်သူ့သားနဲ့ပေးစားမယ်ဆိုတော့ဝတ်တန်ကဟိမ့်မလားမသိပါဘူးအန်တီလေးတယောက်ယောက်တော့ဖြစ်မှာတော့အမှန်ပဲရွှေညံတွေကစူးပါပဲဥလွင်မောင်ရဲ့တကယ်လို့များကိုသမီးကိုကိုသားနဲ့ပြန်များပေးစားမင်းအကျိုးနည်းပါပေါ့လားရှင်အန်တီလေးဝတ်တန်ဟောင်းဟိမန်မှာမျက်လုံးပြူသွားတယ်ကိုသမီးဆိုတာဘာသူလဲဥလွင်မောင်နဲ့အထုံးမေသူတို့ရဲ့သမီးကဘာသူလဲဝတ်တန်ဟောင်းဟိမန်မှာအခုမှအန်တီလေးရဲ့အဖြစ်ကိုရေးရေးများသိလာကြတယ်ရှိမိလာကြတယ်ဒါပေမဲ့ဘသူကအန်တီလေးရဲ့သမီးဆိုတာမသိရသေးဘူးဟိမန်ကအန်ဩနေဟန်လွဲပြီးတော့မတုံလို့ပြိမဲ့ဝတ်တန်ရဲ့ရင်ထဲမှာတော့တုံလို့နေမိတယ်တကယ်လို့ဝတ်တန်ကအန်တီလေးရဲ့သမီးဆိုရင်တော့အတေးကားတို့မောင်နှမတော်မယ်ဝတ်တန်ဘယ်လိုလုပ်ရမလဲရှင်မပူလောင်ခြင်းကအစတင်လာပါတယ်ဟေမန်ကသာဟန်မပြည့်ရင်ရင်နဲ့ဝတ်တန်ကိုလှမ်းပြောပါတယ်နေရင်ထိုင်ရင်အကိုလားမောင်လားရမယ့်ဂိမ်းပါလားတော်မီသူအင်ကြီးအမြန်လဲရင်နဲ့ဝတ်တန်ကိုလှမ်းပြီးတော့ပြောတယ်ကဲဝတ်တန်ကားပေါ်တက်သမီးကိုဟိုနေ့ကခေါ်သွားတဲ့တိုက်ကူမောင်ဟေမန်ကလမ်းရမှာလားအန်တီလေးလမ်းရမှာပေါ့ဝတ်တန်မောင်လို့သာမောင်ရပါမယ်ဒီခီးရသူမအထွတ်ဝမ်းနေရမယ့်ခီးလားဝမ်းသာမယ်ခီလာသူမလည်းမခံမှန်းတတ်ဘူးစိတ်ထဲမှာတော့လှုပ်ရှားနေပါတယ်အင်းအားကန်ဆောင်မှရှိရဲ့တိုက်ရှိကိုအရောက်မှာတော့ဘူးလွင်မောင်အခန်းသင်းတွေ့လိုက်ရတယ်ဩမေသူတို့ပါလားသမီးတွေလည်းပါတာဝလာကြလာကြဝတ်တန်အဓိကကိုအတွေ့မျက်နှာလွှဲလိုက်မိရင်သူ့ရနေရခံစားချက်ကိုအဓိကမမြင်စေချင်ဘူးအကန်းထဲမှာအားလုံးထိုင်အပြီးမှာတော့ဦးလွင်မောင်ကအန်တီလေးကိုမေးပါတယ်ဝတ်တန်ကိုပြောလိုက်တဲ့ကိစ္စကြောင့်မေသူလိုက်လာခဲ့ရလားဆိုပါတော့အန်တီလေးကမဲ့ပြုံးပြုံးနေပါတယ်ခဏနေမှဥလွင်မောင်အချစ်ကျွေးဆက်တာတိတ်ကောင်းလုံးလို့လာတွေ့ရပါဘလို့ပြန်ပြောပါအောင်မေသူဥလွင်မောင်ရဲ့မျက်နှာကအံ့ဩမှုနဲ့ရှုပ်ထွေးနေတယ်ကိုသမီးနဲ့ကိုသားကိုပြန်ပေးစားဖို့အစီအစဉ်လေးပြန်ပြောပါအောင်မေသူရဲ့ပြန်ပြောရမယ်ဆိုရင်တော့ဥလွင်မောင်ရဲ့သားကိုဘယ်သူနဲ့ပေးစားမယ်လို့စိတ်ကူးမိလို့လဲဝတ်တန်ဖြစ်ဖြစ်ဟိမန်ဖြစ်ဖြစ်တယောက်ယောက်နဲ့ပေါ့ဥလွင်မောင်ရဲ့စကားအဆုံးမှာအန်တီလေးကမျက်နှာကိုမော့ပြီးတော့အားရပါရရှိပါတယ်။ကိုဘာများမားလို့လဲမေသူရဲ့။ဘာလဲကိုစီစနာမေသူသဘောမကျလို့လား။တယောက်လောက်ဆိုတော့ဘာတူလဲ။ဝတန်လားဟိမန်လား။ဒါသဘောကျတဲ့သူပေါ့။ဒါရေဒါအတိကကဝတန်ရဲ့ရှေ့ကိုရောက်လာပါတယ်။ဝတန်ရှင်နေခေါင်းလာတယ်။အတိကဘာပြောမှာပါလဲ။ဝတန်ခေါင်းငုံပြီးတော့နားထောင်နေစေဥလွင်မောင်ရဲ့အတန်တိုးထွက်လာတယ်။နေပါဦး။ခုနမေသူပြောတာနားမရှင်းလို့ဘသူလဲကိုသမီးဆိုတာအန်တီလေးကဘာမှမပြောဘဲငြိမ်သက်နေပြီးတော့မှဥလွင်မောင်ကိုမကြည့်ဘဲနှာကြီးစွာလှမ်းပြောလိုက်တယ်။မိနေပြီလားဥလွင်မောင်။တညနေဥလွင်မောင်နဲ့မေသူနဲ့တွေ့ခဲ့ကြတော့ကလေလွင်မောင်မှတ်မိပါတယ်။မေသူနဲ့တွေ့ပြီးတော့နောက်ပိုင်းမိမတွေစီကိုပြန်သွားခဲ့တာပါ။အကြောင်းမျိုးမျိုးနဲ့မေသူထံကိုပြန်မလာပြတ်တော့ဘူး။ဒီကြားထဲမေသူဘာတွေဖြစ်ခဲ့တာကိုလည်းသူမသိဘူး။ဖယားဖယားမေသူသူ့သမီးကိုမွေးခဲ့ရတာလား။ဝတ်တန်နဲ့ဟိမန်ရှိရာဥလင်မောင်အလန့်တကြားလှမ်းကြည့်လိုက်တဲ့အချိန်အဓိကရဲ့ရှင်မလည်းစိုးရင်ပူပန်မှုနဲ့ဝတ်တန်ကိုလှမ်းကြည့်လိုက်မိရင်ဖျားဖျားဝတ်တန်သူ့အမများလားမဖြစ်ပါစေနဲ့မဟုတ်ပါစေနဲ့အဓိကအတွင်းနေတဲ့အချိန်ဝတ်တန်ရင်ထဲမှာလည်းတုံ့လုံးနေချိန်မှာကိုသမီးကဘသူလဲမေ့သူဝတ်တန်အန်တီလေးကိုကြည့်ပြီးတော့ရင်ထိတ်ရပါတယ်အဓိကရဲ့ရှင်မလည်းစိုးရင်စိမ့်နဲ့ဒေါ်မေသူ့ကိုလှမ်းအကြည့်ဒေါ်မေသူရဲ့အကြည့်ကအသားဖြူဖြူအယံမြင့်မြင့်နဲ့စပင်ပြော့ပြော့ခွခွလေးတွေကြားကချစ်စပွဲလှပတဲ့ဟိမန်စီကိုအရောက်ဟိမန်ကကိုမောင်ရဲ့သမီးပါကိုမောင်မေသူ့ကိုထားပြီးတော့ထွက်သွားရတော့အဖေကမေသူ့အဖြစ်ကြောင့်အိပ်ရာထဲလဲခဲ့တယ်သူတိတ်ချစ်တဲ့သမီးသူတိတ်အထင်ကြီးတဲ့သမီးကဒီလိုအဖြစ်ဆိုးမျိုးနဲ့တိုးတော့အင်မတန်လေးစိတ်ထိခိုက်သွားပုံရတယ်အဖေကွယ်လွန်ပြီးရနောက်ပိုင်းအမေနဲ့ကိုဗလာတို့ရဲ့အစီအစဉ်နဲ့ဘယ်သူမှမသိအောင်တောမှာတွားမွေးခဲ့ရတယ်
မွေးပြီးမကြဘူးကိုဝနာအေးအေးလွန်းနဲ့အမွာဦးလေးမွေးတယ်ပြောပြီးတော့အိမ်ကိုပြန်ရောက်လာခဲ့ကြတယ်။ဝတ္တန်နဲ့ဟိမန်အသိမကွာဘူးလေတလားနှစ်လားပဲကွာတယ်။ရုပ်ချင်းကလည်းဆင်တော့လူတိုင်းကအေးအေးလွန်းရဲ့သမီးလေးနှစ်ယောက်လိုပဲထင်ခဲ့ကြတယ်ယုံကြည်ခဲ့ကြတယ်။မေသူကတော့အပြိုဖြစ်နေအလုံးလုံးရင်ကြောင်းပြန်တက်ခဲ့တယ်။ဒီအကြောင်းလေးကိုလည်းကလေးတွေစိတ်မချမ်းသာမှဆိုလို့လုံးဝမပြောဖို့တိုင်ပင်ခဲ့ကြရဲ့လေ။ဒါကြောင့်ဝတ္တန်ဟောဟိမန်မှဒီအကြောင်းလေးကိုလုံးဝမသိခဲ့ကြဘူး။မသေးခဲ့လို့ပဲသူတို့ကိုသူတို့အမွာညီမတွေလို့ထင်လာတာအခုတောင်းပြီးသွားတဲ့အထိပါပဲမမေကလည်းပြည်ရင်လုံးနဲ့ဟိုတနေ့ကအန်တီလေးအကြောင်းမေးတာတော့မှတစုံတစားမှမရိပ်မိအောင်ဖုံးပေးထားရှာတယ်။ဟိမန်အဓိကကိုကြည့်ပြီးတော့ရှင်းလိုက်တယ်လက်ဆက်သက်တော့အဓိကဟိမန်ရဲ့မောင်ပေါ့မောင်နှမနှစ်ယောက်တယောက်ကိုတယောက်ချစ်ခင်စွာပြုံးပြမိကြတယ်။ဦးလွင်မောင်ကိုယ်တိုင်လည်းစိတ်ချမ်းသာသွားတယ်။မေသူစိတ်ချမ်းသာတော့လေဒါရွေးတာသူ့အမဟိမန်ကိုမဟုတ်ဘူးဝတ်တန်ကိုရွေးတာကိုမောင်ဘလို့သိလဲတိရဘောမေသူရဲ့တားဆခေါ်လာခဲ့ရဝတ်တက်အောင်ခေါ်လာခဲ့ရလေသူစိတ်မဝင်စားတဲ့သူကိုပဲခေါ်လာပါမလဲဟုတ်တယ်မလားသာအဓိကပြုံးနေလိုက်တယ်ဝတ်တန်ကတော့ရှက်ကိုရှက်ကန်နဲ့မျက်လွှာလေးချထားမိတယ်ဝတ်တန်ပြန်တော့မယ်အန်တီလေးဘာလို့ဖို့လဲမိသားစုပြန်ဆောင်တဲ့ပွဲမှာဝတ်တန်ပူနေရလေဘယ်ရောက်ပူရမှာလဲဝတ်တန်ရဲ့ဝတ်တန်အဓိကအခန်းပါမှာဟိမန်ကဝတ်တန်လက်ကိုဆွဲပြီးတော့ပြောတော့ဘယ်အခန်းကလဲချစ်ကျွေးဆက်တဲ့အခန်းကလေဟိမန်ကလည်းအခုအန်ကယ်ကိုရိုင်းအန်တီလေးကိုချစ်ကျွေးဆက်နိုင်နေမှာပဲအန်တီကိုရိုင်းလည်းရှင်ခွင်ဦးကိုပြန်တွေ့မှာပဲဝတ်တန်ကဘာလို့တော့မှာလဲချန်ပီယံရောက်လာတော့ဝတ်တန်ဘာလို့မှမသိဘူးဦးချောင်ချောင်လေးချက်နေစိဝတ်တန်ဟမ်အဓိကဝတ်တန်အနာကိုရောက်လာတယ်တို့ကိုထားခဲ့တော့မလို့လားသူ့မှာအဖေရောမေရောအမရောရနေမှာပဲဘာလို့သေးလို့လဲချစ်သူလေချစ်သူလို့သေးရဲ့ချစ်သူလို့ရင်ရှာပေါ့ဝတ်တန်မျက်လာချပြီးတော့အပြောအဓိကပြုံးစိစိနဲ့ပြောလာတယ်တွေ့ပြီလေကိုရနေရကြိတ်ချလာခဲ့ရတဲ့ချစ်သူကိုတွေ့ပြီဘသူလဲသိကြလားဟွန်းမသိကြမှာ ው ဝတ်တန်ကောင်းအခါအဓိကဝတ်တန်ရဲ့လက်ကိုလမ်းဆွဲလိုက်တယ်ဝတ်တန်အဓိကလက်ကနေအယုံမှာတော့မယုံမှာတော့ရဝတ်တန်ရဲ့တို့ဝတ်တန်ကိုချစ်နေကြတာကြာခဲ့ပါပြီဝတ်တန်ရောတို့ကိုမချစ်ဘူးလားယင်မသိဘူးဝတ်တန်ညနာနေနေလေးနဲ့ကောင်းအခါဘယ်ကြောင့်မှမသိရဲ့ဟိမတ်အတန်ထိုးထွက်လာတယ်အဲ့ဒါအလက်ကညက်တာအဓိကသူအဓိကကိုစိတ်ဝင်စားနေရကြာလာပြီအဟုတ်အဓိကကဝတ်တန်ကိုအကြည့်ဝတ်တန်ရှက်ရှက်နဲ့အဓိကရဲ့ရှင်ခွင်းထဲကိုတွန်းဝင်ပြီးတော့မျက်နှာကိုပါဖွက်ထားလိုက်မိတော့တယ်။အခုတော့လေဝတ်တန်ရှင်မှာစိုးရိမ်ပူပန်ရမှုတွေကအဝေးကိုပြေးလွင့်ပြီးတော့ပျောက်ကွယ်သွားပါတော့တယ်။ပရိသတ်များရှင်ဝေဝရောင်ရေးသားထားတဲ့ရှင်ခွင်းဦးဆိုတဲ့ဝတ္ထုဇလံလေးအစအဆုံးနားဆင်ကြရတာဖြစ်ပါတယ်ရှင်။ဒါဖြစ်ဒီမှာလေပရိသတ်ကြီးအတွက်ချက်တဲ့ channel ကနေပြီးတော့ပရိသတ်အချိုက်ဇလံကောင်းများစွာကိုရေးချက်လို့တင်ဆက်ပေးသွားပါဦးမယ်။ဒါကြောင့် like and follow လေးနဲ့အားပေးသွားပါဦး။အားလုံးပဲအချိန်ရေးမှာကံကောင်းပျော်ရွှင်ကြပါစေရှင်။